လက်တွေ့အထပြီတာဘာသာရဲနဲ့သွားပြီးတော့တက်ဆိုင်တာကိုတွေ့ရတာဘာလို့လဲဆိုတော့ तू ကပရိယေလို့ပြောတဲ့ခါကျတော့ပရိယေဆိုတာကဓာတ်ရိုက်ပြောတာမဟုတ်ဘင်းနဲ့ तू ကလှည့်ပြီးတော့တော်ဝိုက်ပြီးတော့ပြောတဲ့ပညာပေါ့အဲ့ကျတော့လှည့်ပြီးတော့တော်ဝိုက်ပြီးတော့ပြောတဲ့ပညာကလက်ရှိတင်နေတဲ့ဘာသာဗေဒတရဗေဒတင်ယူတဲ့ကဘာနဲ့သွားပြီးတက်ဆိုင်နေလဲဆိုရင်လက်တွေ့အထဗေဒနဲ့သွားပြီးတော့တက်ဆိုင်ပါတယ်။ဘာဖြစ်လို့လက်တွေ့အထဗေဒနဲ့ဆိုင်နေလို့ပြောလဲဆိုရင်လက်တွေ့အထဗေဒဆိုတာကဝကြတဲ့စကလုံးကြီးရဲ့အထိပ္ပယ်ကိုဓာတ်ရိုက်ပြောတာမဟုတ်ဘင်းနဲ့အဲ့ဒီမိမိပြောတဲ့စကလုံးကြီးဒါမှမဟုတ်ဝကြတဲ့ကနေပြီးတော့အခြားအထိပ္ပယ်ကိုပေါက်သွားတာကိုလိလာတာကိုလက်တွေ့အထဗေဒလို့ခေါ်တဲ့အတွက်ကြောင့် तू ကလက်တွေ့အထဗေဒကဓာတ်ရိုက်အနေကိုစိတ်မဝင်စားဘူးမလိလာဘူး။ဓာတ်ရိုက်နဲ့ကိုမလိလာဘူး။စကလုံးလေးဝကြရီကပြောတဲ့ဓာတ်ရိုက်အနေတိပယ်ကအထဗေဒနဲ့ဆိုင်တယ်။လက်တွေ့အထဗေဒကြတော့မပြောတဲ့ဓာတ်ရိုက်မပြောတဲ့စကလုံးလေးဝကြရီမှာပါတဲ့ဓာတ်ရိုက်မပြောတဲ့အသေးပဲကိုလိလာတာကလက်တွေ့အထဗေဒဖြစ်ပါတယ်။ဒါမှမဟုတ်လက်တွေ့အထဗေဒကစိတ်ဝင်စားတဲ့အဲ့ဒီပညာနဲ့ဒီဘက်ကစနေတန်းမှာဓဝရသမထမှာသင်ရမယ့်ပရိယေနဲ့စကားကိုပရိယေနဲ့ပြောရတယ်ဆိုရင်ဓာတ်ရိုက်တက်ဆိုင်နဲ့ပြောချောင်းဒါဆရာကြီးဥခေအေးရဲ့လက်တွေ့အထဗေဒစာအုပ်ကိုအမိပြုတ်ပြီးတော့ပြန်ပြီးတော့ရေးထားတယ်ဆရာကြီးရဲ့ခွင့်ပြုချက်ကိုလည်းတောင်းပြီးတော့မှဒီဟာကိုရွေးချယ်ပြီးတော့ပြန်ထပ်ထားဖြစ်ပါတယ်အဲတော့ဆရာကြီးကလည်းပြောပါတယ်ဟိုကသူရဲ့စာအုပ်ဒီအများကြီးပဲတဲ့အဲတော့မင်းအားမလာနဲ့တဲ့ကြိုက်တယ်လို့လားသုံးပါတဲ့နော်ကြိုက်တယ်လို့သုံးစာသူရေးစာဘယ်စာအုပ်ထည့်ရပဲဖြစ်ဖြစ်ဒီပြန်ထမ်းချက်လုံးမယ်ဆိုလို့ရှိရင်ကြိုက်တယ်လို့လားသုံးပါတဲ့ဆရာကြီးကသူ့နာမည်တော့မထည့်ပါနဲ့လို့ပြောတယ်ဆရာတော့မဟုတ်ပါဘူးဆရာစာအုပ်ထည့်ရကိုးကားတဲ့တကြောင်ဆရာနာမည်ကတော့ထည့်မှာပါဆိုပြီးတော့အဲဆရာရဲ့နာမည်နဲ့ပဲဒီမှာတက်ဆိုင်ရအခန်းလေးကိုရွေးချယ်ပြီးတော့ပြန်ထပ်ထတာဖြစ်ပါတယ်။ဒါမှမဟုတ်ဒါအတိတ်ဆန်းမဟုတ်ဘူးဆရာသမားတွေဖတ်ဖူးတဲ့ဆရာကြီးဆရာမကြီးတွေဖတ်ဖူးတဲ့လက်တွေ့အထပိဒါစာအုပ်ထည့်ရဖြစ်ပါတယ်။အဲတော့လက်တွေ့အထပိဒါမှာရင်ကျေးချင်ခံမှုသဘောတရားဆိုတာရှိတယ်။ရင်ကျေးချင်ခံမှုသဘောတရားသူကဟောပါ့။အင်းလို့ပြောရင်တော့ politeness theory လို့ခေါ်တယ်။နော် politeness theory အဲတော့အဲ့ဒီ politeness theory မှာမသူကနှစ်မျိုးခွဲတယ်ဒီရင်ကျေးအောင်စကားပြောတဲ့ခါမှာအပေါင်းလက္ခဏာဆောင်တဲ့စကားသုံးလုံးမျိုးကြီးနောက်အနှုတ်လက္ခဏာဆောင်တဲ့စကားသုံးလုံးမျိုးကြီးရှိတယ်အပေါင်းလက္ခဏာဆောင်နေဆိုတာတော့နောက်ထပ်လာနော်ဒါဆရာကြီးစာအုပ်တွေကိုတင်ချာလေးလာထားရရှိဆိုတော့ကျွန်တော်ခုပြောတာတွေကတည်ပြီးသားဖြစ်မှာပါနော်အဲ့တော့အပေါင်းလက္ခဏာဆောင်တဲ့စကားသုံးလုံးမျိုးဆိုတာကတော့စကားနဲ့ပြောဆိုဆက်တဲ့သူနှစ်ဦးနော်တဦးနဲ့တဦးတဟစာတာဖြစ်မှုအတူတူပူပေါင်းလှုပ်ဆောင်မှုကိုဖော်ပြရင်အဲ့ဒါကိုအပေါင်းလက္ခဏာဆောင်တဲ့ဆက်သွယ်မှုလို့ခေါ်နိုင်တယ်နော်စကားသုံးလုံးမျိုးအပေါင်းလက္ခဏာဆောင်တဲ့ဝကြဖွဲ့ပုံလို့ဆိုနိုင်တယ်နောက်ကကြတော့အနှုတ်လက္ခဏာဆောင်တဲ့စကားသုံးလုံးမျိုးဆိုတာကတော့စကားဖြင့်ပြောဆိုဆက်တဲ့သူနှစ်ဦးဟာတဦးရဲ့ကိုယ်ပိုင်လွတ်လပ်ခွင့်ကိုထိပါမှဆိုးလို့မလို့ငဲ့ကွက်ထောက်ထားမှုကိုခေါ်ပါလေနေကွက်ထောက်ထားမှုအဲဆရာစာအုပ်ကိုတခြားဖတ်ကြည့်ရင်တော့အဲ့ဒီမှာသူကခုနကပြောတဲ့ politeness theory မှာမှတခါ face theory ဆိုတာရှိပါတယ် face theory ဆိုတာမျက်နှာကိုငဲ့ကွက်လားမငဲ့ကွက်လားเนาะအဲ့ဒီမူလစကားမှာကိုက face theory လို့ခေါ်တယ်ဟိုက politeness theory face theory အဲ့လိုရှိတယ်အဲ face theory မှာတော့မျက်နှာကိုငဲ့ကွက်တလားမငဲ့ကွက်ဘူးလားအဲ့ဒါကြည့်အဲမျက်နှာကိုငဲ့ကွက်တယ်ဆိုရင်ဒါကအနှုတ်လက္ခဏာဆောင်နေစကားသုံးလို့မလို့ခေါ်ပါတယ်အဲ့လိုအပေါင်းလက္ခဏာဆောင်တဲ့စကားသုံးလုံးမျိုးအနှုတ်လက္ခဏာဆောင်တဲ့စကားသုံးလုံးမျိုးညာဆိုလို့ရှိရင်ခုနကတော့နီးပရိယေတွေလို့ပြောလို့ရှိရပါတယ်။ဟောဆို तू ကပထမပြောခဲ့သလိုပဲကိုပြောတဲ့စကားသုံးလုံးကိုပြောတဲ့ဝကြတွေကိုဓာတ်ရိုက်ကောက်တာမျိုးဖြစ်နေ။အဲ့ပြောတဲ့စကားထဲမှာမပါတဲ့အခြားအသေးပြေကိုယူရတဲ့ဟာတွေအားလုံးဖြစ်ပါတယ်နော်။ तू ကတကယ်လက်တွေ့အသုံးတဲ့တဲ့စကားတွေဖြစ်ပါတယ်ဟုတ်မှာဆိုရင်စကားပြောတဲ့ခါမှာအာကျွန်တော်တို့ဟလာကြိုးစားကြရမယ်ဘာလို့ဆိုဗမုခတွေဖြစ်နေလို့ဆိုရင်ဒါပေါက်ဖွဲ့စီလုံးမှုနိပရိယကိုတုံးလာဖြစ်ပါတယ်ကျွန်တော်တို့ဆိုတော့ပြောတဲ့သူလည်းပါတယ်နားထောင်နေသူလည်းပါတယ်နော်အဲ့တော့ဒိုးဟလာဒိုးဆိုတဲ့စကားလုံးခုနဒိုးတောင်ဝင်အရေးတော်မှာဒိုးဆိုရင်ဒါပြောသူလည်းပါတယ်ကြားနာသူလည်းပါတယ်နော်နောက်ကျမတို့ဆိုရင်လည်းပြောသူလည်းပါတယ်ကြားနာသူလည်းပါတယ်အဲ့လိုပူပေါင်းကြောင့်ဖော်ပြတဲ့စကားတွေဖြစ်တယ်เนาะအဲ့တော့ကြားဆိုလို့ကြားရအောင်ကြိုးစားကြားဆိုကြိုးစားကြားရအောင်အလုပ်လုပ်ကြားဆို
啊，路路加呀，啊，啊，店家加速，店家呀，你俩加速，你俩加呀，所以，路路不帮路上不给，是有你那点事的，是的，啊，现在嘛，你呀，他这个股得他不留牌的，啊，我说哥啊，找哪里有 CEO 表，啊，多来找哪里，高来找哪里去了，你见你呀的，现在嘛，你去路，啊，哎，然后底下的呀，一级吧。那是啊，你们那边啥的？卷泥路、弯马路，大家去。比如多几样啊，提纲啊，太大的、太大的，还一把的在挂，再买大的的啊。哎了，卷泥路、弯马路，出来看嘛，去那边的，是吧？不跟你讲，太大的了，怕他们听啊。哎了，卷泥路、卷泥路、弯马路是咯，你那边就回来的啊？你那边回来的，嘛，多少路你那边是不是？有两嘛。I don't know.哦，就啊，表来摘的，就啊，叫了表来摘的。啊，古多少年冬来嘛，是多少年啊？是啊，冬嘛来表，哎，古嘛古嘛出来啊。啊，那说多嘛表啊，啊，那我这开叫了，哦，年年冬嘛皮肤的，啊，六三天来看嘛，哎，哪里新的？啊，咱那嘛新的看嘛。啊，亏嘛，哎呀，不是，有个咱，哎呀，他是大有个，我给你啊，别多呢，啊嘞，是啊，六表是，六月是几家了？啊，六月几家？我说他是啊，哎，那没那空的，啊，都是交那没的嘛，交那没个，啊，亏嘛也交那没个，现在那啊。一书记，那个叫做我给你也找那没个，就是那书记，找那没？都过的呀，毛毛书记，毛毛书记，哎，都叫了，可爱了，肯定毛毛书记，毛毛书记，哎，你那没？要嘟嘟，哎，我嘛那个，亏嘛那个，我给你那个，就表你讲，咱们路，哎，路表人哦，都讲不表，呀，是我帮不是老母你不的呀，心里也少呀，那个叫底下派大的哪一把的吧，潘世康，懂你？得买大牌的，得买的出来，买的出来，潘世康的懂你？哪里呀？帮会是龙母，好了，会他了，太多位这个，哎，好的，哎呀妈，太大路标进来，哦，太大路标没，我多嘛是开多一个家，太大啥都没事的，啊。好的，人家知道我快打路过了，好的，我快打木，快打啥？再开点路，快打路。好的，好的。你妈嘞，我问你嘞，为啥别在讲？今年咱看下嘞，为啥没打我？没打干，那水路过来看嘛？年年百度，百年牛年，那数年年，百年记录，对吧？我都等个记录，啥东西背他？背他了，年年没要了百度呗？啊，百度他们不会在了，对吧？你牛皮多嘞？那个了，那数年年百年记。你那边啊，你那边啊，输啊！哎呦，我拄啊，下路看他的卡扎罗，坚持不会有压力啊！啊，哎呦，有你没有？你那边有朋友比哦？你婆婆的啊，那边，苏都苏北，苏的包括蒙古，包括你啊！我看扎罗，然后明天一讲啊，哎，然后明天一讲嘛，那边哎呦喂，你然后明天一啊，跑到古吉尼，对吧？没输不冤大的啵啊，那边。另外，味道的对不对啊？哎，乌鸡的米味的，哎呀，就多安的表，少安的表没有我这啦。没有嘛，对吧？老们家也做培训的呗啊。培训的难度在为哪里？就几多话啵，多安的啵啊。那你看到没？米的，昂西亚白马来黑油啊，昂西亚白马来黑油是喽。卢里亚米里亚一块呢是吧？对吧？昂西亚六块的啊。比如白马来黑油是吧？多嘛多来的，不带没表的啊。哎呦。阿妈没呀嘛，明天阿姨，阿拉陪陪他，我抓起你爸的嘞，记录没呀嘛？阿妈陪妈嘞，还有路没啊？哎咯，今年把父母照顾，你这是会对阿姨的啊？那都说阿姨，都阿多多年纪，今年把父母啊，那先帮当爷，把他家爷，就来刘家爷才来买的呗。啊，新路、牛大路、乌面马路，俺路的，一路干是会有，陪路再加米，哎妈嘞，困难不嘞？
အချင်းတို့အမျိုးသားတို့ခေါ်ပြီးတော့အိုးငါတို့စီဆိုပြီးတော့ပေါက်ဖွဲ့မှုပြိုက်တယ်သူလည်းပါလေအဲ့ဒီမှာအဲ့တော့ငါတို့စီငါတို့နိုင်ငံလုံးဝလွတ်လပ်ကွင်းနဲ့နေစွာအောင်ဆောင်ရွက်ကြဖို့ကဘာသာပြန်ရေးကိုကောင်းစွာကြိုးစားဆောင်ရွက်ကြဖို့အဆိုပြီးတော့ငါတို့ဆိုတဲ့စကားကြီးတုံးနေအဲ့တော့ပူပေါင်းဆောင်ရွက်မယ့်အခြေပဲကိုအောင်ပြောတယ်ဒုတာဝင်ဒုအကြီးဒုခိတကားဆိုတာရလေအဲ့ဒုခိတကားများဒုခိတကားဒုများဖွင့်လို့ဆိုတဲ့ကျွေးကြော်တန်စလုံးပေါင်းနေမှာတော့ကျွေးကြော်တန်နေရာတော့အဲ့လိုဆောင်ဖို့တင်မှလည်းပဲဒီလိုပေါင်းဖက်မှုပါတဲ့စကားတွေကိုတုံးနေဒါလူတွေကိုစီယုံချင်ရင်အဲ့ဒီဘယ်လိုရလဲနော်အဲ့တော့အဲ့ခုနပေါင်းဖက်မှုဆိုတာကအခုဆရာလေအခုတုံးလိုက်တယ်ဆိုတော့နော်ပေါင်းဖက်မှုလိပဲဒီသင်္ကန်းစာစတဲ့အခါမှာဆရာတုံးလိုက်တယ်ဒါသတိထားလိုက်မိလားတော့မသိဘူးနော်ဒီသင်္ကန်းစာကိုပြောတဲ့အခါမှာဒါကဟဲ့လားတီဗီသားဖြစ်တဲ့ဆရာဆရာမတို့တီဗီသားဖြစ်တဲ့ဟဲ့လားလက်တွေ့အထဗီသားတီဟိုဒီနဲ့လေ့လာတာပါလို့ပြောတဲ့ခါမှာအလုံးကဒါဒုတီဗီသားပါလို့ဖြစ်သွားတယ်။အဲ့ဒါသင်္ကန်းစာစက်တာချင်းမှာအတန်းနဲ့မှလေတုံးတယ်။ပေါင်းဖွဲ့စီယုံမှုနီးပရိယကိုတုံးတယ်။ဟုတ်ကလေးတင်တဲ့တန်းလေးဆိုလည်းအဲ့လိုပဲ။ဥပမာဆိုရင်ဆယ်တန်းကလေးပါရင်တင်တဲ့တန်းလေးဆိုလည်းပဲ။တလုံးလုံးတော့ပြောရရင်ဆယ်တန်းကလေးကကို့တူတက်ဖြစ်သွားတယ်။ဟုတ်ဆိုတော့မင်းတို့ကွာဆယ်တန်းရောက်နေပြီ။ဟဲ့လားတရားစာအုပ်ကလေးပါလေးကနည်းနည်းပါးပါအလို့မရကြဘူးလား။နန်တို့ဘာလို့မတီးဘူးလားကွာစူတက်စားမှာဆို။ကလေးရဟာအန်တက်စီတမဲဒရက်စီတမဲတို့အမိအမေကိုနာဟုခေါ်သည်ဟာနဲ့တွေပြနာဘယ်လိုရှိတယ်ဖွစီကြောက်ပေါ်ကနာဘယ်မျိုးရှိတယ်ကွာဟာဖွစီအနေတွေပြနာလေးမျိုးနဲ့ဖွစီကြောက်ပေါ်ကနာလေးမျိုးရှိသည်ကလေးရအဲ့ဆိုခုလူဖြစ်သွားရောစစချင်းအတန်းမာတွေကအဲ့လိုပြောလိုက်ရှိရင်သူတို့တီပီသားကိုပြန်ခေါ်လိုက်လို့ရှိရင်ဘာလို့လဲ तू က9တန်းနဲ့တင်ပြီလားတရား9တန်း6တန်း9တန်း10တန်း9တန်း9နဲ့တင်ပြီလားအဲ့တော့သူတို့မေးလိုက် तू ကဒေါက်တာဒေါက်တာဖြစ်နေတယ်ကလေးရအဲ့ဆိုရင်ဒါခုလူဖြစ်သွားရောဘာလို့ဟာဒီဆရာတော်တယ်ငါတို့တီပီသားကြီးအကုန်တည်တယ်ဖြစ်သွားဒါမှမဟုတ်ဒီပေါင်းဖွဲ့စီလုံးမှုနီးပြည့်ရဲ့ဆိုတာဒါလက်တွေ့တော်တော်အသုံးတည့်တဲ့နီးပြည့်ရဲ့ဖြစ်ပါတယ်เนาะ။နောက်နီးပြည့်ရဲ့တစ်ခုကတော့လေးစားလိုက်ပြောမှုနီးပြည့်ရဲ့ဖြစ်။ဒါကြတော့ तू ကငဲ့ကွက်တဲ့ဟာပါလာတဲ့ကြောင့်ဒါအနှုတ်လက္ခဏာဆောင်တဲ့ဒါစကားအသုံးလို့ဖြစ်တယ်။ခုနကပေါင်းဖွဲ့စီလုံးမှုကတော့အပေါင်းလက္ခဏာဆောင်တဲ့စကားအသုံးလို့ဖြစ်တယ်။ဒါကတော့အနှုတ်လက္ခဏာဆောင်တယ်เนาะ။အဲ့တော့ပြောသူကနာသူရဲ့အခွင့်အရေးလူလက်ခွင့်တွေကိုကြည့်ပါလားဆိုလို့ငဲ့ကွက်ပြီးတော့ပြောစီအဲမျက်နှာကိုငဲ့ကွက်တယ်နော်အဲ့တော့ငဲ့ကွက်တဲ့အခါမျိုးဖြစ်တယ်အဲ့တော့လူစုလူဝေးနဲ့ပြောရင်လည်းသုံးလို့ရတယ်နော်တူးချင်းတိကျလည်းသုံးလို့ရတယ်နော်အဲ့တော့ဒီလိုစကားမျိုးမှဆိုရင်တော့ပုဂ္ဂလသဘောမဆောင်တဲ့စကားမျိုးနောက်ခါကျပြောသူရောနားသူရောပါတိကျမရင်ညွန့်တဲ့စကားတွေအကျုံးပဲနော်အဲ့တော့ပြောသူနဲ့နားသူဓာတ်ရိုက်ပတ်သက်ရှင်မရှိတဲ့ပုဂ္ဂလသဘောမဆောင်တဲ့ဒီဘုံရစကားမျိုးကိုတုံးတယ်အဲ့တော့ထင်ရှားတာကတော့ဆရာတို့မြန်မာလူမျိုးတွေလမ်းမှာတယောက်တစ်ယောက်တွေ့ရခါမှာဆရာတို့ကအဲလူတစ်ယောက်ကိုမသိတဲ့လူတစ်ယောက်ကိုတွေ့ဘယ်လိုခေါ်လဲဟေးလူလို့ခေါ်တာနော်ဒါမှမဟုတ်ရှင်ဘယ်လိုခေါ်လဲဆရာတို့ကတခါမှမသိတဲ့လူကိုလမ်းမှာတွေ့အဲဆရာကြီးလို့ခေါ်တယ်အဲ့ဒါအဲ့လိုလေကူပဲလိုလေကူမမနဲ့မြန်မာစကားနိုင်ငံခြားသားကိုတဲ့ခါမှာအင်မတန်ခက်ခဲတဲ့ဗာဒရက်ဖြစ်မြန်မာတွေကနိုင်ငံခြားသားကိုတွေ့လို့ရှိတယ်တခြားလူတယောက်ကိုတွေ့ဘယ်လိုခေါ်တယ်လဲအမစနေကြလေးလာပြီဒါမရှိဘူးသူအုံနေကြီးပြောရမယ်သူဘာမှမသိရလို့တွေ့ဘယ်လိုခေါ်လိုက်နော်တကယ်လို့အသက်အရွယ်ဘယ်လောက်ကိုတွေ့ဘယ်လိုခေါ်လိုက်အဲ့လိုသူ့ကိုသူကဖော်မူလာထုတ်ပြရတယ်အဲ့တော့တငယ်ချင်းလို့ခေါ်ရမလားဟိတ်လူလို့ခေါ်ရမလားဦးလေးရွယ်ဆိုလဲဦးလေးပေါ့နော်အကူရွယ်ဆိုလဲအကူပေါ့နော်အဖိုးရွယ်ဆိုလဲအဖိုးပေါ့နော်ဒီလိုမျိုးခေါ်တာရှိတယ်အဖွားရွယ်ဆိုလဲဒါပေမဲ့အမျိုးသမီးကိုခေါ်တဲ့ခါမှာခင်ယူဆရတယ်သူကအဖွားဝယ်အဖွားအရွယ်ကိုတွေ့ရင်အဖွားလို့ခေါ်လို့အဆင်မပြေရဲ့ဟလားအဲအတော်လို့ခေါ်ရမယ်နော်အတော်အလို့ခေါ်လို့အဆင်မပြေရဲ့အမကြီးလို့ခေါ်ရမယ်နော်အဲအဲ့ဒါမျိုးအဲအဲ့ဒါလေးကခုနပြောသလိုဟိုပါပေါ့ရည်ချင်းမှုနဲ့ဆိုင်တာပေါ့နော်အဲ့တော့ထိုက်ရိုက်မပတ်သက်တဲ့အဲ့လိုပုဂ္ဂလသဘောမဆောင်တဲ့ဘသူ့ကိုခေါ်တယ်ဆိုတာမပြောဘဲနဲ့အဲ့ရေပုံကကြတဲ့အခေါ်နဲ့သုံးပါဒါကတစ်ဖက်သားကိုလေးစားလိုက်လျောတဲ့နိပရိယဖြစ်နေတာ။ဆိုတော့ဗီဒီယိုရုံမှာကားသေးဝင်နေတယ်။အတိုက်ခိုက်ခံနေပါတယ်ကြည့်လို့ကောင်းပါပဲ။အဲ့ဒီမှာဘာမှပုဂ္ဂလဆိုင်တဲ့သဘောမပါဘူး။ကျွန်တော်လည်းမပါဘူးခင်ဗျားတို့လည်းမပါဘူးဘာမှမပါဘူး။သူကဗီဒီယိုရုံမှာကားသေးဝင်နေတယ်။အတိုက်ခိုက်ခံနေပါတယ်ကြည့်လို့ကောင်းပါပဲ။ဆိုရင်သူကအမှန်သူကပြောချင်တာကတော့ဗီဒီယိုသွားကြည့်ဖို့ခေါ်တာ။ဒါပေမဲ့ပြောသူကနာသူကိုဗီဒီယိုသွားကြည့်ဖို့ဓာတ်ရိုက်မတိုက်တွန်းမင်းနဲ့နာသူကြည့်မကြည့်ဆိုရဲလွတ်လပ်ခွင့်ကိုပေးထားတယ်။ तू ကြည့်ချင်လဲကြည့်လို့ရတယ်၊ तू မကြည့်ချင်လဲမကြည့်ဘဲနေလို့ရတယ်။အဲ့တော့သူ့ရဲ့လွတ်လပ်ခွင့်ကို
အလေးပေးထားတဲ့သဘောဖြစ်တယ်။နာသူရဲ့ဆန္ဒကိုလေးစားလိုက်ပြောတဲ့စကားမျိုးဖြစ်တယ်။ဟုတ်ပြောချင်တဲ့ဒီပြရတော့ဘီလိုမှာကားတဲ့ဝင်နေတာပြောချင်တာမဟုတ်တိုက်ခိုက်ပါပြောရမဟုတ်ကြည့်လို့ကောပါပြောရမဟုတ်အတူတူသွားကြည့်အောင်လို့ပြောတာဒါပေမဲ့ပြောတဲ့ခါမှာသူကဒီလိုပြောတယ်နော်အဲ့တော့ဗီဒီယိုမှာကားတွေဝင်နေတယ်တိုက်ခိုက်ခံနေပါတယ်ကြီးလို့ကောင်းပါပြီဆိုတဲ့ခါမှာနာတို့ဒါအလေးထားတဲ့သဘောကြည့်ချင်လဲကြည့်လို့ရတယ်သွားကြည့်ရင်မဆွဲလိုက်လိုက်သွားမယ်သွားမကြည့်ဘူးဆိုလဲကိုယ့်ကိုသွားလည်းရတယ်သူ့ကိုထားကြည့်လို့လည်းရတယ်လို့လက်လက်ပြောတဲ့စကားမျိုးဖြစ်ဒါမျိုးဟာလေးစားလိုက်လုံးမှုနိပိယေကိုတုံ့ထန်တာဖြစ်တယ်နော်နောက်တာတကားတစ်ခုအဝေးပြေးခီးသွားမတော့ရင်နေလမ်းမှာရန်လာတဲ့ခါကြရင်ခီးခီးရမြတယောက်မကြမ်းဟလာတရားတဆက်ကမှရတဲ့ခါမှာတရားမကြံစင်းပေးကြပါလို့ကျင်ညာတယ်အဲ့လိုကျင်ညာပြရမှာချက်ကျင်ညာတယ်မိမိတို့ရဲ့အရေးကြီးသောပစ္စည်းများကိုတဘာရဲယူဆောင်သွားကြပါရန်လို့ကျင်ညာတယ်အဲ့တော့အဲ့ပြောတဲ့စကားမှာကြတော့နာသူခီးတဲ့အားလုံးအဲ့တိစ္ဆာအတွဲအလုံးရှုပ်သွားတာကိုအာနာငဲ့ကွတဲ့သဘောနဲ့လက်ပြောစွာပြောဆိုတဲ့စကားဖြစ်တယ်အဲ့တော့အရေးကြီးတဲ့ပစ္စည်းတော့တခါလေးယူသွားကြပါဆွေးနာပြောလို့ရှာလေဆိုရင် तू อ่ะတာဝန်မယူနိုင်ဘူးအဲ့တော့စိတ်မကောင်းလည်းဖြစ်ရမယ်ဒါမို့လို့တခါလေးဓာယူသွားကြပါလို့ဒီလိုမျိုးပြောတဲ့ဆိုဒီခီးတဲ့ဘောမှာငဲ့ကွက်တယ်တော့ तू ဟာမပြတ်မချောက်ငဲ့ကွက်ပြီးပြောရတယ်ဘောဖြစ်အဲ့တော့ညမအဲ့အတွက်အသုံးဝင်တဲ့ညမစကားတစ်ခုကတော့အာနာပါတယ်နော်အာနာပါတယ်ဆိုတဲ့စကားဟာညမစကားမှာပဲရှိတယ်တခြားစကားတွေမှာမရှိဘူးနော်အာနာပါတယ်ဆိုအမှန်တစ်ဖက်သားကိုငဲ့ကွက်တဲ့သဘောနဲ့ပြောတာအာနာပါတယ်ဗျာနော်ဒါပေမဲ့မပြောမဖြစ်လို့ပြောရအောင်မယ်နော်ဆိုပြီးတော့ပြောရတာအဲ့လိုအာနာပါတယ်ဆိုတာမျိုးကဒေသလည်းရုံးမှုမိပရိယေကိုတုံ့ထားရဲ့စကားမျိုးဖြစ်တယ်နော်အဲ့တော့ပရိယေနှမျိုးပြီးသွားပြီနောက်တစ်ခုတတိယတစ်ခုကတော့အကျိုးလမ်းခင်းစကားအင်မတန်အသုံးဝင်လက်တွေ့ဆရာတို့မသိမြင်မဲ့ဆရာတို့အမြဲတမ်းသုံးနေတာနော်ဒီဟာလေးညအကျိုးလမ်းခင်းစကားနော်အဲ့ဒါတကယ်အရေးကြီးနော်အဲ့တော့ပြောသူနဲ့နာသူတို့ပြောသူဆက်တဲ့ခါမှာကိုယ့်အတွက်ကြောင့်တစ်ဖက်လူမှာဝင်ပူမသွားအောင်နော်တစ်ဖက်လူရဲ့အခြေအနေကိုကိုအထီးကပြောမဲ့စကားမပြောခင်မှာကြိုတေခံမသိနိုင်အောင်အကျိုးလမ်းကင်းစကားတွေနဲ့အစာပြောလို့ရှိတယ်စကားတစ်ခုသူ့ကိုပြစ်စီလိုက်တယ်အဲ့စကားနော် तू လက်ခံမလားလက်မခံမသိဘူးဒါပေမဲ့အဲ့စကားတွေကကိုကချိုးပြီးတော့လမ်းခင်းလိုက်နော်အဲ့တော့တစ်ဖက်လူကိုလေးစားငဲ့ကွက်တဲ့သဘောကိုပုံညွှန်းတဲ့စကားဖြစ်တယ်အဲ့တော့နမူနာသူတိတ်ကောင်းတဲ့တာရကားတစ်ခုရှိတယ်ကိုတွေအဲ့တော့เซเรซอมเวสิบูยังอีนัวยังกูมาเซเรซอมเวสิบูท่าได้เนี่ยมะวีมามะวีตะกะตุมาตาวันจ้าတော့เซเรลาสิดิเซเรลาสิดะคาจ้าတော့ไอ้เฉยมาโหเปลี่ยนชี้นี่ดิอ่ะปอมกะตะนามูอ่ะสาติมูชุกะเปลี่ยนไม่รู้กูเปลี่ยนไม่รู้ดุกะยอดတော့บาลุวะတော့ဆိုတော့เล่มะกะจูဖြတ်ပြီးပြီးခမာเล่มะกะจูဖြတ်ထားပြီးပြီးကာเสียเนี่ยနောက်เสียရဲ့เสียကြီးတောင်းเนี่ยเสียကြီးอู้จ่อซันเนี่ย2ယောက်เล่มะกะจูပြီးเล่มะกะเปียงလို့မရဘူးဒါပေမဲ့ဒီอ่ะปอมกะနံမဲတော့ပြောတော့ဘူးစာသိမှုချုပ်ကမပြန်မနေဘူးတရက်တော့နေပါအောင်တရက်တော့မနေပါဘူးဆိုတော့ဆရာတို့တရက်ဆက်နေရအောင်အဲ့တော့မဖြစ်ဘူးဆိုပြီးတော့ဆရာတို့ဆရာတစ်ပည့်နှစ်ယောက်အဝေးပြေးကားကြီးကိုသွားတယ်သွားတဲ့ခါကျတော့အဲ့ဒီအဝေးပြေးကားရဲ့လက်မှတ်ရောင်းတဲ့လူကအင်မတန်အပေါက်ဆိုးတယ်ဆရာကခဏခဏရံဖြစ်ဘူးလို့အမှန်တည်းပြောရရင် तू နဲ့စကားကိုမပြောချင်ဘူးဒါပေမဲ့လက်မှတ်ကတရက်တူကရက်ပြောင်းအောင်အဲ့တော့ဆရာမင်းသွားလေကျွန်တော်အဲ့ဒီဆရာအဲ့ဒီလူနဲ့စကားမပြောချင်ဘူးဆရာအဲ့တော့ဆရာဥစ္စာဆရာအဲ့ဆိုတဲ့ငါသွားမယ်မင်းပညာလိုက်တယ်ငါဘယ်လိုပြောမလဲဆိုတာမင်းပညာလိုက်တယ်ဟုတ်ကဲ့ဆရာလို့ဆရာကြီးဥကျော်ဆက်ဆိုတာဟိုအရင်တော့ဒီမြန်မာသရမှာဒီဓမ္မစရိယတို့ဘာလို့ဘွဲကြီးရထားတဲ့လူတွေကိုမြန်မာသားဆရာဖြစ်နေခတ်တာရှိတယ်ဆရာကြီးဥကျော်ဆက်ရှိတယ်နောက်ခါရန်ကုန်မှာဆရာကြီးဦးငွေရရှိတယ်နောက်လက်ရှိတည်းဆရာကြီးဦးဆက်ထွန်းတို့ဘာလဲရှိတယ်နော်မန္တလေးမှာလည်းရှိအဲ့တော့ तू ကဘယ်လိုပြောလို့ဆိုအဲ့လူကမျက်နှာပေါက်ဆိုးနေထိုင်းနေတာလက်မရောင်းနေခေါ်တာပါနော်ထိုင်းနေတော့ဆရာသူ့စကားကိုပြောချင်မပြောဘူးနော်အဲ့တော့ဆရာကဘာပြောလို့ဆိုตัวเนท่าละตีนอะแล้วเล่มยาวเล่มนี้ดูอ่ะเนาะอะแล้วตัวพาเปียวซอหนองนี้หนองนี้แหละยาแหละคดีนี้เว้ยเนาะยาหนองนี้แหละใส่ซูดัดตะลาแหละยาแหละหนองนี้แหละใส่ซูดัดตะลาตัวมีแหละขะตัวตัวละหรอยาแหละอ๋อแหละหนองนี้ใส่ซูดัดตะลาโหลมีดาบาแหละอ่ะยาบาแหละเปียวเสียเสียเปียวบาကျွန်တော်လက်မှတ်ကလေးရွှေ့ရွှေ့လို့အဲ့ဒါရရေနော်အဲ့ तू ဘာလို့ तू ကအစတည်းက तू ကဆရာရှိရစကားခံထားတာအဲ့နောင်ကြီးစိတ်ဆိုးတတ်တလားနော်နောင်ကြီးစိတ်ဆိုးတတ်တလားဆိုတော့ तू ကစိတ်ဆိုးတတ်ပါလို့ပြောရင်လည်းအခက်စိတ်မဆိုးတတ်ပါဆိုလည်း तू အခက်မဖြစ်ဘူးအဲ့တော့
都是谁说的吧？你说的嘞？谁家谁不如米亚罗？就那谁说的？你看旁边他们有嘞，说不如米亚罗啊？哎，对吧？哎，卢米亚，哎嘛哈，是啊，谁弄啊？是啊，伊做得吧啦？对啦，哇，碰一张嘛吧的，哎呀，厉害呀！对喽，他妈的，那米大的，哎，咱们哎，就来给这个我都没得是啊，是啊，罗库马蒂啊，是啊，伊乌克伊萨乌克多嘛，那嘛蒂啊，哎喽，是啊，伊啊，库是啊，伊就是是的嘞，啊，慢慢没有，是啊，是啊，个罗威，两个罗嘞，慢慢没有，没慢慢没有的，哎，罗不叫的。这个慢慢变啊，是啊，谁说那么样？这个慢慢变啊。哎喽，咱们就来听这个说啊，你们来嘛，都问你，来对嘛，两个都问啊。哎喽，就来听这个啊，把你说的，安娜把的，奶奶们啊，吃药把的啦，记住给我讲，安娜把的，吃药吃开了的，比如奶奶们啊，吃药把的啦，路没的。哪个家喽？这明天老吃药把的路没的。哎，刘家把姑，这明天要谁家来没？啊，这明天谁没要水，给我讲一段啊。哎，这明天要谁家把子拉路没？是他表弟家的伢子啊。那个叫是他的空了，有不伢子？他心上心事，是他的空了，有咱妈伢子说，好了，是他的空了，有不伢子？哎，是他的空了，表弟呢？他还没表弟路，被迫开呢。如果是他的空表弟，看他里边看出表来嘛啊。然后是他的空了，有不伢子？然后嘞，看他里边啊，看他里边。看哪里说，看哪老家门庭，看哪里吧。那谁家老娘的老门庭？啊，谁家说哎呀，都老叫的。谁家老娘的老门庭无所谓，哎呀，别在那这边啊。谁家老娘的老门庭无所谓，他说嘛，老家多，表姐家没意思，哥家媳妇多好没啊。啊，谁家老娘的老门庭无啊？就俺老李自家看了啊。哎呦，俺老自家牛呢，就两天毕业了嘛。这边老爷都变多呀，自家生的家的。啊，这边老啊，连老老老都变老爷的啊。是嘛，老都变。哎喽，那木那是阿边来的，那边看见阿的啦，是咯，阿爸的把皮都勒了，啊，那边见到是人家伢子没水滴阿拉没，看见呢没水别接路，是咯，搞马尾，哎啦，见到拉开完没，哎喽，是啊，那边，哎啦，看见阿的啦，说的，就来给这个我讲皮皮哟，股票进来给啥，奥米多的，都就哎人家来就别接路说了，啥，奥米多的，嘛奥米那来是。哎喽，就来听这个。我那边看见阿的啦，马乌鸦多是亚西的，多还比十几路面啊。哎喽，马乌鸦多是亚西的，所以就来听这个里边哦。有路的讲话是有十几面路面，这个来讲别多啦乌，注意啊。还有，都都阿可以别啦乌，明白吗？今朝别啦乌，来看比哪场面啦，哪么场面啦？是吧？我那边看见阿的路片嘛，马乌鸦说了十几路面路，下面十几路的面路，也都是给马乌马乌多啦说了，还有些十三家了。哦，毕业多好！你阿爸来说，不嘛，没拉罗马都开药啊，那都开 ，L C， 那都开，那都估计很难进。是啊，俺们那老，吃药吧的啦，吃药吧的，把皮撸的，三个零零零没几路吧，是啊 ，A A 没力，是吧？然后是啊 ，OK， 有时候表里讲是好啊，俺们老吃药吧的啦，毕业在哪一条线的啊？哎，大家嘛，是啊，俺们那老，吃药吧的啦，说啊，零零看比较在哪一条？三米内的青牛，这种毛小白的青牛对啊，哎，就来跟这个啊，体样都差了一点啊。哎，另外问呢，米也多啊米，是啊，俺们那老，青牛白的啦，所以，是啊，苦味是味多少没露水呢？也没啥肉啊，是啊，苦味是味多少没露水，就来跟这个啊，是我们山南那边的，也占多少五对啊。哎呦，第尼布里耶，自家表来干嘛？都念尼布里耶呢？他就来给自家里唱舞，提点个啥嘛？提点个的。哎呦，哎尼布里耶就来给自家里嘛？这五月份这个臭表耶，自家里哪座古楼呢？哪里没有？这五啊高有不有？哪里有？所以呢，表来自家里嘛不好。哦，自家有表不有？这差点就高了。这两步路，哎呀，没有，来对阿啥比他比哪个？哎呀，没有，离哪里？ที่สกุลเนี่ยในที่เป๋อที่แดงเก่าเด็ดที่วัดใจที่เป๋อที่แดงเก่าอีกเนาะอัฐาพิธาละลีลาและด้วยอัฐาพิธาเนาะมาเบียวได้ที่เป๋อชาไม่เบียวได้ที่เป๋อสวัสดิ์เราหาอะไรด่าสุดเดียวกับประกาศท้าพูนามูเอ็มและด้วยอัฐาพิธาเสวินชาถามมาลูที่นี่บริเวณจุฬาภิสราชนี่สิว่าสกัดเบียวได้ขาดอะไรขาดอะไรมาตัวต้องจุลยาเนี่ยนะสกัดอะไรที่เกะเขาพาสุนทรปิดวัดเอาไปอาศัยมีเสียสิมีบ้างนะเสียสาวทุกคนอันยัยอันยัยไป
ออริจินัลซาวด์ดิพัชินะซวยเนาะดีมาတော့မပါဘူးออริจินัลซาวด์ကတော့သူကဒီ introduction to pragmatic ဆိုတဲ့ဆောင်းမှာပါတယ်ရေးရတော့လာဗင်ဆန်နဲ့လစ်ကရော့ဖီလစ်နဲ့ရေးတယ်နောက်တစ်ခါကျတော့ဆင်ဆွန်ရေးတဲ့politeness theory ဆိုတဲ့ဆောင်းမှာလည်းရှိတယ် original ဆောင်းတွေပြောတာเนาะအဲ့ဒီမှာဖတ်ရင်တော့ဒီလိုဟောပါဗော maxim လို့လည်းခေါ်တယ်အများကြီးတွေ့ရဒါပေမဲ့ဟိုအားလုံးတကဘာလုံးတည်ထားတော့ maxim က6မျိုးလောက်ကတော့ဒါရေပုံအဖြစ်ဆိုရင်ဒါ pragmatic leader တွေအားလုံးက6မျိုးရှိတယ်လို့တော့ဒါပါပဲတည်ထားကြတယ်နောက်မှပါနောက်တင်ခါလာတည်ထားတော့အဲ့ဒါပါเนาะအဲ့တော့မေးစရာရှိရင်မေးပါเสีย5นาทีแล้วเฉยยาดล่ะไม่รู้ยาเลยเนาะอกุ5นาทีแล้วเฉยยาเลยเนาะฐานะมาเสียเนาะอสิวฤทธิ์สิโหลเนาะอะแล้วว่าบ่ชื่อนูมาดีปาลีสาอุดิมาดิปามาทีเนี่ยดีโหหาမျိုးดิสกาเปียวนี้เนี่ยปัดติดอ่ะว่าวินกาวุฒิวินกาวุฒิตะบงမျိုးบ่ damage โหปาลีมาจ้ะတော့2မျိုးสิโหอลิงาตะบงမျိုး3เนี่ยหาสิงတပိုင်းနဲ့တရာပြောတရာပိုင်းက၃နာမျိုးဆိုရင်ဟိုတပိုင်းရှိတယ်အဲဒီတို့တရာပိုင်းမှာလည်းတူပါတယ်ဒီပါဠိတရာမှာလည်းဓာမှုတွေရှိနော်နောက်ခုနကတော့အလင်္ကာသဘောအလင်္ကာကျမှာတော့ဓာမှုတွေအများကြီးပါတယ်ဒါရဲ့မဟုတ်ဘူးနဲ့ဝင်ငါဝတိသဘောကြီးအများကြီးပါတယ်နောက်ခုန speech at ဆို speech at speech at တည်ရနော်အဲ့တော့ဘာခေါ်လဲမြန်မာလိုပြောရင် speech at ကစကားလှုပ်ဆောင်မှုအဲ့ဒါလေးဆရာခဏဟိုဒီ pragmatic theory နဲ့ပတ်သက်လို့ကြမ်းပြတဲ့အခါเสียเนี่ยเสียอุกิเนี่ยสกายดีเมโกเมเนี่ยอภิเษกมาป่ะเนี่ยเสียเสียก็อเมยนะပြောเลยเสียเราสปีดแอทကိုสกาลุษาหมูလို့ဘာသာပြန်တာเนเน่လူနေရထင်နေเสียလို့ဘာလို့สกาลุษาหมูဆိုတော့ဘာမှမသိဘူးအမှန်สกาลุษาหมูဆိုတာဟောပါဗောနှုတ်မှုနှုတ်မှုနှုတ်မှုလို့ဘယ်လိုပြောဝစီကံกายကံกายကံဝစီကံမနောကံဒါကဝစီကံမှုဝစီကံမှုပညာလို့သုံးရင်ကောင်းမလားမသိဘူးလို့အဲสปีดแอทဆိုတာကဟိုပြောလို့ရှိရင်တင်ငန်းသားတခုနဲ့တွေ့မိတယ်တကယ်တမ်းကျတော့စပိက်ကတော်တော်အရေးကြီးတယ်ဘာလို့လဲစကားနဲ့အလုပ်တခုပြီးမအောင်လုပ်တာဒါဒီသဘောတွေပဲဒီစကားနဲ့အလုပ်တခုပြီးအောင်လုပ်တာအဲ့တော့ဥပမာဆိုရင်အခုဒီမှာရှိနေတယ်နော်ဒီမှာရှိနေမှာတကယ်လို့တရားရုံးမှာရှိနေတယ်ဆိုရင်တရားသူကြီးကဆိုပါတော့ဟဲ့လားတယောက်ကိုဥစွာအမြင်ကက်တယ်ဆိုတော့ဆရာဦးစောဝင်းနိုင်အမြင်ကက်ဆရာဦးစောဝင်းနိုင်ဒီနေ့အစားပြီးထောင်ဆောက်လာကြစီတရားသူကြီးပြောလိုက်ပြောလိုက်ပါစက်ကလေးပြောလိုက်အဲ့မဲ့ချင်းချင်းမဲ့သူကရေရသူ့ဖမ်းပြီးတော့ထောင်ထဲတခါလေးချက်ဟုတ်တယ်မလားဘူးလို့ဥစ္စာဝင်တယ်တော်တယ်မတော်တယ်နမူနာပြောပြစပီးရက်ကကြောက်စရာမကောင်းဘူးလားဒီရက်ကြောက်စရာကောင်းတာရှိသေးတယ်ဒီသလိုသားနဲ့ဒီသလိုသမီးတို့ယနေ့အစားပြီးတော့အကျင့်လင်မယားဖြစ်ကြစီတရားသူကြီးပြောလိုက်တယ်အဲ့ဒါလင်မယားဖြစ်သွားမကောင်းဘူးလားသူမစကားပြောလိုက်တာဒါပေမဲ့အဲ့ဒါအကျင့်လင်မယားတက်တဲ့လုံးဖြစ်သွားအဲ့စပီးရဲ့အဲ့ကြောက်စရာကောင်းတယ်ဟာအဲ့တော့စပီးရဲ့ဆိုတာစကားနဲ့အလုပ်လုပ်တာအဲ့ကြောင့်တစ်ခါကြီးဟိုကရှိရဆက်လို့ပါလေနှုတ်ကြောင့်တေးလက်ကြောင့်ကြည်လက်ကြောင့်ကကြည်ဦးမကြည်နှုတ်ကတေးတယ်အရင်ကြောက်စရာကောင်းတယ်အဲ့ဆရာတို့ဌာနမြန်မာဆက်စပါးတွေတခါကြတော့ဆရာစကားတွေဟိုပြောဒီပြောပြောလို့ရှိရင်ဆရာတို့ကြောက်တယ်သူကမသိဘူးသူကဒီနှုတ်နဲ့ပြုတယ်အကုသို့အမင်းကကြောက်စရာကောင်းတယ်နော်မသိဘူးနော်ခုနဆရာပြောလို့နှုတ်ကြောင့်ပြက်တာတွေအများကြီးဖြစ်တာစစ်ပွဲတွေနှုတ်ကြောင်ဖြစ်တာနှုတ်ကြောင်မဖြစ်တာအဲ့တော့အဲ့ဒါခုနပြောတဲ့ဆရာတို့မြန်မာစာနဲ့ဆိုင်တာပေါ့နော်အဲ့ဒီခုနစကားလုံးဆောင်မှုနဲ့ဆိုင်တယ်ဒီကိုပြောတဲ့စကားတခွန်းကြောင်တစ်ဖက်လူမှာဘယ်လိုဖြစ်သွားလဲတချို့ကတက်တလုံးမှတ်တချို့ကကိုကမသိဘူးဘုရုဆိုပြောလိုက်တာအဲ့ဒါတက်တလုံးမှတ်တာအဲ့တို့ကြရင်အဲ့စကားပြန်ကောက်လိုက်ရင်တို့ကြရင်အဲ့စကားပြန်ကောက်လိုက်ရင်တို့ကြရင်အဲ့စကားပြန်ကောက်လိုက်ရင်နော်အဲ့ဟိုကြောက်ကြုံမှုလားတက်တလုံးမှတ်တော့တစ်ခါပြောလိုက်တာကြီးကြီးပြောဦးမယ်နော်ဆရာဥထနာနာမည်မပြောဘူးဆရာနာမည်မတက်ဘူးနော်ဆရာဥထနာပမောခိုင်တယောက်နာမည်ကြီးတယ်အရင်ဆရာရဲ့ဆရာနော်အဲ့ဌာနဆရာတောက်ကဟိုနိုင်ငံသားကိုသွားမယ်ပမောခအဲ့ပမောခပြည်နဲ့သွားတယ်အဲ့တော့သူကပြောလိုက်တယ်ဘာပြောလိုက်လဲဆိုတော့ဆရာတဲ့နော်အဲ့ပမောခဌာနကပြောတယ်နာမည်ဆရာမတက်တော့နော်ဆရာတဲ့နိုင်ငံသားကိုသွားတဲ့ခါမှာတဲ့ဆရာကိုယ်နိုင်ငံရဲ့ဟလာဂုံတိတ်ခါကိုယ်မြန်မာစာရဲ့ဌာနရဲ့ဂုံတိတ်ခါဟလာမကြဆင်းပါစီနဲ့ကျွန်တော်ဒါမှားလိုက်ပါတယ်လို့ပြောတယ်ตัวบ่ามันมีเว้ยเนี่ยပြောတာเออဝင်ကြီးကပြောမယ်စကားအမှန်သူကအဲ့လိုပြောလိုက်တယ်ပြောတော့ခိုးဆရာသွားတယ်နိုင်ငံသားသွားတယ်နောက်ပြန်လာတယ်အဲသူ့ရေကိုတကားတော့ခေါ်ပြီးတော့ဆရာကတယ်ကျွန်တော်ပြောရောက်ပါပြီတဲ့ဆရာပြောသလိုပဲ
กูเนี่ยไงกูติดขาเลยมาจ้าซื้อซื้อกับเราเนี่ยมาซ่าเอ้กูติดขาเลยมาจ้าซื้อซื้อกับเราตัวเดียวนะแต่แต่รู้ไหมจะน้องไอ้ลูกก็เลยหาสุดยอดแต่แต่รู้ไหมไอ้จ๊อแต่ช่วยจ๊อรู้ก็เลยไม่รู้เองนะเสียรู้ว่าดีแต่ช่วยสกัดรีบอะไรอย่างเงี้ยรู้รีบไปรู้กูดูว่าแต่แต่รู้ไหมจงมุ่งเรียนมาหลายนะไอ้จ๊อแม่สวยมาพิจิตรเนี่ยสกาวเนาะแม่วิญญาณสวยเนาะกิจสัมผัสวิญญาณมาบาร์เลยเสียลูกในนี้ตัวสุพิญญาอยู่วิญญาณดูวิญญาณที่เอาเนี่ยดูอย่างนี้ดูอย่างตัวพิจิตรเลยลูกบอกกูกูในงานกูที่เขามาจ้าซีซีเนี่ยเสียลูกเยอะพันยาพิจิตรตัวตั้งเงี้ยจริงๆลูกตัวมือตัวไอ้ลูกพิจิตรเลยนะพิจิตรเราหัวตั้งแต่รู้มาแล้วนะแต่เขาหัวตั้งแต่รู้มาแล้วไอ้ลูกตั้งแต่รู้มาแล้วมีสิ่งนะตัวสุพิลาพิลาที่มาดูสวยอุมาสวยหรอท่านามท่านาท่านาเรามาเสียสมาธิไอ้เราท่านามัววินาเวลาเราเล่นมาตัวเพราะว่าปลาอะไรปลาเลยดูยันที่ปลาอะไรดูยันที่ปลาอะไรขาจะรอไอ้ดูยันที่กะมุ้ยหรอดูยันที่สุดหรอแต่ใครรู้อันนั้นเนี่ยมุ้ยเดียวอารมณ์ว่าเนี่ยเนี่ยสาจินเนี่ยสิกับโบเนี่ยไอ้เราเสียมาเยอะพาไปโอ้โหเจ้าเนี่ยไม่ได้มาได้หรอกเนี่ยไม่ได้ไปดูยันสติกงนะไอ้เราตัวพาไปเลยสุดหรออ๋อเด้เสียอุ้งโง่หนูรู้ปลารู้ดูยันที่สายจะมาไปเลยขนาดนี้ช่วยไม่ได้เนาะแล้วก็นอกจากกูจะมาโดนดีสุดหรอโดนดีเดียวเราสาจินมาไม่เบาตัวเปลี่ยนนะไอ้รู้ตัวเนี่ยขาจาเหรอตามมันรู้สึกยังพามันผิดตัวเซนซิทีฟผิดเลยรู้สึกไม่ใช่แต่แต่รู้ไหมไอ้เนี่ยไม่เบาอย่าเข้ามาไอ้ล่ะยี่สิบห้าเปอร์เซ็นต์สักไงบ้างเข้ามาดูยังดีฮัลโหลตอนนี้เดี๋ยวเราสาจินไปเทเบาดูกูละเข้ามาผมช่วยจริงรู้ไม่เบาอย่าไอ้ล่ะเสียมายี่สิบห้าเปอร์เซ็นต์ละบ้างฮะไม่รู้อย่าจะโน้นนี่กูเดี๋ยวสักผิดเพราะว่าจะนั่นรู้จักเรากูท้องอยู่รู้ดูยังดีสาจินไม่สาจินไม่สิขนาดนี้จุ่มเองเนาะคุยจุ่มเองเราลุกย่อไปจะโน้นไปกูโดนนี่เดียวเราสาจิบุ๋มปัวหูอยู่เปล่าหรอตัวจะเข้มแข็งถ้าตั้งแต่เจ้าหนี้กูเดินสายไปแล้วแกเจ้าหนี้อารมณ์จะจู่ไม่เปล่าพี่เจ้าหนี้จะรอสาจิบุ๋มปัวหูสุดหรอแต่ละตั้งแต่ลุกตั้งแต่ลุกมาหายจ้าไอ้เรื่องสกัดโยยีตีชาเปล่าจ้าบ้าเนาะตีชาใกล้มาไอ้ IDPR ลุยที่ถ่ายคุณอะไรวะติงกันอะไรติงกันอะไรมานี่แหละป่าพี่ลุยเผลอติงยามเอสว่าป่าไอ้ทีพี่ลุยเผลอลิจิงานี่ลงมาเอสว่าป่าพี่ลุยเผลอรีวิวเปล่าลงมาเอสว่าป่าไอ้ละกะติชาไก่มาสิติชาไก่ยีเดยีนี่บ่เออติชาไก่มายีรอตีนเนี่ยขาจ้ะรอไอ้ติชาไก่ไอ้ตัวตูอ่ะตีนไปอ่ะเจ้ามาดิตีนเนี่ยขามาคุณน่ะรู้อินโทรดักชั่นอาจารย์เปล่ามั้ยเสียสมาริยะตะคู่ဆိုสิพี่รู้สิอินโทรดักชั่นพี่อ่ะเนี่ยตรุโกเจ้ามาดิโอสตาร์ทไปมั้ยพี่เองคุณน่ะ practice ลิจิมั้ยลิจิเนี่ยขามาเสียคุณน่ะคนเนี่ยบอกเลยนี้ตรงนี้โตเนี่ยนี้ตรงนี้ก็เสียเนี่ยสาตีนเนี่ยเจ้ามาจ้าตูเนี่ยเตี่ยวเตี่ยวชี้เปล่ามั้ยပြောပြီးလို့ရှိရင်နောက်တစ်ဆင့်ကြတော့အုပ်စုဖွဲ့ပြီးတော့ဒီဘက်အုပ်စုနဲ့ဟိုဘက်အုပ်စုနဲ့အပြန်အလှန်ပြောမယ်နောက်ဆင့်ကြတော့နှစ်ယောက်စီနှစ်ယောက်စီတွဲပြီးတော့ပြောရတရားအပြန်အလှန်ပြောမယ်အဲ့လိုပြောပြီးတော့မှကျောင်းသားတောင်းတကိုလေ့ကျင့်စီရမယ်ပြီးတော့မှမိကုံးကဒီလိုမိကုံးမိမယ်အဲ့ဒါကိုဘယ်လိုဖြစ်မလဲဆိုတော့အဲ့ဒါကတင်ကြားနီးစနစ်နဲ့ဆိုင်တင်ကြားနီးစနစ်ဆိုင်အဲ့တော့ဆရာတော်ကဒီမှာအဲ့လိုနီးရလို့ဘုအရှိများဘူးဒီမှာအဲ့လိုနီးတာဆရာလုခဲ့လို့ရှိရင်တလုံးမှတိမှာဒီစာအုပ်ကိုပဲပြန်ဖတ်ခိုင်းမှာဒီစာအုပ်ကိုပဲပြန်ပြီးတော့မေးခိုင်းမှာအဲ့ကြတော့ဒါကဆရာတော်ကចောင်းသားကိုတင်မှုအတွက် IDPR နီးကိုသုံးရမယ်ဒီမှာဆရာတော်ကဒါတင်တဲ့ပေးနေရဖြစ်တဲ့ကြောင့်ဆရာကတမင် IDPR နီးကိုမသုံးတာเนาะဘာလို့ IDPR နီးကိုသုံးရကိုယ့်အကူဖတ်ခိုင်းပြီးတော့ကိုယ့်အကူပဲဆွေးနွေးခိုင်းတယ်ဆွေးနွေးခိုင်းတယ်ခုနဆရာဒီတင်ကန်းစာအစ်စ်တည်းရဲ့ရည်ရွယ်ချက်တွေတင်ကန်းစာအစ်စ်ရဲ့သူများမသိတဲ့အချက်တွေဆရာတို့ပြောလို့မရဘူးအခုပြောရတာကအခုဘာမှမပြီးဘူးအခုခဏလေး9ရက်မြောက်ဖြစ်နေပြီတင်ကန်းစာကတော့ဝင်ပြိုးသေးတယ်တင်ကန်းစာတော့မှအရေးသားဆရာတင်ဖို့အရေးသားတင်ကန်းစာတွေကျန်သေးတယ်အပြောတင်ကန်းစာလည်းမပြီးသေးဘူးအဲ့ပြောတာတော့မှဆက်လို့မပြီးဘူးဆိုရင်ခုနပြောရဲ့ IDPR နဲ့လေ့ကျင့်မှုဆိုရင်ဆရာတို့ကအတန်းထဲမှာလေ့ကျင့်ရေးကိုယ့်အကူဖတ်ခိုင်းတာပဲအမှန်ကိုယ့်အကူအပြန်အလှန်ပြောခိုင်းတာဒါဆရာဆမတွေမလို့လူလာကចောင်းသားចောင်းသူတွေလူတွေចောင်းသားចောင်းသူကြတော့သူကဟောပါပေါ့ခုနပြောတဲ့ကျူးရှင်မလို့အောင်လုပ်တယ်နီကျူးရှင်တင်ဆရာမလို့အောင်လို့အဲ့ဒီနည်းလုပ်ခိုင်းတာအဲ့တော့ဆွေးနားပါတော့သူများနိုင်ငံတွေမှာတော့အဲ့ဒါကအောင်မြင်တယ်။အောင်မြင်တယ်။ကျောင်းသားတွေကအိမ်မှာစာကျက်တယ်ဆိုတာမရှိဘူး။အိမ်စာမရှိဘူး။အတန်းထဲမှာပဲတခါတည်းပြီးတယ်။အဲ့တော့ဆရာတို့လည်းခုတာကိုလုဆိုတော့လုအောင်မှာပေါ့နော်။အခက်ခဲရတော့ရှိတယ်။ဘယ်ရစာလို့ဆိုရင်စာတင်ကုန်ကစာတယ်။စာတင်ကုန်မှာဆရာတို့ကခုတွေ့တဲ့အချိန်မှာဒါတင်ရိုးတင်နဲ့တင်မိုးတဲ့ကူဒီလိုစာတင်ကုန်တစ်ခုစီလုထားတာ။အဲ့ဒါကစုလို့ရအောင်။ဒါပေမဲ့ပြဿနာကဘာလဲဆိုတော့ဒီ class size နော်။တင်တန်းရဲ့ကျောင်းသားဦးကြီးဒီမြန်မာနိုင်ငံမှာအများဆုံးရှိရင်15ယောက်အယောက်20အများဆုံး25ယောက်ပဲ
25ယောက်ဆိုရင်5ယောက်5စုစုရတယ်ဒါအကြီးဆုံးတန်းပြီအဲ့တော့စုပြီးတော့မှခုနပြောသလိုပေယဝတ်တို့ဂရုပတ်တို့လောရတယ်အဲ့ဒါကဥဆုံးမနိုင်မိတာအဲ့ဒါအဲ့ဒါကအကြောင်းသားတွေကိုလုတ်ခိုင်းမှုနီးဆရာသမားတွေကဒီနည်းနဲ့သင်ရမယ်ဆိုတော့သိရမယ်အခုကပညာရေးဆိုင်ရာကိုကိုကရှင်းပြနေတာကိုကရှင်းရှင်းလင်းလင်းနားလည်မှာအထက်တန်းမှာဆရာသမားတွေကိုရှင်းလင်းလင်းပြန်ပြီးတော့သင်နိုင်မှာအဲ့တော့ခုနပြောတဲ့ IDPR ဆိုတာဘာလဲဆိုရင် IDPR ဆိုတာတင်ရိုးရေးတဲ့နီးတိချာဂိုက်ရေးတဲ့နီးတိချာဂိုက်ကိုဒီလိုရေးရတယ် IDPR နဲ့ရေးတယ်လို့ပြောတာနော် introduction ပါမယ်တော့တင်တဲ့ခါကျတည်းကပြောပေါ့ introduction စတင်မယ်ပြီးရင်တိရှိလို့မယ်ပြီးရင် practice လုပ်မယ်ဟလာပြီးရင်လေ့ကျင့်ခန်းတွေဖြေခိုင်းမယ်ဒါငကုံကလည်းရှိတာပါပဲငကုံကလည်းသင်ခန်းစာတင်လို့ရှိရင်နီးတန်းပြောတယ်ဟလာပြောပြီးဆရာဆရာမစာတင်ပြီးတယ်တင်ပြီးရှိရင်မိကုပ်ပြန်ပြီးတယ်မရှိတာတခုအဲ့ခုနပြောတဲ့ဒီပေယဝတ်နဲ့ဂရုဝတ်ကမရှိဘူးဇေလုံးနိုင်ငံပေယဝတ်ဂရုဝတ်နဲ့တယောက်ချင်းအပြန်လန့်ပြီးတဲ့ပုံစံကမရှိဘူးအဲ့ဒါဆက်လို့ရမယ်ပြည့်ပြရမယ်စာတင်ခန်းထဲမှာပြည့်ပြရမယ်ဒီခန်းထဲမှာပြည့်ရမို့တကယ်ကျောင်းသားတွေကိုစာတင်တဲ့ခါကျရင်ခုနပြောတဲ့ဆရာနဲ့ကျောင်းသားနဲ့အပြန်လန့်ဆွေးနွေးတာကျောင်းသားအချင်းချင်းနှစ်ယောက်ချင်းနှစ်ယောက်ချင်းအပြန်လန့်ဆွေးနွေးတာအုပ်စုတစုချင်းတစုချင်းအပြန်လန့်ဆွေးနွေးတာအဲ့ဒီအလေးချိန်ကိုဆရာတို့ကပြောထားပြရတယ်အဲ့ဒါမှသူကတကယ်တက်တကယ်တည်းမသိရင်မသိဆိုပြောမယ်အခုဆယ်လုံးစီမှာဖြစ်နေတာဘာဖြစ်နေလို့ဆိုတော့ဆရာသမားတွေကိုကျောင်းအောင်သူကစာမမေးဘူးစာလဲမမေးရရလဲပါတယ်အဲမမေးရတော့မမေးပဲမမေးပဲနေရင်းနေရင်းနဲ့မတက်တော့အဲ့လိုဖြစ်တာအဲ့တော့သူများနိုင်ငံမှာကျတော့စာတင်ပြတာနဲ့မေးပါဆိုရင်အကုန်လုံးလက်ညှိုးတွေအုပ်ထောင်းတာတယောက်မှချာအုပ်ထောင်းတာအမျိုးမျိုးမေးရအဲ့မေးတဲ့ထဲမှာအဲ့မေးခွန်းတွေကိုပြန်ဖြေရဆရာတယောက်ချင်းတယောက်ချင်းကိုပြတ်ဖြစ်ရအခုဆရာဦးစောဝင်နေမိရဲ့ဆိုပြတ်ဖြစ်ရအဲ့တော့ပြတ်ဖြစ်ရခါကျတော့ဆရာဦးစောဝင်နေလည်းရသွားတယ်ကြအားလုံးလည်းရသွားတယ်ဒါမှမဟုတ်ဆရာဦးစောဝင်နေကခုနဆရာစီလာပြီးတို့လေးလာမရမဟုတ်ဘူးအများကြောင်းမရအများကြောင်းမေးမှအများကဆရာဦးစောဝင်နေမိလေမိကိုတိတယ်တိတဲ့ခါကျတော့သူဆရာပြတ်ဖြစ်ရအောင်လည်းအများအကြားတယ်အဲ့ဒါပဲခုနစာတင်တဲ့ခါမှာခုနပြောတယ်ဒီ student center ဆိုတာအများကြောင်းပြောဟုတ်ဒေါ်ရှိုလီမိကိုတခုမေးရဆရာကဒေါ်ရှိုလီကိုဖြေဥဆောင်ဝင်နေမိတယ်အဲ့ဟာဖြေတယ်ဖြေတာကိုကျန်တဲ့လူအားလုံးကြားတယ်ဆိုတော့တခါလေးချိန်မိတာဖြစ်သွားတယ်ပြီးတော့မှအုပ်စုဖွဲ့တယ်ဒါပေမဲ့ဒီမှာဆရာတို့ကအခက်ခဲရှိတယ်ဆရာတို့ကလက်ဆက်အကြီးဖြစ်တယ်ခုနကကျောင်းသားနည်းနည်းလေးမဟုတ်သူတို့စီမှာနည်းနည်းလေးရှိတော့လာ9ယောက်တခုစုလိုက်ကြအောင်ပါလာခုံလေးရွှေရွှေရွှေခဏလေးဒီမှာတက်9ယောက်ဘယ်လိုစုမလဲဒီခုံလေးအခုဘယ်လိုစုလဲကျန်တဲ့တဲ့ကအဲ့လိုတင်းနေရမလားတို့အဲ့လိုအဲ့လိုလိုလိုက်တယ်အဲ့တော့ဟိုဒီမြန်နိုင်ငံမှာကျတော့အခန်းအလေးကြီးတဲ့ခါကျတော့ဆရာတို့ကအဲပုံလေးလေးကိုရွှေ့ပြီးတော့ဆွလိုက်ဒီဘက်ကစုစုဒီဘက်ကစုစုပြီးရဲ့ဟိုဘက်ကတယောက်နဲ့ဒီဘက်ကတယောက်နဲ့မေးရဖြေတယ်ကျန်တဲ့လူကနားထောင်ရတယ်မေးရဖြေတယ်ကျန်တဲ့ဒါပေမဲ့ပေယဝတ်လုပ်ပြီဆိုရင်တော့သူတို့အချင်းချင်းပြောနေရပဲဆရာကလှည့်ပြီးနားထောင်သူတို့မှားရင်ပြေးပြေးတယ်ဆိုတော့အကြောင်းသားကအမှန်တော့ဟိုဒရီလုပ်တယ်ခေါ်တာပေါ့သူအကြောင်းသားကိုစာအုပ်ချင်းညက်အောင်လို့ခဏခဏပြန်ပြောခိုင်းနေတယ်အဲ့တော့ကြာတော့တောင်းတာစာချက်ဆရာမလို့ဘူး။ဘာလို့အတန်းထဲမှာလေ့ကျင့်ထားတဲ့ပြဿနာသူကရပြီးသားဖြစ်သွားတယ်။ကြည့်အဲ့ဒါဥဒုံနဲ့မိကိုရှင်းပြီလား။ IDPR တိပြီလား။ဆိုတော့ကအဲ့ဒါမေးတာပုံဘာဘာကိုမေးတာ။ဆရာဒီဟာမျိုးကိုလည်း IDPR နဲ့ပြန်ရမှာလို့ပြောတယ်။ပြန်ပြီးပြန်ထားတဲ့အခါမှာ IDPR နဲ့ပြန်ဟုတ်အဲ့ဒါဆရာဥဒုံနဲ့ရဲ့စေတနာပုံကိုကြည့်တယ်။ဆရာဥဒုံနဲ့ကဒီဆရာသမားတွေဘာပြဆရာသမားတွေဒီ IDPR ကြီးကိုမသိဘူးထင်တယ်ဆိုရင်တရုတ်ပြလို့ရတယ်ခုနကပြောသလိုပဲဟိုတရုတ်ပြတင်လို့ရတယ်ဒါပေမဲ့ဆရာတို့ဆိုတာပြဿနာအချိန်ကမရတော့အခုဒါ9ရက်တော့မှဒါဆရာတို့တော်တော်ယူထားတာအချိန်ဒါတော့မှခုတချို့9ရက်မနေနိုင်ဘူးเนาะအဲ့မနေယူပြီးတော့တင်ရတဲ့ခါကျတော့ခုနလိုလုပ်ဖို့အချိန်မရဘူးအဲ့ဒါခုနလိုတကယ်လုပ်ပြီဆိုရင်အချိန်ကအများကြီးလိုအချိန်အများကြီးလိုအဲ့တော့အချိန်စတင်ရင်အများကြီးလိုဘာလို့ဆို तू ကအချိန်မှမှ तू ကတခုပဲပြီးမှာဒီအဲတင်ကားတာတခုပဲအင်းအခုကျွန်တော်မေးတဲ့အချက်ပါဘယ်လိုလဲဒီစာပေမှာအဆောင်ဟုတ်တယ်ဟုတ်တယ်အဲ့ဒါကမဟုတ်ဘူးမူလတော့ကပါတယ်လေ့ကျင့်ခန်းဆရာတေချာမကြည့်တော့ပါတယ်လေ့ကျင့်ခန်းပါတယ်ဟုတ်တယ်အားလုံးစုပေးထားတယ်ရှင်းရအပြောတင်ကားတာဆိုအပြောတင်ကားတာရဲ့အားလုံးပါတယ်အဲ့လိုပဲအားလုံးမှာလေ့ကျင့်ခန်းမိကောပါတယ်ခက်စစ်ပဲမပါတာခက်စစ်ကမပါဘူးပါတယ်ဒီသကပြိကြာဒီပါခက်စစ်ဒီပါတယ်ပါတယ်ရှေ့ရဒီဟိုဟိုဒီအပြောတင်ငန်းစာနဲ့နောက်ကအရေးတင်ငန်းမှာခက်စစ်မပါအဲရှေ့အလေအတင်ငန်းစာတွေကတော့ကျောင်းသားတွေဘာလို့ဆိုအပြောတင်ငန်းစာတို့အရေးတင်ငန်းစာခုခေတ်တင်ငန်းစာတွေဖြစ်တဲ့ကြာ
ဟာခက်စစ်ကတိတ်မလို့တဲ့သဘောရှိလို့မထက်တာမလားဆိုရှေးစာတွေကတော့လူတွေအတိပ္ပယ်ခွင့်ပေးလို့လူတွေဒါမလို့ရှေးစာတွေတင်တဲ့ခါမှာတော့ခက်စစ်တွေပါပြီးတော့ရှေးကအပြောတင်ကန်းစာနဲ့အရေးပိုင်းမှာတော့ခက်စစ်မပါဘူးအဲခက်စစ်မပါတော့ဘယ်လိုမလဲဆိုတော့ကလေးတွေကြရင်နားမလည်မှာဆိုရင်ဆက်စပါတော့နောက်တစ်ခါတီချာကရေးရင်တော့အကုန်လုံးထက်တယ်ပြီးတော့ရေးလိုက်မယ်အခုကတီချာကလည်းခမန်းခဏရေးလေးရတဲ့အတွက်ကြောင့်တီချာကပါလေခက်စစ်တွေထက်တင်တာထည့်တယ်မထက်တင်တာမထည့်လိုက်အောင်အဲတော့နည်းနည်းတော့တီချာကကမန်းခဏလုပ်လိုက်ရတဲ့နောက်ဆရာဆရာမတွေကလည်းအင်အားနည်းနေတယ်အဲ့လောက်ကလည်းများတယ်အဲ့ရှားတွေကနေပြီးတော့တနေ့တွင်မှပြီးအောင်ရေးရတဲ့အတွက်ကြောင့်မြန်မြန်လုပ်ရလို့အဲ့တချို့အပိုင်းလေးမှာအားရရှိတယ်အဲ့တော့ဆရာသမားတွေကပဲဖြည့်ပြီးတော့ခုနလိုနောက်ဆရာသမားတွေကစာဖတ်ရမယ်အခုပြောနေရတာကခဲတဲ့အကြောင်းအရာမဟုတ်ဘူးပြီးတော့အဲ့စာအုပ်တွေကရှားပါတဲ့စာအုပ်တွေမဟုတ်ဘူးစာအုပ်ဆိုင်မှာအချိန်မီဝယ်လို့ရနေတဲ့စာအုပ်တွေဖြစ်တယ်ခုနတော့ဆရာဦးကြီးရဲ့အထပိဒါစာအုပ်တွေကစာအုပ်ဆိုင်တွေမှာဝယ်လို့ရတယ်အချိန်မီဝယ်လို့ရတယ်နောက်ကလက်တွေ့အထပိဒါစာအုပ်တွေကလည်းကြိုက်တယ်လို့ဝယ်လို့ရတယ်ဟိုရှားပါတဲ့စာအုပ်တွေမဟုတ်ဘူးကဲအဲ့ဆိုရင်နောက်တစ်ခုပါနော်အဲ့တော့ဥဒုမနဲ့ရှင်းပြီမလားဘာလို့မပါလဲဆိုတာနော်အဲ့ကဲအဲ့တော့ရင်ကျေးချိန်ခံမှုဒါနောက်ဆုံးသင်ခန်းစာရောက်ပြီအခုမှကဲတုတ်ဝပြီကိုဘက်ကအရေးပိုင်းအကြံပေးနော်အဲ့တော့ရင်ကျေးချိန်ခံမှုဆိုင်ရာလမ်းညွှန်များအဲ့တော့ဖက်စာအုပ်ကိုပဲကြည့်ပါပေါ်ပိုင်းရအစီမရလို့နော်အဲ့တော့လက်တွေအထပိဒါပညာရှင်တွေဟာအဲ့ရင်ကျေးချိန်ခံမှုသဘောတရားကိုဖော်ထုတ်တဲ့နေရာမှာအဲ့တော့ပြောသူနဲ့နားသူနော်စကားပြောတဲ့လူနဲ့နားထောင်တဲ့သူဘယ်လိုအခြေအနေမှာဘယ်လိုပြောပြီးတော့ဘယ်လိုတုံ့ပြန်နဲ့ဆွဲချက်ကိုအဓိကထားပြီးဖော်ထုတ်တယ်အဲ့တော့အသက်ကြီးသူဂုံကြီးသူတို့နဲ့ပြောတဲ့နေရာမှာရိုသေလေးစားမှုနဲ့သုံးသွင်းရတဲ့ပုံတွေစကားတွေရှိတယ်မြန်မာစကားမှာလည်းပဲပြောသူနာသူရဲ့အသက်အရွယ်အစဉ်တန်းကြားမှကွဲပြားမှုစားတဲ့အခြေအနေကိုလိုက်ပြီးတော့ခုနပြောတဲ့ငါလိုပြောတာရှိရဲ့ကျွန်တော်လိုပြောတာရှိရဲ့ကျမလိုပြောတာရှိရဲ့ကျုပ်အဲ့တော့တပည့်တော်မင်းခမားကြီးနေအင်မတန်ခက်ဆရာတော်ကကိုကမြန်မာလူမျိုးတွေဖြစ်လို့ဒါကလွယ်နေပြီမဲ့နိုင်ငံခြားတယောက်တည်းဆိုရင်တော့အဲ့ဒါစမရပါဘူးဆရာဘယ်လိုပြောရမလဲဘယ်လိုခွာမလဲတယောက်ကိုလမ်းမတွေ့ဘယ်လိုခွာမလဲအဲ့တော့ပြဿနာကြီးဘာလို့ဆိုတော့ညီလေးလိုခွာမလားတငယ်ချင်းလိုခွာမလားဦးလေးကြီးလိုခွာမလားဆရာကြီးလိုခွာမလားအာပြဿနာကြီးနော်เสียรู้อ่ะล่ะโหปุ๊ดเลยสิฮะนี่เลยอ่ะนี่ตัวกูเลยပြောเลยอ่ะตรุနိုင်ငံเจ้าตาเบลูขอมาไม่ติอะแตยอยู่แล้วมั้นไม่เอาอะแล้วขอราม้าอีแล้วเสซุเสซุมั้ยสรุปคาจ้ะเอ้าเสียเสียรู้อ่ะตรีมาทามิตรีมาทามิอะแล้วไอ้อะไรอ่ะเยี้ยจี้เลยป่ะเนาะอะแตยไงตัวอะแตยจี้ตัวโหเม้งาหลุตั้วเปียวยิงอะย้ายตั้วอะแล้วขะมะจันเราต้องอ่ะมั้ยเนาะอะแล้วไอ้โหปูนี่สกายิชื่อเลยเนาะဒါပေမဲ့လက်တွေ့အခါမိသားကတော့အဲ့ဒီပုံစံစကားထည့်အခြေအနေရပြောင်းသွားရင်သူအသေးပဲပြောင်းသွားတဲ့အတုံးတုံးတွေလက်တွေ့အခါမိသားကပုံမှုပြီးတော့စိတ်ဝင်စားတယ်အဲ့တော့တာတကပြထားတော့အမေဖြစ်သူကနေပြီးတော့အလေလွန်ရဲ့ตาလျှောက်နေတယ်ညင်းနေမှပြန်ရောက်တယ်ဟောပြန်ရောက်တဲ့အခါကိုဘယ်လိုပြောလို့ဆိုတော့ကိုတော်လေးဘယ်များအလေလွန်တော်မူနေသလဲဆိုပြီးငတ်တော့ပြောတဲ့စကားမျိုးဆိုရင်လက်တွေ့အထပိတာကစိတ်ဝင်စားတယ်เนาะနောက်ကကြတော့အဲ့တော့ဒါဘာကြောင့်အဲ့လိုပြောရလဲကိုယ့်ကိုသတိထားမိလားအမေကလျှောက်တဲ့နေရသားကိုဘာလို့ကိုတော်လေးဘယ်များအလဲလုံးနေတော်မူတလဲလို့ဘာဖြစ်လို့ပြောလဲငော့ပြောတယ်အဲ့ဆိုငော့ပြောစားဘယ်လိုပြောရလဲငော့ပြောနည်းဘယ်လိုမျိုးရှိအဲ့တိဗ္ဗပညာကအဲ့လိုလေ့လာတယ်เนาะအဲ့ငော့ပြောတဲ့ဆိုရင်ငော့ပြောတဲ့နည်းဘယ်လိုရှိဘယ်လိုပြောရင်ငော့ပြောတယ်လို့ဆိုတယ်အဲ့တော့အဲ့လိုစကားမျိုးအဲ့တော့တရားရုံးမှာရှေ့နေနေလျှောက်နေတဲ့နေရာမှာဟဟလာတဖက်ကပညာရှိရှင်တွေကြီးကတော့ဒီလိုပြောလိုက်ပါတယ်ဆိုပြောတယ်အဲ့ဒါအမှန်ကတကယ်လေးစားလို့တဖက်ကပညာရှိရှင်တွေကြီးလို့ခေါ်နေမှာမဟုတ်ဘူးအမှန်ကစောင်းချိန်ပြောနေတာအဲ့သူအမားတွေပြောနေလို့သူ့ကိုတဖက်ကပညာရှိရှင်တွေကြီးကပြောတာအဲ့တော့ပြောသူနဲ့နာသူကတဟစာတာဖြစ်လို့ခုနပြောပြီအတူပေါက်ခွဲလုံမှုနဲ့ပြောတဲ့စကားမျိုးပြောသူကနားသူကိုဝေမပူအောင်ငဲ့ကွက်လို့တဲ့စကားမျိုးတွေဟာရေကြီးချိန်ခံမှုနဲ့ပတ်သက်တဲ့စကားတွေဖြစ်တယ်လို့လက်တွေ့အရဗေဒါကမှတ်ယူထားတယ်။အဲတော့အဲ့လိုပြောသူနဲ့နားသူကိုအပေးယူမြတ်သားစာနဲ့လက်နာတုံးနဲ့ဥပေါင်းဆောင်ရဲများလို့ပဲအဲ့ဒါစိတ်ဝင်စားတဲ့ကောင်းတဲ့ဇာတ်လမ်းလေးရှိရဲဆက်လို့စောက်တိဖတ်ပြလို့ရှိတော့တည်တယ်နော်။အဲ့ဒီဖက်နဲ့တစ်ဖက်ကအပေးယူညီရင်ကောင်းတယ်အပေးယူမညီရင်ဒုက္ခရောက်တာရှိတယ်အော်အင်မတန်ကောင်းတဲ့ပုံမြင်လေးကတော့ကြားဘူးလေဖြစ်တယ်เนาะကလေးမလေးတယောက်ကစာထိုင်ဖတ်တယ်ဘေးမှာခွေးတွေကောင်အိတ်အိတ်နေတော့
ဘေးကလူပြောက်ကရှောက်ရှောက်လိုက်ခါကျတော့အဲညီမလေးမင်းခွေးကြိုက်တယ်လားလို့မေးတယ်အာကျမခွေးကမကြိုက်တတ်ပါဘူးလို့ဖြေကျမခွေးကမကြိုက်တတ်ပါဘူးဆိုတော့ तू ကအနားခံလာတယ်အနားတွေရောက်ခွေးကထားခိုက်တယ်ထားခိုက်တော့စိတ်ဆိုးပြီးတော့မင်းခုနပြောတော့ကတော့ကျမခွေးကမကြိုက်တတ်ပါဘူးဆိုတော့ဟုတ်ဟုတ်တယ်လေကျမခွေးရမကြိုက်တော့ဒါကျမခွေးမှမဟုတ်ခဲ့တော့အဲ့အမျိုးလက်တရားထားပြီအဲ့အမျိုးစိတ်ဝင်စားနေနော်အဲ့ဒါဘာကြောင့်လဲဆိုတော့ရှင်နယ်လို့ခေါ်တယ်ရှင်နယ်အပိတ်ဖွင့်ရှင်နယ်အပိတ်ဖွင့်မှာသူ့ဘက်ကဒီခွေးကကြိုက်တလားလို့မေးတာသူ့ဘက်ကရှင်နယ်ဖွင့်တာကိုကစာဖတ်နေတော့ तू ကရှင်နယ်ပိတ်ထားတယ်သူ့ဘက်ကရှင်နယ်မဖွင့်ဒီဘက်ကမေးတဲ့လူကရှင်နယ်ဖွင့်ထားတယ်ပြောတဲ့လူကရှင်နယ်မဖွင့်ရှင်နယ်ပိတ်ထားတယ်အဲ့တော့ तू ပြောတဲ့စကားဟိုကအရေးပဲမသိဘူးနော်သူကစာဖတ်တယ်။အဲဒါကြောင့်မလို့အဲ့လိုရွယ်မမှုဖြစ်တယ်။အဲအဲ့ဒါမျိုးဆိုရင်တော့လက်တွေ့အထပါရာတို့လူမှုဘာသာဗျာတို့ကအဲ့ဒါမျိုးကိုစိတ်ဝင်စားတယ်နော်။အဲ့တော့ဘာကြောင့်ဒီလိုဖြစ်လဲပေါ့နော်။ခုနကပြောလို့စကားပြောတဲ့ခါမှာအန်လို့ဟလာဂျပန်လူပြောရင်အဲတူနော်။နောက်ကအဲမြန်မာကြီးကအဲအဲအဲတခါကျတော့အဲအဲနဲ့လုပ်တယ်နော်။အဲ့ဒါမျိုးအဲ့ဒါဖေလာလို့ခေါ်တယ်။အဲ့တော့ဖြစ်ပြီးတဲ့စကားလုံးကြီးနော်။အဲအဲ့ဒါအဲ့မျိုးစကားမျိုးတွေနော်။အဲ့တော့အဲ့ဒါမျိုးတွေကိုလက်တွေ့အထပါရာကစိတ်ဝင်စားတယ်အဲ့တော့ရင်းချင်းချင်းခံမှုရှိတယ်လို့ဒီမှာလည်းပါတယ်အထဗိဒါပညာရှင်လစ်ပြောထားတယ်ရင်းချင်းချင်းခံမှုလမ်းညွန်6ရက်ရှိတယ်အဲ့ဒါဆက်လို့ဟိုလူတိများတယ်ဟိုကဘာမှလူတိများတယ်ပထမတစ်ခုကလိမ္မာပန်းနတ်မှုလမ်းညွန်နောက်တစ်ခုကရေရောမှုလမ်းညွန်နောက်တစ်ခုကအတိအမှတ်ပြုမှုလမ်းညွန်နောက်တစ်ခုကမိမိကိုယ်ကိုနှိမ့်ချမှုလမ်းညွန်နောက်တစ်ခုကသဘောတူညီမှုလမ်းညွန်နောက်တစ်ခုကစန္ဒမှုလမ်းညွန်ဖြစ်တယ်အဲ့ဒါဆက်လို့နေ့စဉ်ပြောတဲ့အခါမှာ3နေရာတဲ့အတုံးတွေဖြစ်တယ်ဒီတရားကြည့်ရင်ပြပါလိမ့်မယ်နော်အဲ့တော့လိမ္မာပန်းနတ်မှုလမ်းညွန်နံပါတ်1ကလိမ္မာပန်းနတ်မှုလမ်းညွန်စောင့်ရှိတယ်နော်ရှိပါတယ်အဲ့တော့လိမ္မာပန်းနတ်မှုလမ်းညွန်ဆိုတာတစ်ဖက်လူမှာဝင်ပိုတဲ့အဖြစ်မျိုးကိုနင်းနေတဲ့ကနေအောင်အစွမ်းကိုလျှော့ချပြီးတော့ပြောရတယ်သူကနှစ်ခုရှိတယ်တစ်ဖက်လူကိုအကျိုးရှိနေမဲ့အဖြစ်မျိုးဆိုရင်တော့ညာနေတဲ့များအောင်အစွမ်းကိုမြင့်ပြီးတော့ပြောရတယ်နော်အဲ့တော့သူကကိုပြောတဲ့စကားကြောင့်နားထောင်သူကဝင်လေးမသွားဝင်ပူမသွားလိမ္မာပန်းနဲ့ဆိုတာပြောတာဖြစ်တယ်အဲ့တော့နားသူရဲ့အကျိုးအလေးထားတဲ့သဘောကိုထင်ရှားအောင်လိမ္မာပန်းနဲ့ဆိုတာပြောဆိုခြင်းဖြစ်တယ်နော်အဲ့တော့ပြင်ပြတဲ့ခဏတည်းကတော့နားသူကိုဝင်မလေးအောင်ဖော့ပြီးတော့ပြောတဲ့စကားမျိုးပြောတယ်နော်ခုနကပြောတဲ့ခဏလေးစောင့်ပါဆရာလာပါလိမ့်မယ်နော်အခုဆရာမလာသေးတယောက်ကလာပြောတယ်ခဏလေးစောင့်ပါဆရာလာပါလိမ့်မယ်ခဏလေးစောင့်ပါဆိုတော့မင်းမလို့ခဏလေးဆောင်ရတာပဲနောက်တစ်ခါကျတော့နောက်တနည်းကတော့နာသူကိုရွေးချယ်ခွင့်ပေးရတယ်။ तू ကပြိမ့်မပြောအောင်နော်။နာသူကိုရွေးချယ်ခွင့်ပေးတယ်။အဲ့တော့ဆိုင်ဆိုင်မှာစတ်တော့ဆက်တဆိုင်သွားတယ်။သွားတဲ့အခါမှာကြိုက်တာမှာပါလို့ပြောတယ်။အာခင်ဗျားတို့ကျွန်တော်ကခေါက်ဆွေးကြော်မှားထားတယ်စားကြစားကြလို့ပြောဘူးနော်။အဲ့တော့ကြိုက်တာမှာပါလို့ပြောတယ်။အဖေကပူကောင်းနော်။ခေါက်ဆွေးကြော်ဝေးလိုက်ဆိုတော့အာကျွန်တော်ကဘိုင်းနာလက်တယ်။ဂျုံနဲ့မတည့်ဘူးစံမဲစားတယ်ဆိုအမျိုးဖျားအဲ့တော့ကြိုက်တာမှာပါဆိုတော့ရွေးချယ်ခင်ကကိုကမယူသူ့ကိုပေးလိုက်တယ်။ဒါမှမဟုတ်အဲ့လိုရွေးချယ်ခင်ကိုသူများကိုပေးရတယ်နော်။အဲ့တော့နာပြောသူကနာသူကြီးခီးကြီးအတွက်စီတင်နေမှာလေ။နာသူကိုမေးတယ်။ကားနဲ့သွားမလား၊ရထားနဲ့သွားမလား၊လေနဲ့သွားမလား။အဲ့တော့ဆရာသွားချင်တယ်သွားပါစီစဉ်ပြီးပါမယ်။အဲ့တော့အဲ့လိုပြောတော့အာဆရာမကြီးကျွန်တော်တို့ကျောင်းမှာဟောပြောပေးတယ်လို့ပြီးပါ။ကားနဲ့သွားမလား၊ရထားနဲ့သွားမလား၊မိကြီးထားနဲ့သွားလာမလားလိမ်မယ်နဲ့လာမလားဆိုရင်ကို့ကိုရွေးချယ်ပေးပြီဒါဆိုရင်အပြောနာသူကကြိုက်တာပေါ့ကိုကြိုက်တာကိုယူရရတယ်အဲ့ဒါမျိုးเนาะအဲ့ဒါမှကျွန်တော်ကတော့ဘာလို့ဆိုရေးဆိုရင်ကားပဲတက်နိုင်တယ်ကျွန်တော်မတက်နိုင်ဘူးဆိုတော့ဒါပြောမယ်ဖြစ်ပါเนาะဟောအဲ့ဒါမျိုးပေါ့เนาะအဲ့ဒါမျိုးလေးဒါခရီးဆိုင်ရတယ်เนาะအဲ့ဒါကသူကလိမ်မပန်းလက်မှုတန်းညောเนาะနောက်တစ်ခုကနာသူအပြည့်ဝင်ပုံမှုဒါမှမဟုတ်အကျိုးရှိမှုအတိုင်းဒါအရာပြောဆိုခြင်းဖြစ်တယ်အဲ့တော့နာသူအကျိုးရှိမဲ့ကိစ္စဆိုရင်ဓာတ်ရိုက်တော့အားမလားသူသူများအကျိုးတဲ့ပြောရစီဓာတ်ရိုက်ပြောအဲနာသူကိုဝင်ပုံမဲ့ကိစ္စမျိုးဆိုရင်တော်ပိုက်တယ်နာသူအကျိုးရှိမဲ့စကားဆိုရင်ဓာတ်ရိုက်ပြောနော်ပုံမှန်ဆိုရင်ကြောမင်းမို့ဓမ္မဝယ်လာတယ်စားနော်အဲ့တော့အကျိုးရှိမဲ့ကိစ္စဆိုတော်ပိုက်မယ်တော့ရောမင်းမို့ဓမ္မဝယ်လာတယ်စားစားရင်စားဖိုင်းနေနော်ဝယ်လာတယ်ဆိုတဲ့ခါကျရင်ဒါကသူအကျိုးရှိမှာမလို့ဓာတ်ရိုက်ပြောနော်အဲ့တော့တကယ်ကြတော့သူများကြတော့ဝင်မပူချင်အောင်ဝင်မပူအောင်ဘယ်လိုပြောအောင်ဆိုတော့ဈေးဘက်သွားချင်လို့ကားချုပ်လေးကြလိုက်လို့ရမလားဟင်ဈေးဘက်ကိုသွားကြည့်လို့ကားကြုံများရှိသလားအဲကြုံရင်လိုက်ပြရစီအဲ့ဒါကျတော့တော်ရိုက်တော့နာသူ့အတွက်ကဝင်ပူသွားတယ်နာသူကဟို
လဲလို့ရရင်တော့အားရလဲခဲ့ပါပြောတယ်ဒါပေမဲ့လဲလို့မရတဲ့ခါကျရင်အားတော့အောင်တာဖြစ်တယ်နော်ကိုကတခြားကစားသူပြောတဲ့လမ်းကြောင်းတော့သွားမှာမဟုတ်ဘူးတခြားလမ်းကသွားမှာနော်ဒါမျိုးစိနော်အဲ့ဒါနံပါတ်၁လိမ္မာပန်းနဲ့မဟုတ်ဘူးလမ်းကြီးစကားပြောဆိုတဲ့ခါမှာဟိုအချုပ်ကလေးကတော့သူများအတွက်အကျိုးရှိမယ်ဆိုရင်ဓာတ်ရိုက်ပြောဝင်ပုံမဲ့စကားဆိုရင်တော်ဝက်ပြီးပြောအဲ့နေတယ်ပြောနေရပါပဲဆရာတော်ကဒီလိုပဲပြောလို့ပြောတာရှိတယ်ဒါပေမဲ့တချို့ကြတော့အဲ့လိုမဟုတ်ဘူးကိုအတွက်ကိုတည်ရတယ်ကြတော့အဲ့အောင်မင်းသွားမလားငါလိုက်ခဲ့မလို့ဆိုတော့အဲ့ဒီကာရကဖွင့်ပြောထိုင်ထိုင်နေတော့အဲ့အလိုက်မတည်ရဘူးခေါ်တာပေါ့နော်အဲ့အဲ့မျိုးလည်းရှိတယ်အဲ့လိုမျိုးမဖြစ်အောင်လို့ဆရာတော်ကဒါလေးကိုသင်ပြရအောင်နော်လီမာပန်းနဲ့မရှိရဘူးနောက်တစ်ခါရေရောမှုလမ်းညွှန်အဲ့ရေရောမှုလမ်းညွှန်ဆိုတာကမိမိအကျိုးရှိမဲ့အဖြစ်မျိုးနည်းနေကြနည်းအောင်ဆော့ပြောအဲ့မိမိကိုဝင်ပိုစေမဲ့အဖြစ်မျိုးကိုများနေတဲ့ညအောင်အစွမ်းကိုပြည့်ပြောနော်အဲ့ကိုပဲကိုကြည့်နော်အဲ့တော့ကိုပဲကနေပြီးတော့ကြည့်တဲ့ခါကျတော့လင်မာပန်းနဲ့မှုလမ်းညွှန်ကတစ်ဖက်လူကိုအခြေပြုတယ်တစ်ဖက်လူအတွက်အကျိုးရှိမဲ့စကားမျိုးတစ်ဖက်လူအတွက်ဝင်ပုံမဲ့စကားမျိုးကိုလင်မာပန်းနဲ့မှုညာတွေ့တယ်အခုဒီရေရောမှုလမ်းညွှန်ကကိုပဲကိုတဲ့အဲ့တော့ကိုအတွက်အကျိုးရောကြည့်ရောပါစီကိုအတွက်ဝင်ပိုခြင်းပိုပါစီတစ်ဖက်လူအတွက်ဆောင်ရွက်ပေးမယ်အဲ့တော့ကိုပဲကကြည့်ပြီးတော့ပြောတယ်နော်အဲ့တော့နုံနာပြောမယ်ငါပတ်စံကုံနာကိစ္စမရှိပါဘူးအားမလာပါနဲ့မင်းယောဂတတဘုရားအရေးကြီးတယ်ဆိုတော့အင်ရှင်ကနေပြောအဲ့ဆိုပြောရင်ရတယ်ငါဆိုင်ထားမင်းစေယုတ်တဲ့ဟာကြီးငါဆိုင်ထားเนาะအဲ့တော့အာမနာအာမနာနဲ့မင်းယောဂတတဘုရားအရေးကြီးတယ်အဲ့တော့ကိုဝင်ပုံမဲ့ကိစ္စကိုနည်းနည်းပြောရင်ကိုဝင်ပုံမဲ့တာဝန်ယူမဲ့ကိစ္စကိုပြောတယ်နင်အေးစေးနာပါပုဂံတွေငါစိလိုက်ပါเนาะအဲ့တော့ခုနလိုပဲတာဝန်ယူဝါရှက်သူများကိုမပေးဘူးသူများကိုဝင်မကူခြင်းဘူးအဲ့ဒါမဟုတ်ကြတော့ရေရောမှုလမ်းကိုပြောကိုကရေရောတဲ့စစ်စစ်ကိုဘက်ကတောင်းယူတယ်ကိုဘက်ကအမြင်နဲ့ပြန်နောက်ကကြတော့အတိမတ်ပြုမှုလမ်းညွှန်အတိမတ်ပြုမှုလမ်းညွှန်ကတစ်ဖက်လူရဲ့အားနည်းချက်ပြုတ်ခဲ့တယ်ကိုခေါ်ထုတ်တဲ့အဖြစ်မျိုးကိုနင်းနေကြနေအောင်အစွမ်းကိုဆွတ်တစ်ဖက်လူရဲ့အားနည်းချက်ကိုတက်နေတော့ဆွတ်တယ်အဲ့တော့ကိုရဲ့အားတစ်ဖက်လူရဲ့အားသာချက်ကောင်းဖို့ကြတော့ညံ့ညံ့ပြုတ်သူများတော်တာကိုညံ့ပြုတ်ဇာတို့မြန်မာလူတွေကအဲ့အချင်းအင်မတန်နေတယ်တစ်ဖက်လူကိုချီးကျူးဖို့အင်မတန်နေအဲ့ဒါဆရာတို့မြန်မာလူတွေပြန်အောင်နော်အဲတစ်ဖက်လူရဲ့အားနည်းချက်ပဲဆရာတို့ကဖိပြောရင်ဆရာတို့အဲတစ်ဖက်လူရဲ့အားနည်းချက်ကိုချော့ပြောတာတစ်ဖက်လူရဲ့အားသာချက်ကောင်းွက်တွေကိုနားမြတ်ပြောအောင်အဲ့တော့အင်မတန်အရေးပါလူမှုဆိုင်ရာမှာအင်မတန်အရေးပါအဲ့တော့အားနည်းတွေပြောွက်တွေကိုပေါ်ထုတ်ရင်အပြောခံရတယ်ကဘူးမှမကြည့်တာကိုယ့်ရဲ့အားနည်းချက်တွေလာထောက်နေရင်ဘူးမှမကြည့်ဘူးဆရာတို့ကြာကြာတစ်ခါကြာမမောထရမှုတွေကဒီစီကကောင်းတဲ့ဘဝထာမှုရှိတယ်နော်အဲဆိုတော့ဆရာတယောက်ကခလန်ကစားလုပ်လို့နော်ဒါဆိုရင်ဘဝထာမှုကဘယ်လိုလဲဆိုတော့အဲ့ဆရာကိုဘယ်သူမှမရှိတော့မှဆရာဘဝခအကောင်ခဏလာဘယ်လိုမှမရှိဘူးပါတယ်တွေ့တဲ့ခါကျတော့စောက်ထုတ်ပြန်အဲ့မှကြည့်ခင်ဗျားဘယ်နည်းကဘာလုပ်ခါတယ်ဘယ်နည်းကဘာလုပ်ခါတယ်ဘယ်နည်းကဘာလုပ်ခါတယ်အကုန်လုံးမှတန်းစီမှတ်လာအဲ့ဒါပြဒေါကပြီးတော့ပြန်ထွက်လာတကယ်တကယ်ဖြစ်တာတကယ်ဖြစ်နော်အဲ့တော့အကုန်လုံးမှတ်တာဘယ်နည်းကဘယ်အပြည့်လို့လဲဘယ်နဲ့လူတယောက်ရှိ ਉ ထဏနာလို့ကိုမတ်တာတယောက်ရှိတယောက်ရှိတယောက်ရှိအကိုမတ်တာအဲ့တော့အဲ့ဒါဆရာတော့ပြောင်းမြန်တယ်နော်ဒီမှာပြောတဲ့ဟာနေဆရာတော့ပြောင်းမြန်တယ်ဟိုငယ်တော့ဆရာကိုတယောက်ရှိ तू อ่ะအဲ့တော့လူမျိုးကြီးအဲ့တော့ကြောင်းကိုကြည့်ရပြီကွာကြောင်းရတဲ့ခါက तू อ่ะကုလားလို့ပဲအငယ်ကြီးကပြောဆိုဆိုမှလို့မရဘူး तू အမြဲစိတ်တုံနေဆရာနဲ့တွေ့ရင်တွေ့ဟာငါစိတ်တုံနေငါဌာနာငါကြောင်းကဆရာဆရာမတွေအတုံးကြောက်မဟုတ်ဘူးအကူကဘာတွေလုပ်နေလဲဟာမင်းအုတ်ချွတ်တာလွယ်လေးရဲ့ဘယ်လိုလုပ်တာလဲဆရာကြီးမဟုတ်တာလို့အခုလိုဓာတ်ပုံလိုက်ရထားတယ်ဒီမှာမသိတာနော်အခုခေတ်ကဓာတ်ဝေရတဲ့ပုံဆိုရယ်အခုကပုံမကတွေပဲစကားပြောရင်အတန်ဖတ်တာအဲ့ဒီမှာဖောင်းလျှော့ပါရင်အဲ့ဟာကိုအချက်ကိုတရားလုံးနေရဆရာတို့ကဘောင်းမြန်လုံးနေတာဒီမှာတင်ထားရင်လည်းဆရာတို့ကဘောင်းမြန်လုံးနေအဲ့တော့ဆရာကအပြစ်တွေအခုလိုက်ပြီးတော့ဓာတ်ပုံလိုက်ရထားဆရာကြီးအပြစ်တွေလုံးနေတာအာဆရာကြီးအာစာတင်လေးမှာအပြင်ထွက်ပြီးတော့စကားစုပြောနေတယ်ကိုင်းရစားနေအရက်တောင်ခိုးတာနော်အဲ့ဓာတ်ပုံတွေကအခုလိုက်ကြောင်းကြက်လိုက်အဲ့ဟာအကူမားနေအကူအဲ့လိုမလို့အောင်ဒီလိုအဲ့သူများအမားတွေလိုက်စားတယ်ဖြစ်တယ်အဲ့လိုမလို့မလို့ရမရဘူးပါလေအုတ်ချုပ်လို့မရဘူးဟာဒုက္ခအခုဘမုတ်ကထောက်ပြီတော့တော်ပါဟာဟောဒုက္ခအဲ့တော့အဲ့အဲ့ဒါမျိုးဒီမှာသူပြောင်းမြန်သူများရဲ့အားနဲ့ချဲပြောခွက်ကိုမဖော်ထုတ်နဲ့လျှော့ပြောဆရာတို့မြန်မာစကားရှိပါလေမြန်မာစကားပုံရှိတယ်ပါလေကိုရမှာကိုရမှာဆုံးပါလေလူပြောက်ကိုဆုံးပါချင်လူတွေရှိမှာမပြောအောင်အဲ့တော့လူပြတ်ကိုအပြစ်တင်ရင်ကိုရမှာတင်ရတယ်။သူများတွေမသိအောင်။အဲ့ဒါ။အဲ့ဒါမျိုးနဲ့တူတယ်။အဲ့တော့ဒီမှာဒါရေရေးချင်ခံတဲ့လူဖြစ်ဖို့အတွက်က
คุณน่ะเปียวเปียวไปอันนั้นก็ดีโอชอบเปียวโตได้เฉยๆเนี่ยเปียวนะชื่อๆก็ใต้ใส่กองสิอย่างเนาะเปียวเลยเดี๋ยวก็เปียวเลยမြန်မာလူမျိုးရဲ့အကြံအစည်ပါပါရွှေရွှေကတိတ်စိတ်ကောင်းရှိတာပဲတော့ဆိုသူအားဟုတ်တယ်အရင်စိတ်ကောင်းရှိတာပဲကျွန်တော်ဘယ်လိုကူညီလိုက်တာပဲဒီလိုလာမှာမလာဘူးနော် all in ဆက်ပြောနော်ရွှေရွှေကတိတ်စိတ်ကောင်းရှိတာပဲနော် all in ဆိုတော့အဲ့တော့ပြဿနာဘာလဲဆိုတော့တယောက်ကချီးမွမ်းတာကိုသဘောမတူဘူးခဏသဘောတူရင်ခုနလိုဟာဟုတ်တယ်ကျွန်တော်တို့ကဟာလားကျွန်တော်ဘယ်အဲ့ကြောင်ရောတော့ကျွန်တော်ဘယ်လိုကူညီခဲ့တာပြောမှာအခု तू ကမပြောဘူး all in ဆိုရက်ပါအဲ့တော့เดี๋ยวว่าชิงวนน่ะโอ้ตบอไม่ถูกだแม้ไม่ดูเลยไม่เปียวออนอินหลุပြောလိုက်တယ်အဲ့တော့ဆိုရင်လည်းပြတော့ तू မရှိမှုရှင်ရွှေရွှေတော်တယ်လို့မရှိမှုရှင်နော်နောက်ကမမကတိတ်ထင်းချက်ကောင်းတာပဲเนาะအရသာရှိလိုက်တာအဲ့တော့တစ်ဖက်လူရဲ့အားတာချက်ကိုနားများပြောအဲ့လိုနားပြောရင်လူရကြိုက်တာကိုယ့်ရဲ့တော်တဲ့အချက်ဒီအားတာချက်ဒီပြောနေလူဆိုတာသဘောကြတယ်တော့ဒါတွေအားလုံးကအခုလည်းယဉ်ကျေးရှင်မှုနဲ့ပတ်သက်တဲ့နိုင်ငံတွေဖြစ်နေယဉ်ကျေးရဲ့လူတယောက်ဖြစ်လာကွာတော့အဲ့လိုပြောတာကြုံကြုံမှုပါလေဆဲတော့တကယ်ချင်းမှာရှိတယ်။တခုဖြစ်ဟာကျွန်တော်တို့ဖြစ်သွားတာပါ။ခင်ဗျတို့ဖြစ်တယ်မို့ကျွန်တော်တို့ဖြစ်တာပါ။အမြင်ကအဲ့လိုပြောနေလို့ရှိတယ်။အခုပမောကဖြစ်တာတော့မှအဲ့လိုပြောတဲ့ပမောကတယောက်ရှိတယ်။အခုဆဲလက်ရှိမရှိဘူး။အဲ့ဒါဟိုတခုဆိုရင်အာကျွန်မတို့ဖြစ်တာပါ။တခြားလူကြောင့်ဖြစ်ပါဘူး။အဲဘယ်လိုမှမဆိုအဲ့လိုပြောနေ။အဲလူကြီးတွေဝင်ကြီးဆွေးပါဆိုတဲ့ကျွန်မတို့ဖြစ်တာပါ။တခြားလူကြောင့်မဟုတ်ပါဘူးတော့။အဲတစ်ချိန်ကျတော့ဒီထဲမှာရှိနေတည်ရတည်မယ်နော်။အဲ့လိုသူကပြောတဲ့ခါကျတော့သူ့ရဲ့ဌာနအကြီးကြီးပြစ်စင်ယူသွားတဲ့ဆရာမကြီးကဝင်ပြောတယ်နင်အဲ့လိုပြောတယ်ပြောတယ်နင်ကိစ္စကြီးပြီးမသွားဘူးလေပြီးအောင်လုပ်ရမယ်သူကကျမတော့ဖြစ်တာပါကျမတော့ဖြစ်တာပါပြောပြီးတော့သူကရက်ရက်သွားတယ်ရက်တော့သူ့ဆီမှာရရမခံနဲ့တော့နင်အဲ့လိုကြီးပြောလို့မရဘူးလေတဲ့ကိုကိစ္စကိုပြီးအောင်လုပ်ရမယ်လေတဲ့ကျမတော့ဖြစ်တာပါဆိုတော့လေကိစ္စပြီးမသွားဘူးလေတဲ့နော်အဲ့ဒါသူပါးပြတ်သွားတယ်အဲ့တော့သူ့ဆီမှာကြီးဝင်လာမှာနော်အဲ့လိုနော်အဲ့တော့ခုနကပြောတဲ့ဟောသူကလေ့ကျင့်ထားတာကိုအဲ့လိုရှော့ပြောတဲ့ဟာကိုလေ့ကျင့်ထားတာနော်နောက်တစ်ခုကြည့်ဟာနံပါတ်၄မိမိကိုယ်ကိုနှိမ့်ချမှုတိုင်းအဲ့တော့မိမိရဲ့အားသာချက်ကောင်းဝဲတီကိုနည်းအောင်လျှော့ပေါ့အဲ့တော့မိမိရဲ့အားနည်းချက်ပြုတ်ခွက်ကိုပေါ်ထုတ်တဲ့အဖြစ်မျိုးကိုများများပြောခုနဆက်ပြောတယ်ကိုယ့်ရဲ့အမားတွေဒီကိုများများပြောနော်အဲ့ဒါဆိုလူရတူကိုသဘောကျတယ်လူရအဲ့လိုပြောနေတယ်လို့သဘောကျတယ်ဘာလို့လဲဆိုတော့ तू ကသူ့ဘက်ကပဲတာဝန်ယူပြီးသူကပြောတယ်အမြဲတမ်းနော်အဲ့တော့မြမအစင်ကရိုးရနေအကြီးတဲ့ကိုယ့်ကိုယ်ကိုနှိမ့်ချတဲ့นิวาระสกาโอ้บอญญะเนี่ยนายเองဖြစ်တယ်ကိုယ့်ကိုအမှုတည်ပြောဆိုခြင်းကိုယ်ကြီးကိုယ်ဒီကိုယ်ကြီးသွေးချင်းလို့ဖြစ်နေကိုယ့်ရဲ့အားနဲ့ချက်တွေကိုပြောွက်တွေကိုပဲပေါ်ထုတ်ဝေခံခြင်းဖြစ်တယ်နော်အဲ့ဒါယဉ်ကျေးရှင်ခံတဲ့ဘောဖြစ်တယ်အဲ့မှာပါတယ်ကျွန်တော်မှားတာပါဒါကျွန်တော်အပြစ်ပါပဲဘယ်လိုပြောလဲဒါကြဒီလက်ဆောင်လေးကဘာမှဖြစ်တော့ပါဘူးတံမိုးလည်းမရှိပါဘူးကျုံလို့အမှတ်တရဖြစ်တော့ပြေးပြရစီတံမိုးကြီးတဲ့လက်ဆောင်ပြရတယ်ဒါပေမဲ့ तू ကပြောတဲ့ခါအဲ့လိုပြောရင်အဲ့ဒါတည်းလူကဟောကြတယ်အဲ့လိုပြောလို့ရှိတယ်အဲ့တော့ဒီပါတဲ့အကြောင်းကျွန်တော်မသိပါဘူးခုသိချင်လို့မိမိတို့ခုမေးပြရစီအဲ့ဒါဟာဆရာတို့ပြန်ရှင်းတူကမိမိကိုနှိမ့်ချတယ်နေလေပြောတယ်အဲ့လိုဘမောခရီဆက်ရှိတယ်ဆရာတို့ဒီခဏခဏကြုံမှုရဲ့အဲ့လိုပြောလို့ရှိရင်ကျွန်တော်ကနားမလည်လို့မေးတာပါအဲ့လိုပြောရတော့ကောင်းတယ်ဒါပေမဲ့အချို့ကဘယ်လိုပြောဆိုတော့ဆရာတကယ်ကြောက်ရှိတယ် तू ကဘမောခရီခံရမှုပဲ तू ကဘယ်လိုပြောဆိုတော့အဲ့ကျွန်တော်ကမိကုတ်တခုမေးချင်ပါတယ်ကျွန်တော်မသိလို့မေးတာပဲမှတ်ထားပါ။အဲ့လိုပြောတယ်။အဲဆရာတော်စိတ်ကတိုးတာခဏခဏ तू ကအဲ့လိုပြောတယ်။ဟို तू ကခုနပြောလို့ပြောတာမဟုတ်ဘူး။ကျွန်တော်ကမသိလို့မေးတာပါလို့ပြောရင်ဆရာတော်ကလက်ခံတယ်။ तू အဲ့လိုပြောမှာမဟုတ်ဘူး။ကျွန်တော်ကမိကုတ်တစ်ခုလောက်မေးပြရစီ။မသိလို့မေးတာလို့ပဲမှတ်ထားပါ။ဆိုတော့ဒါကမရှိသောက်ဖြစ်။နောက်ကျတော့ဒီစာအုပ်ပြအောင်ပြည့်ဒီစာအုပ်ပြပြအောင်လို့နော်။အဲ့တော့အဲ तू အဲ့လိုမေးပြောနေချာ तू ပြောနေချာ။နော်။အဲမသိလို့မေးတာလို့ပဲမှတ်ပါ။အဲ့လိုပြောမတိလို့မေးရလို့ပဲမှတ်ပါဆိုတော့နည်းနည်းအောက်တက်ဖြစ်ပါတော့လားမေးခံရတော့မတိလို့မေးရလို့ပဲမှတ်ပါဆိုတော့တိရတာနဲ့အဲဆရာဟိုနိုင်ငံညပြောတော့တွန်းအောင်ဟိုဆရာတော့ဒီပါဆိုတော့နိုင်ငံညတက်ကိုဒီမှာကြာတော့ဆရာကအစီဝေးလုပ်တယ်ဆေးကို့ဘာသာရဲ့နဲ့ပတ်သက်တာအစီဝေးလုပ်တယ်အဲ့ကြရင်ဆရာတော့မေးဆရာမေးတယ်ကို့ဝင်နေတယ်ဘာမှမတိရင်မတိဘူးပဲတိရင်တိတယ်ပဲပြောတယ်ဘာလို့ဆိုတော့ဘာမှဒါပမုခါတွေပဲဘာမှအားနာဆရာမရှိဘူးအဲ့တော့ဒီခါဆိုပမုခါရှင်နောက်တယ်ဆရာတို့နံပါတ်အတွေ့အကြုံရပြောရလို့ရှိရင်ဆရာဆိုတော့ event structure event structure အကြောင်းဆိုတော့ပြောတော့တကယ်ပြောရင်ဆရာမသိဘူး event structure ဆိုဆရာမသိဘူးအဲ့ဒါနဲ့ event structure ဘယ်လိုလဲဘယ်စာအုပ်မှာပါတယ်လဲဆရာအဲ့လိုအဲစာအုပ်သိချင်တယ်ပေါ့ဆရာအဲ့လိုပြောဒီအမေရိကန်ပေါမခတ်တယောက်ကအမျိုးသမီးပဲသူကအဲ့လိုအဲဒီစာအုပ်တွေဖတ်ရမယ်ဆရာလေပြောပြီးတော့သူကဘာဖြတ်ပြောဆရာတဲ့
ဥမေလေးလေးဝေခါလိုက်ပါဆရာလေဆရာဒီဟာကိုအစတည်းကမသိသေးဘူးမလားအဲ့ဒါကိုဆရာကမသိလို့မိတဲ့ပုံစံမျိုးမေးပေမဲ့ तू ကဟိုဟောပါတော့ဥမေလေးပဲဝေခါလိုက်ပါပေါ့အစကျမပြောမှသိရမလားဆရာလေအဲ့တော့အဲ့လိုကြီးစရာပြောတာပေါ့နော်အဲ့တော့အဲ့ဒါမျိုးဒါပေမဲ့ရတယ်ပညာရှင်လောကမှာကရတယ်ဒါပေမဲ့အခုနလိုဒီလိုစီးနေလို့ဟာမျိုးဗဒရရဘောင်းဆိုဘာမခါလိရှိနေချာမှာအဲ့လိုပြောတာကြတော့တမျိုးဖြစ်ဘောဆိုတကယ်လည်းမသိဘူးလေသူများဗဒရရကိုကွာမသိအဲ့တော့ဒါပေမဲ့ကွာမသိလို့မေးရလို့ပဲမှတ်ပါဆိုတော့အောက်တက်တယ်ပေါ့ဗျာဖြေရတဲ့လူကဟုတ်တယ်မလားမသိလို့မေးရလို့သူကအကုန်သိတယ်ပေါ့ဗျာဖြေနေတယ်အဲ့ဟုတ်ကွာနှစ်ယောက်ရှိရဆရာမှတ်တာနော်အဲ့တော့ကျွန်တော်မှားတာပါကျွန်တော်ပြပါပဲခုနကတော့ကဗဒရရအကြောင်းကျွန်တော်မသိပါဘူးသိချင်လို့မေးလို့ပြတယ်ဒါကရိုးတလာပြောတာမသိပါဘူးမသိလို့မေးရခုနဆရာတငယ်လို့တလို့ဟုတ်ပြီနောက်တစ်ခုကကြာတော့သဘောတူညီမှုတိုင်းပေါ့အဲ့တော့မိမိနဲ့တပည့်လူတို့သဘောတူညီမှုမရှိတဲ့အခြေမျိုးကိုအင်မတန်အရေးကြီးတယ်တကယ်လို့လောကမှာအင်မတန်အရေးကြီးတယ်သဘောတူညီမှုမရှိတဲ့အခြေမျိုးကိုနည်းနဲ့တည်းကနည်းအောင်အစွမ်းကိုရှော့ပြောတယ်နောက်မိမိနဲ့တပည့်လူတို့သဘောတူညီမှုရှိတဲ့အခြေမျိုးကိုများနိုင်တဲ့များအောင်အစွမ်းကိုပြပြောလက်တွေ့လက်တွေ့တကယ်ဖြစ်ခဲ့တဲ့ဖြစ်တဲ့ကူဆရာဆရာကြီးတောက်ကိုအိမ်မှာသွားပြီးခရော့တယ်ဆရာကြီးနော်ဒါအားလုံးသိတယ်အဲ့ဆရာကြီးလည်းသွားခရော့တဲ့ခါကျတော့အဲဟိုအယူအဆတစ်ခုဟာဟိုသူ့လက်ခံထားတဲ့အယူအဆကသူကအဲ့ဟာပုံစံယူခံတာအဲ့တော့ငါမကြည့်ခိုင်းဘူးသူကအဲ့လိုအဲ့တော့ဆရာကစကားပြောရင်းပြောရင်းနဲ့အဲ့သူအဲ့ပုံစံမှတ်ထားတဲ့အပိုင်းကိုရောက်သွားတယ်ရောက်တဲ့ခါကျဆရာဆရာလာခရော့တာအဲ့တော့သူမိမစကားလမ်းကိုအတိဝင်ပြီးပြောင်းတယ်ဟိုဘာလို့ပြဿနာတက်မဲ့အပိုင်းကိုရောက်လာပြီအဲ့တော့ तू อ่ะအဲ့ဒီအယူဆကို तू อ่ะလက်မရှုပ်ဘူး तू อ่ะအဲ့ဒီအယူဆကိုဒါမှမကြည့်နဲ့လာကြည့်ရင် तू อ่ะမယုံဆိုလဲမလာတော့ဘူးခင်ဗျားတို့ကျွန်တော်တို့မားတယ်လို့ပြောတယ်ကျွန်တော်အယူဆကိုခင်ဗျားတို့ကမားတယ်လို့ပြောတယ်မနေ့ပြန်ဆက်ပြီးယုံတယ်တော့ဘူးအဲ तू อ่ะအဲ့လိုဆရာကြီးအဲ့လိုဆရာကြီးနော်အဲ့နဲ့အဲ့ဒီဆရာကတော်ကြီးနဲ့ပြောရင်းပြောရင်းနဲ့အဲ့ဒီအပိုင်းကိုစကားရောက်လာတဲ့ခါကျတော့ तू မိမဝင်လာတယ်ဝင်လာပြောဆရာတို့ဆရာတို့တော်တော်များများဒီမှာ तू อ่ะအေးတော်ဦးနဲ့ဒါမဟုတ်ဒီပါကြီးစားဦးဆရာတိဆရာကဒီဖတ်တာပြတာတော့ဒါပဲဆိုတော့အဲ့ဒီအပိုင်းကိုရောက်တော့မယ်ရောက်လို့ရှိရင် तू อ่ะလုံးဝရှုပ်မှာသူတို့အချင်းချင်းကိုချုပ်မပေးဘူးအဲဆရာနာမည်ပြောတော့ပါဘူးပြောရင်ဟိုတကယ်အဖြစ်ပြဆိုတော့သိပြီပေါ့အဲ့တော့တချို့ရှိတယ်တချို့ကကို့အယူဆပဲမှန်တယ်သူများဝင်ပြောတယ်ဝင်ပြောလို့မရဘူးအဲလို့ဆိုရင် तू ကမလုပ်အောင်ဆိုရင်ဒီမှာမိမိနဲ့သဘောထားတူညီမှုမရှိတဲ့အဖြစ်မျိုးကိုနည်းနည်းစရာနေရအောင်ချုပ်ပြောသူနဲ့ကြာပြောလို့ပြဿနာဖြစ်လို့မရှိရင်အဲ့ဒီပြဿနာမပြောနဲ့ပေါ့တခြားစကားလှည့်ပေါ့ပေါ့နော်နောက်ကကြတော့တစ်ဖက်လူကိုသဘောတူညီမှုရှိတဲ့အဖြစ်မျိုးဆိုရင်တော့အာဟုတ်တယ် तू ပြောတာကိုထောက်ခံပြီးပြောရင်တော့အရန်တဲ့နော်အဲ့ဒါဆိုရင်အဲ့အဲ့ဒါသူမတူယူဆတယ်မှန်ရလို့ခင်ဗျထောက်ခံလို့ရတယ်ကန့်ကွက်ချင်လို့ရတယ်ဒါပေမဲ့ကိုကထောက်ခံပြီးတယ်လို့ရှိရင်တော့ဒါအရင်အစီအပြေလူပြောင်ဖြစ်သွားတယ်အဲ့အဲ့ဒါအဲ့တော့ဒီရုပ်ရှင်ကတိတ်ကောင်းတာပဲနော်လို့ပြောတယ်တယောက်ကနော်ဒီရုပ်ရှင်ကတိတ်ကောင်းတာပဲနော်ဆိုတော့တယောက်ကမကောင်းပါဘူးလားလုံးဝလုံးဝပဲလို့ပြောတယ်အဲ့လိုလူတွေရှိတယ်တွေ့ဦးပါလေဟုတ်ပို့တယ်ပို့တယ်တမ်းပြီးမြင်ချာတယ်ဘာမှမငဲ့ဘူးနော်ဘာမှမငဲ့ဘူးအဲ့ဒီရုပ်ရှင်ကတိတ်ကောင်းတာပဲနော်ဆိုတော့မကောင်းပါဘူးလားလုံးဝလုံးဝပဲဆိုတော့ကိုပြောတဲ့စကားကြီးကိုကက်လန်ကြီးတိုက်ပြီးတော့သူကဆက်ကြည့်ပဲပြောတယ်နော်အဲ့ဒါဆိုရင်ရိုင်းတယ်အဲ့ဒါမျိုးပြောရင်ရိုင်းတယ်အဲ့တော့ဒီရုပ်ရှင်ကတိတ်ကောင်းတာပဲနော်ဆိုရင်အင်းကောင်းပါလေဒါပေမဲ့တိုက်ဆိုင်မှုတွေကတမင်လောက်ထားတယ်လို့ပဲဗျာဆိုတဲ့ခါကျတော့သူပြောတာကိုတိုးပဲတဲ့ခါနေဟုတ်တယ်ကောင်းတယ်ဒါပေမဲ့ဒေရုံးကြီးတွေဖြစ်အောင်ပြန်ပြောတယ်တိုက်ဆိုင်မှုတွေအများနေတယ်နော်နောက်ကဆက်ရုံမှုအတိတ်ကလောက်ပြကိုင်းတာတော်တော်တွတ်တယ်နော်တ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 ဲ့ပုံကူပဲလို့ပြောတယ်ဆက်ရုံမှုအတိတ်ကိုချီးကျူးတယ်နော်အဲ့တော့ဆိုဒါပြောလို့ဆိုအင်းနဲ့တော်ပါလေပြောရတာတော့အာနာပါရဲ့တွေ့ပေမဲ့အလိုလိုရင်ပြန်ရခတ်တယ်လို့မထင်ဘူးလားတဲ့တွေ့တယ်နဲ့ပြန်ရခတ်တယ်ပြောမြန်အဲ့တော့တွေ့တယ်လို့ပြောတာကောင်းတဲ့ဘက်ကပြောတာဟာပြာလောင်ကိုခတ်နေရပဲဆိုတော့ဒါကမကောတဲ့ဘက်ကပြောတာအဲ့လူပြောက်ကိုပြောကြည့်အကောက်ဘက်ကပြောလိုက်ရတယ်အဆိုးဘက်ကပြောလိုက်ရတယ်နော်အဲ့တော့နောက်တစ်ခုနော်နံပါတ်6လမ်းညွန်ကတော့စာနာမှုလမ်းညွန်အဲ့တော့စာနာမှုလမ်းညွန်ဆိုတာကတစ်ဖက်လူမှာမလိုလားမှုပွားများစေတဲ့အခြေမျိုးကိုလဲညာနေအောင်ရှော့ပြောပါအဲ့တော့စာနာနားလည်းမှုပွားများစေတဲ့အဖြစ်မျိုးဆိုရင်ညာနေတယ်လားများအောင်မြှင့်ပြောပါအဲ့လူတစ်ယောက်ကဝဲတဲ့ဝဲစေချီမြင်ခံရတဲ့ဝမ်းမြောက်တဲ့ဆိုတာကိုပပတ်ချက်မျိုးကြီးတကူကကွယ်လွန်တဲ့ကြောင့်ဝမ်းလေးချောင်းကိုပပတ်ချက်မျိုးကြတော့စာနာမှုလမ်းညွန်တဲ့ပတ်သက်တဲ့ရည်ရည်ရှိခံမှုတွေဖြစ်တယ်တဲ့နော်အဲ့တော့ဆရာတို့မြန်မာလူတွေအဲ့မှာလည်းအားနေတယ်နော်တယောက်ကတကူအောင်မျိုးရတယ်ဆိုဖိုးဆက်ပြီးတော့အာသိဝန်တရာပဲဗျာအဲ့ခင်ဗျာဒုတိယဝန်ကြီးဖြစ်သွားလို့ဆရာအဲ့လိုဖိုးဆက်တယ်ဟိုအတိတရားဖြစ်သွားတယ်ဆိုရင်အာတိတ်ဝတ်တာလေညာဒါပေမဲ့အဲ့လိုဆိုတော့တိတ်မရှိဘူးမှာတိတ်မရှိဘူးဟောဆိုကိုနဲ့တူလူကထပ်ပြီးတော့အဲ့လိုဓာတ်ရုပ်ပြသွားရင်မြန်မာလူမျိုးကဒေါကန်လာတာပဲရှိတယ်အဲ့လိုဝမ်းမတာတာနော်အဲ့တော့ဝမ်းတာတဲ့ပေါ်ပြချက်မူရိတာလို့ခေါ်တာမူရိတာအဲ့မြန်မာလူမျိုးကအားနေတယ်
ไอ้มุริดาของมันมันไม่ๆมวยอยู่ป่ะเนาะแต่เป็ดโหวันตาเนี่ยอาจารย์แล้วเซลล์ญาติสกามาคอนกรีตจูเลชั่นโหญาติสกามาสิเออเสร็จแล้วคอนกรีตจูเลชั่นเนาะหลุกว่ะแต่เป็ดตาโหไอ้หลุออมมีดีสังเวออนตัวดิถ้ามวยเลยยารุตัดตัวดิคอนกรีตจูเลชั่นหลุบอกดิญาติจะบอกบอกวันตาบาเลยบอกโกยบาเลยโกยบาเลยก็ได้ทุกวันนี้เพื่อจะโกยบาเลยจ้ะเยอะละအဲ့တော့ကိုယ်ကလေးကျူးစေးပါလို့ပြောတာဘာမှမလားအဲ့ထားပါလားအဲ့မြန်မာစကားနဲ့ရှားတယ်နော်အဲ့တော့နော်တဖက်လူဆိုးရှိုးသွားတဲ့ခါလေခမရအကြောင်းကိုနဲ့မတည့်တော့မှကိုနဲ့မတည့်ဘူးဒါနဲ့တဖက်လူမှာဆိုးရှိုးနေတာဖြစ်တယ်ဆိုရင်ခမရအကြောင်းကြားရတာစိတ်မကောင်းပါဘူးဗျာဆိုတဲ့စကားမျိုးပြောရင်ကိုတို့ကကျင်းနေတယ်သူ့ကိုစံလာတဲ့သဘောပြောတဲ့ကြောင်းအဲ့ဒါကြောင့်မလို့ခုပြောခဲ့ရတယ်ကတော့အထဗေဒမင်းရှိလိအဲ့သူပထမဆုံးထုတ်တယ်အမှန်တော့သူ့ရှိမှတယောက်ရှိတယ်အဲ့ဒါကိုသူကပြုတ်ပြင်းဖို့မယ်ပြောယူခဲ့တာသူ့ရှိကတော့စင်ဖြစ်တယ်တော့စင်ကပထမဆုံးလေးချက်လာထုတ်အဲ့တော့ဒီက6ချက်ထပ်ထုတ်ပြအဲ့ဟိုပြန်ရမှာလေတမန်ရောက်ရှိဟိုတယောက်ကစတာဟိုနောက်ကချက်ပြမွမ်းမယ်အဲ့နောက်ဆုံးမှာလစ်ရဲ့ဒီစားကဘာလုံးကိုပြန်ပါလေခုနပြောတယ်အခုပြောခဲ့တဲ့6ချက်ကနော်အဲ့တော့ Grocery List နော်နာမည်ကြီးရဲ့ပညာရှင်ပါပဲအဲ့တော့ရေးချက်ချိန်ကောင်းတဲ့ပတ်သက်လမ်းညွှန်မှုတွေကိုအခြေပြုပြီးတော့ပညာရှင်တွေအဆွေးနွေးကြပါလေအဲ့ဒါတကယ်လို့ဖတ်ချင်တော့စာအုပ်နာမည်ရတော့ Principles of Pragmatics အဲ့ဆောင်ပါပါ Principles of Pragmatics ရေးတာက List ရေးprinciples of pragmatics အဲ့တော့အဲ့ဒီမှာပါတယ်အဲ့တော့အကျိုးရှိမှုတွေဝင်ပုံမှုတွေဆိုအစွန်းတစ်ဘက်ကိုမြည်ပြီးတော့မှစဉ်းစားရင်ဟုတ်လားနာသူအတွက်အကျိုးရှိမှုကိုရောက်နေလေရည်ကြီးခြင်းကလေနာသူအတွက်ဝင်ပုံမှုဘက်ကိုရောက်နေလေရည်ကြီးခြင်းကမှာရောက်လာရောက်လာတယ်နော်ကိုယ်ဝင်ပုံကိုသူများပေးရဒါဆိုရင်မမြင်ချင်းဘူးနော်အဲ့တော့အဲ့လိုစကားတွေရဲ့နောက်ပိုင်းမှာမမြင်ရတဲ့အ내အထိပ်ပဲသဘောတွေကြီးအောင်နေရဆိုတာကိုတွေ့ရပါတယ်ဒါကြောင့်မလို့ဆရာတို့ရည်ကြီးကျင်ကတူဖြစ်ရှင်တော့ဒီစီမင်း6ချက်ကိုလိုက်နာစကားပြောတဲ့ခါမှာဒီစီမင်း6ချက်ကိုလိုက်နာမယ်ကဲပြီးသွားပြီကဲမေးရရှိရမေးပါအချိန်5မိနစ်ရအဲ့တော့ဒီဟာဒါလက်တွေတော့နေ့စဉ်သုံးနေရတဲ့ခါညောဒါအထူးဆန်းနေမဟုတ်ပါဘူးတကယ်ကြတော့ဆရာတို့နေ့စဉ်ဘွားမှာအမြဲတမ်းတွေ့နေရတယ်အခုမနေ့ပဲဆရာတယောက်ပို့ဆက်တယ်ဟိုဟာခါတက်ကတူပါဆရာရဲတယ်ကျွန်တော်မလာလို့ဆရာစိတ်မဆိုးပါနဲ့တဲ့ကျွန်တော်တို့တော့ဘုရားကိုခဲ့လို့ညီကြီးကိုလည်းခွတ်တိုက်ထားပါတယ်။အဲဆရာမှတ်စုပြီးတော့လိုချင်ပါတယ်။ရတယ်ဆရာဆောက်နေပါဆရာကျွန်တော်ပို့ပေးတယ်အီးမေးလ်နဲ့ပို့ပေးတယ်ပါမယ်လို့ဆရာဒီမှာဟိုဌာနမှုရဲ့အီးမေးလ်ရရှိလို့ပြောလိုက်တယ်။အဲ့ဒါမျိုးပေါ့နော်။ရေးချေးချေးကသူ့ဘက်ကဆန္ဒပေးတာ။အားဆရာမရဘူးဆရာဒါဆရာအရေးကြီးတယ်ဆရာကဘာမှဆရာတယောက်ရှိအောင်ငဲ့ဆရာမလို့ကျွန်တော်ကဒီမှာအောင်မြော်လို့နဲ့ဆရာအဲ့လိုဆရာတော့ပြောလို့မရဘူးနော်။အဲခုနကသူပြောတယ်သူ့ဘက်ကဆန္ဒပေးတယ်။ဟုတ်တာပေါ့ဆရာသွားဖို့လာလို့ခဲ့တယ်။အဲ့တော့ပို့ပေးပါမယ်။အဲရေးချေးချေးကမှစတယ်။မြန်မာသားသမားတွေကတော့တိတ်တော့သင်စရာမလိုဘူးချင်။ဒါဆရာတို့ကကိုမြန်မာသားယူထိုက်တဲ့ကြောင့်ဒါပေမဲ့မြန်မာသားမတွေကပူရိုင်းနေရတယ်ရှိတယ်နော်။အဲ့ဒါသိထားပါနော်။ဟုတ်ပြီမြေကျင်တာပေးပါ။ဆရာရဲ့ဆရာရဲ့ပြောတော့မိမိကိုနှိမ့်ချမှုလမ်းကြောင်းပေါ့။ဟုတ်ဟုတ်တယ်လေ။ဟိုသူ့ဘက်ကလောစင်မှာအကူကြီးလိုတယ်။ तू ကဘာလို့ဆိုတော့ तू မလာနိုင်ဘူးအချိန်နေရမလာနိုင်ဘူး။အဲဝင်ကြီးကိုလည်းတော့ခွတ်တောက်ထားပြီ။ဆိုတော့ဆရာကဒီကမှတ်စုမယ်ပို့ပေးရမယ်။စာအုပ်တွေပါလေ။လူဂျုံနဲ့ပေးလိုက်မယ်လို့ဒီတန်းထဲမှာရှိတာပြီမုံရွာလူလူရှိတယ်ပြီမုံရွာ။အာဝါလို့ရှိရတယ်နော်အဲကလိဟာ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 ကလိလာကလိလာကလိဟုတ်ကလိဦးနေမျိုးဘူးလေဦးဘူးလေဦးမျိုးပဲဆိုဦးမျိုးဟာအာဟုတ်တယ်ဝင်းမင်းနဲ့ပြန်လိုက်ခုပဲခါလာအဲ့တော့အပြောပိုင်းကတော့ပြီးသွားပြီနော်ပြီးသွားပြီဆိုဆရာသမားတွေလည်းပဲအပြောနဲ့ပတ်သက်ရေးအဲတော်တော်ပြောရတော့ဘူးအဲ့တော့ဒါပြောရဲဆိုတာဒီဟိုပါပေါ့ပရိသတ်ရှိမှပြောတာနဲ့ဟိုနှစ်မျိုးရှိဟိုတယောက်ချင်းတယောက်ချင်းပြောနေရဲ့နေ့စဉ်ပြောနေရတယ်အခုကနှစ်ခုစလုံးပါတယောက်ချင်းတယောက်ချင်းနေ့စဉ်ပြောနေရဲ့စကားတွေလည်းပါတယ်ပရိသတ်ရှိမှထွက်ပြောနေရတယ်စကားမျိုးတွေလည်းပါတယ်ဘာဖြစ်ဖြစ်တရားတွေအားလုံးလက်တွေ့အသုံးသဲတဲ့နည်းတွေကြီးပဲထည့်ထားတာနော်အဲ့တော့လက်တွေ့အသုံးသဲတဲ့နည်းတွေပဲဟိုသဘောတရားတက်တယ်မဟုတ်ဘူးနော်ဟိုအဲ့ဆရာဆောက်လေး original ဆောက်လေးဆရာတော့မဖက်ဖြစ်ဘူးလေတကယ်ဆရာကိုအားနာတယ်ဟိုပြောရင်လေဆရာနဲ့ကစိတ်ဆိုးတယ်ဘာလို့လဲဆရာဆောက်တရားအများကြီးဆွဲနေတယ်ဆရာရဲ့အဲကျွန်တော်လည်းကိုယ်ကမဖတ်နိုင်တော့ဘူးသွားပြဆရာဩတဲ့ရေးတဲ့လူကအပြစ်ရှိတာဘောတဲ့အဲရေးတဲ့သူကအပြစ်ရှိတာဘောလို့ဆရာပြောတယ်နော်အဲ့တော့ဆရာဆောက်တရားအများကြီးဆွဲတော့အကူလို့မထဲအမှန်တည်းပြောရင်မကုံတော့အရင်ကဆရာဆောက်တုံးထွက်ရင်တုံးတက်ဖတ်တယ်နောက်တုံးထွက်ရင်တုံးတက်ဖတ်တယ်ဒါပေမဲ့ဆရာဆောက်ကအပေါ်ပေါ်အများကြီးတန်းစီပြီးထွက်လာတော့မဖတ်နိုင်ဘူးအဲကောင်းတဲ့ဆောက်တွေကိုရွေးဖတ်တွေးတဲ့ဆောက်ကိုကောက်ဖတ်အဲ့မလို့နေရညာလို့အဲ့လိုအဲ့တော့ဟိုမခက်ပါဘူးအခုအရာကခက်ခဲတဲ့အကြောင်းအရာတွေမဟုတ်ဘူး
နေ့စဉ်သုံးနေရတယ်နေ့စဉ်ပြောနေရတဲ့စကားတွေပဲအဲ့ဒီထက်မှကွာတော့ပညာရည်နဲ့ကွာရှာထားတာဒီလိုဒီလိုလုပ်ရတယ်ဒီလိုဒီလိုပြောရတယ်အဲ့ခုနလိုပေါ့ကားလက်မဝဲတဲ့ဟာမျိုးဒါအင်မတန်သုံးမိတာနှုတ်ဆိုလို့မရဘူးလက်မပြောင်းလို့မရဘူးလုံးဝမရဘူးအဲ့ဒီလူကဘာလို့မပြောင်းမလဲအဲ့လူရှိသေးတယ်အဲ့ကားလက်မအောင်လို့ဝတ်တော့ရှိကွာမျက်နှာတင်းတယ်ကွာလက်မရောက်လက်မလာရောက်နေအဲ့တော့ဆရာတော်လည်းဒီကပုံမခါလေးဟာတည့်ရနေပါအောင်ဆိုကွာအာနာပါနနဲ့ဆက်နေရတယ်ဆက်နေတဲ့ခါကျတော့အဲ့ဒါခုနလိုပဲเสียเสียอย่าชินไล่นะเออแล้วหนองนี้ใส่ซูดะตะลาไม่ไล่หรอกตะคายฉีทาไม่ล่ะตูใส่ซูโลไม่ย่าหรอกดิหนองนี้ใส่ซูดะตะลาสรเอาใส่ซูซูดะบ่าวสรไปตั๋วมานะใส่ซูโลไม่ย่าหรอกลุบไปเลยสรเนาะเอ้านี่だแม้จนใส่ซูดะบ่าได้ย่าสรเนาะเสร็จเปียวโลไม่ย่าจนลาไม่เปียวเนี่ยใส่ซูมาเว้ยสรอะชูอ่ะเปียวเนี่ยง่าบ่ามาล่ะเปียวใส่ซูมาเว้ยเนาะเอ้าไม่ได้สิอ่ะแกเมโกเมียชื่อเมบ่าเซมาร์ดินแลมาเสียเซมาร์ดิเชิงกันเสียเซมาร์ดิก็ไม่เนี่ยละไงถ้าก็ยูนิไนคอมเมดี้อ่ะดิหมาอยู่หนีพี่รอถ้าเชิงเนี่ยยิงๆทงอ่ะขึ้นแต่ดีซาวก็ดีใจแล้วมาทาพี่รอโกอติเลเนี่ยก็อแหมก็เปลี่ยนเปลี่ยนทาพี่รอเต็มจาไปบาแล้วนี่เปลี่ยนพี่รออติเปลี่ยนทุบได้คาใจดิอ่ะหมาดิกินเส้นทัวดิขึ้นแต่อติเปลี่ยนทุบไปแล้วอสีเส้นยายซาวอติก็จองดีบาโหลเอาโหลเลยไปชินทาไปบาเนาะอะโหลยาบาล่ะเอราเนี่ยปะตะเปียวยาบาล่ะနာပါတယ်ဒီနေ့ကျမကကပြားလေးပုတ်သွားကြည့်နေမလဲကျန်တဲ့လေးပုတ်သွားကြည့်နေပေါ့နော်လေးပုတ်တစ်ပုတ်ကမနီယာကမ္ဘောဒါတို့ကျမရှိပြီးသားကျမပါပြီးသွားပြီပေါ့နော်အဲ့တော့ဒီကအုပ်စုကပေါ်နေလားနေနေပေါ့နော်အုပ်စုကြီးဟမ်ဟုတ်ကဲ့အချင်းလားဆိုတာအညာကလာတော့တယ်ဟုတ်ကဲ့အချင်းလားဟုတ်လားအချင်းလေးအချင်းလေးလားပေါ်နေလားနေရဲ့အချင်းမဟုတ်ဘူးလားပေါ်နေလားနေလားဆင်မိုက်တော့ပေါ်နေလားနေအောင်ဆိုပြရအောင်ဆင်ဘက်ကငါ့ကိုလွယ်နေနည်းအမေချင်းနည်းဟောပါလားဟောပါလားဟောတာပြပြအဲ့ဒါဆိုလို့ရှိရင်ကျမကဒီလိုစဉ်းစားနေအရှိသင်ခန်းစာတွေမှာဟိုတွားရင်ဆရာကြီးဆင်မိုက်လေးက sample ပြောသွားပြီးတာဖြစ်တဲ့အတွက်ကြောင့်အခုပဋိကရရှိလားတမီးတယောက်ထဲရှိတယ်တမီးတယောက်ထဲလားတမီးတို့ပြောတာဒီနေ့တယောက်ထဲပြောလိုက်တမီးတို့ပြောရတယ်တော့ကတိက AB ဒီဘက်မှာဆရာကတိကဟောအဲ့ဆိုလို့ရှိရင်ဒီဘက်မှာကတိကပြောမယ်ပေါ့နော်ဒီဘက်မှာ AB ပြောမယ်ဆရာမကြီးရောဘက်မှာကတိကရှိတာဟုတ်ဆိုကျွန်တော် AB အဲ့ဆိုကျွန်မတဘောကဟိုဂျူနီယာကိုမောင်ငယ်ညီမငယ်တွေကဆင်ပွားတင်တဲ့ကြောင့်လို့ရှိရင်အဆင်ပြေဒီနေကိုကြဆွေလေးနိုင်အောင်ကျွန်မယူခဲ့ပြီးတော့ကိုရဲ့ဂျူနီယာတွေကိုအရင်ဆွေးနွေးခိုင်းမယ်ပေါ့နော်ဟိုဆရာကြီးဆရာမကြီးရာဆီနီယာမကြီးရာဝိုင်းကြည့်ပြီးတော့လိုအပ်ချက်ကိုဖြည့်ဆွက်ပေးအဲ့လိုမျိုးကျွန်မကဖြည့်စေချင်တယ်လို့ရည်ရွယ်တာအဲ့လိုသဘောတူလားဟုတ်ပါတယ်နော်အဲ့တော့ကိုညီငယ်ညီမငယ်တွေဆင်မွားတင်တဲ့မှာဆင်ပြေသွားစေရင်လည်းဒီမှာဝိုင်းဝန်းကူညီပြီးတော့ဖြည့်ဆွက်ပြီးတော့အဲ့လိုမျိုးသွားစေရင်လည်းကျွန်တော်အဲ့လိုမျိုးစီစဉ်တာဖြစ်ပါတယ်အဲ့တော့ဒီဘက်ဆရာကြီးဆရာမကြီးကိုဆိုတာဆရာဟောကွာကိုညီငယ်ကောင်းလာတော့လိုက်နော်တယောက်ခဲခဲအကုန်လုံးပြီးသွားတော့ဆရာ15မိနစ်စာဆုံးဆွေးနွေးတာအတူတူဆွေးနွေးတာစာဆုံးကြောက်ဆရာစတိတ်ဝါတက်ပါကျွန်တော်လိုအပ်တာရှိရင်လည်းဆရာကြီးဆရာမကြီးကပြုပြင်ပါကြအကြံပြုလိုက်ပကျွန်တော်တို့ကတင်ရိုးတဲ့ဘိုးအဆက်တင်တဲ့အခါဒ
人家也就是说，上面那人情不是讲嘛，你少对的，还有钱嘛，对的嘛，就说太低了哟。上面那十块的嘛，一部电影那边三二的，讲那讲多少啊？那刚好过来下回的来得多，人情也是要，啊，快人家赔钱，我是来催人家，快来楼上人家的店家不等于他不的人家，他管赔钱的，对了对。叫咱家一点五个，甚至超不了，稍微不亚于五百。咱老婆要多钱？叫咱五阿婆开户，哎呀，对吧？那个我讲晚上别嘛打阿婆路，他里的店嘛比你家。啊，叫咱都嘛来晚上嘛别，那个下一下嘛一段，叫咱来晚上的别不对，咱不背吧？我那咱那个别的晚上一月几个了？一度三度，那些老爷。包你那里去，一度干你的事。三叔爷一度来呀，你姑来哪里去姑爷？啊，去呢？但问我爹都先转哪样？但问我先人对他的，十几个路边，我呢看啥结果？一起不用，就那个医院这边，另外啥医院这边，我都给他办了。因为养老你呢，把养老来做一个来的呀。不养老呢，但问家要来的，我爹来的呢。明明也看啥结，谁看啥结果？先来人，但问我为啥不要买手上？养了养奶奶，拿得钱，一路的两爷快三步的跑过来，弟妹帮着两爷的跑过来，弟妹又说没，那你他帮着你过啊？都都也是买路，电路养了奶奶，不要差吧？店家你过了就那个，啊，对嘛，每天你快手先别你，好表虽然你五万八万上月你说的你来你了。我们约他吧。苏州帮三点钟我了，就到东京那边，再经过六十公里的时间吧。把他妈三点钟嘛，三叔也不晚呢，三百个，要吧？就底下三点钟要钱，还江阳呢，还便宜，江阳便宜。孙女的你，好表的你，还别人明年的你的呢，懂不？这底下三点钟要钱。隔壁也一千块吧，要吧？你说吧，东京的龙骨，咱那都也不是给过的，顶个啥没事钱的，新人顶家钱的，礼金钱的，原来都在比较细细隔壁钱的呢，上要多买批吧。结果三点钟结果，咱那不是给工的呢，隔壁也是，顶个啥啥没事，嘛。把他妈顶安上嘛，啥时候也不玩嘞，啥兵不，不耍表吧？哎对，没事，你呢？顶安啥表？你那表在干嘛？每年你给我都买，把你买那个啥时候也偷不地的，你啥时候养不老地的嘞？啥时候也一度个表的，新的嘛没，手表嘛，啥时候也偷不地过来，表价嘛没，手表没事办的呀。新的顶价办没？新的顶价在干嘛？好表虽然你每天你给我都买。那地的，地也三叔也偷不地呢，三百五百表你嘛？哎干嘛？便宜呢，都是新闻上红表的你去吧。还多你个，叫那都胡乱咯，我直接带过来，怎么点的表的你个？那的，另外的物价呢呢？你包到南山一度买路，你来包到南山一度买，包是吧？包你那两个表我到到去嘛 ？No， 那是那也是他的，一度买还是一度个表？那个可怜的，我变了你呢，比如你呢，放假了。那那个啥时候啊？哎，拉比，抽个地标了吧？你懂吗？可怜的，没地的，讲呀，啥时候？啊，叫我们到地前拉，咱明天老请别别个，啥后天个，啥时候抽个地标？他改别个嘛？先别，啥时候啊？喊到的，先别先，别老明天要去也呀，明天地也多大。大概过下来才嘛挂的，大陆个里样呢，送不得。困难了家嘛，大陆个里样那也是，得送断。他给那也是那个当过听过压的，哎压的这嘛都在不老来没来的，他们说困难大概吧，都锻炼一下个里。哎，看那里边说，哎呀，都是在那嘛，都听那压，你都包了吧。啥时候啊？一度个别，刘大松松林林，明月三点，过来呢，上地转呢。怎么路啊？是啊，人家给的，对中西路，路标路呀。过来呢，上地转呢，
哦，高山里讲了，路边伢老家，其他老家嘛的不好过。哦，大哥来路边，鼓励个啥嘛嘛的，不晓得，那我不知道了。鼓励个啥子嘛的，送麦的。啊，你罗的，就那个就穷哈的哈，他那的对，一月节的来到嘛走路，强大的来看嘛，强大的，什么伊，表哥的路呗，大概十七年的，十八年的月子了，就穷嘛，底薪的来养伢的，是吧？交多吧嘞，真咯，那交三万一点地吧。啥时候啊？那个的，可能呀，过年可能是啊，那到冬至那年嘛，当年热了嘛，过年看伢嘞，将来还有可能他吧，过年看，反正过年来呢，可能的没了的，还叫嘛，就那讲的呢，一月节没乱熬路，真咯路，定价吧。还有，明年来今年输赢，来过年来的，当年多，当年嘛。欧股系的，那先到欧。哦，没有三十个，文具不得咱也在欧装系的，几多两用不要不要。哦，那一度个呀，或者三百呢，三十个表白作业，或者看看一度哈，啊，一度的苗族系的，看一度系的，那一度系的，培养咱一度，每块毛块一度，甚至一度，屋里这边五块的，屋里这边一度就比较一天太难。一度或者哈，白露风筝嘞。那地啦，那就没了。这都怪咱嘛，阿丹大的，怪啥？看澳邦的，干样吃啥？粗大比例的，大家，西亚我就老多啊，一千块买一家嘛，十度国化啦，我讲嘛，叫开我三百斤东家嘛，叫，哎，俺们家多少人来？可以啊，到红都天，一样好吃。那个，大家讲，看那个，阿丹干样，大样，大样粗比的，怪啥？刚路都过一度人，一度的，怪啥的？天嘛嘛多啊。这都不行，这都得工伤，这都不行，那些人，这都得工伤，那些人都好老的，叫的。哎呀妈，这老爷，人家钱，工伤，难免的伤，你说。那李金海们弄回他家了，啊，没见你不往上面，你东边的二叔回来的，我也担保嘛，记不着，那叔叔那个东叔叔回来，这叔呢，这叔啊，别人没家人没。他不住啊，没得住啊，别得住啊，没得住的。可那个人家的下过，不老慢米的，慢慢米。哎你妈，他看妈给人叫他努力个，哪里要了慢的，哪里要了第六批，哎今年就回吧。原来都在钱下来，那实际给别钱过来，讲到讲到都不老地的，国家变没有，变没比变来都在比，实际给别多嘛。但沙田钱得对的了，都有钱批发。沙田钱你买了，一度个便宜，哎交两万五是吧？啊，江阳湾山在看嘛，像那都看，看那个山上面的，一些都那个漂亮啊，没有蓝毛嘛似的，就咱那个高处跑下来，那说不累没？啊，那路边节目干的，路边伢，边节目山顶的，啥啥啥的似的，那叫山鸡的，山马鸡的，那青的的，啥啥啥似的，上的青的似的，上的低的，这都个漂亮的似的，啊，可开不？山里伢里的呢？都把农民的那拿来一路个边，工程快速工程来起的，那个一路个边户，啥没做啥地步，晓得不？顶个啥没事，快办没？哪个？我女那年去一路哈，白路一路有嘞，十七每块一路去的，做啥个研究啊？办没？十七每块做啥办嘞？哎，这里的最便宜的呢，十七你嘞，十几多毛个？他尼玛建议开的七度梅格里古德里亚单大巴将一百台的一度个标标去交，哪打？一库定安山马路，三座啊，眉目一样，给山里交十几块钱的。对，你比如嘛，建议开的七度个乱数单大前面转的，看啥一百台的交，一 introduction 为嘛的？比如嘛，新人定价就跟楼上了，新人定价的干嘛？看那个，你在那个口袋的哈里快标了。一度也会啊，但是我哩拉了人，你什么咋的？大理那个那个多了，当我亲友，不咯，上那当嘛，过不了那当路，就搞嘛哩。那里路公交里的呢，就那路人家把门谁管上？哎，啊公路呢，那锁开嘛，就那路锁吧，路那白啥哩？那白汤啥哩？那白汤啥哩？那不好的也得要多吧？大家了，一路快呗，安全快没路的，啊，咱嘛定个里面，安全快也碰得了，对吧？晓得吧？一路快是吧？
အဲ့တော့တင်ကြားခြင်းကိုစပါပြီအဲကဗျာစပိုက်ကိုမင်းတို့ကြည့်ပါဆိုပြီးတော့ဥစွာယတုကဗျာရဲ့သဘောတိဖို့အတွက်ရွတ်စုံပြတင်တော့ကိုပစ္စည်းခုနကတော့3ပါတယ်ယတုကဗျာမှာအပိုက်3ပိုက်ပါပါတယ်ပထမပိုက်မှာစာစုရောက်ရှိနေတဲ့အခါယာဒီဒေနရဲ့ယာဒီဥရုအချိန်ကြီးနေပြီးတော့မှကြံရိုက်ခဲ့တဲ့ချစ်သူမယ်ကလေးကမယ်ကလေးရဲ့အလန့်ခံစားမှုနဲ့ချစ်သူတဲ့နှံ့အသွင်ပြန်တက်ပြီးတော့ပြန်ရောက်ချင်တဲ့ဆိုတဲ့အကြောင်းဖွင့်ဆိုထားတယ်လေဒါပထမပိုက်ကိုသူကအကြောင်းမြင်ပြောပြလိုက်တယ်ပြီးတော့မှစာရဲရဟာကိုပြောတယ်ဒုတိယပိုက်ကဘာဆက်လဲဒုတိယပိုက်နဲ့တတိယပိုက်ကဆက်ဆက်စာစုံကပြန်ရောက်နိုင်မယ်လို့ပြောခဲ့တဲ့ရက်မှာသူပြန်မရောက်နိုင်တော့ဘူးဒီအတွက်ညှော်လင်းဆောင်စားနေရတယ်ညှော်လင်းဆောင်စားနေရမယ်ပူဆွေးနေရမယ်ချစ်သူကလေးရဲ့အသွင်ကိုစာစုံကမြင်ပြီးတော့ဖွဲ့ခံစားပြီးတော့ဖွဲ့ထားပါလေဆိုတာလေးကိုကျွန်တော်တို့ကအချိန်10မိနစ်15မိနစ်စာယူပြီးတော့အကြောင်းအရာကိုရှင်းလိုက်ရှင်းပြီးတော့မှလက်ကျင်ခံလုပ်တော့ပါခုနကပုံစံပထမအချိန်တိုင်းပထမအချိန်တိုင်းတင်တဲ့အတိုင်းလက်ကျင်ခံရောပြန်လည်သုံးသပ်ခြင်းရောကျွန်တော်တို့သွားပါဒါစာသင်ချိန်နှိပ်ပြီးပါစာသင်ချိန်သုံးကြရင်ကျွန်တော်တို့ရဲ့အရေးအဖွဲ့ပိုင်းကိုကျွန်တော်တို့သင်ပါမယ်အပ္ပမသောသင်္ကန်းစာမိတ်ဆက်တဲ့အခါမှာအရေးအဖွဲ့ကိုဥစားပေးတဲ့အတွက်ယတုပိုက်ဆုံးပိုက်ဆုံးယတုတပုတ်ဖြစ်ကြောင်းအဲ့ဒါမှယတုရဲ့သဘောသဘာဝတွေကိုကျွန်တော်တို့ပြောပါယတုသဘောသဘာဝတွေဆရာကြီးဆရာမကြီးတို့တွေတည်တာပါလေကျွန်တော်တို့လည်းအကြံတဲ့တော့တည်ပါလေအဲ့ဒီမှာတော့အချိန်ကိုငှက်ညာတော့အားဖြင့်ပြောတော့ပါဘူးသဘောသဘာဝကိုကျွန်တော်ရှင်းပါပြီးရင်အဲ့ဒီမှာအချီအချဗရကာယညင်ညွတ်တယ်အတန်တာတယ်နဝင်ချိုးတယ်စကားသုံးလုံးကောင်းကြီးဒီကဗျာထဲမှာပါတယ်ကုန်းလင်ကယနာဒီမြောက်ကအဖွဲ့ဒီပါဝင်သူယုတ်ဖို့အဖွဲ့ဒီပါတယ်လှလှပပနဲ့ဖွဲ့ဆိုထားတယ်ဆိုတာလေးကိုချက်ကြလက်ကြအဲ့ကဗျာစပိုင်းထဲကအကြောင်းရရှင်းပြီးတော့ကျွန်တော်တို့သင်ကြားသွားပါမယ်အဲ့မှာကြစ်လက်လှပတဲ့တမပုတ်ဒီပါပါတယ်ဩဇာကုန်းမြောက်ကလို့ခေါ်ပါတယ်နော်ဥပမာအဖြစ်မြည်ရီတတ်မှတ်ကျိုင်းစင်များဖြင့်ပြာရှင်စွန်းလက်ယူဝင်းမို့တက်မြငယ်တက်တက်မြငယ်ချစ်အဲ့ဒီကြပါညက်စင်စမ်းမြအနတ်အဋ္ဌကလည်းပြေဝါတယ်ချစ်ချစ်လေးလေးတက်တက်ဒီလည်းရှိတယ်ဒါကြောင့်အဲ့အဖွဲအဆက်ဟာဟောဩဇာကုံမြောက်တဲ့ကွယ်ပမပုတ်ဒီကိုကျွန်တော်တို့ကပြောပြအလင်္ကာအဖွဲလေးလည်းပါတယ်အလင်္ကာမှာဥပမာအလင်္ကာလေးပါတယ်ဝင်းကောင်းဒီဥပမာအလင်္ကာမင်းတို့အောက်တန်းမှာတင်ပြီးပြီအလင်္ကာကုံအလင်္ကာယတခရိတန်နိုင်မှာတင်ခဲ့ပြီးပြီကိုအလေးပဲနေမှာသင်ခဲ့ပြီဘီတို့အပြန်လည်းမင်းနေတော့ကျွန်တော်တို့ပြောလို့ရတယ်ကျွန်တော်တို့လေတက်တာလေမင်းပြောစမ်းတလူပြောပြီးတော့မှဥမာလင်္ကာဖက်ဟေးရှာကြည့်စမ်းဘယ်ဟာမျိုးလေတဲ့ခလေးကိုပြန်ခိုင်းလို့ကျွန်တော်တို့ရတယ်ဝင်ကားဦးဒီမိတန်ဆွဲဒီထဲမှာပါပါတယ်အဲ့လိုနီးနဲ့ကျွန်တော်တင်ကြားမှုကိုရှင်းလင်းတင်ကြားခြင်းကိုဖြတ်ပြီးတော့လက်ကျင်ခံကိုလည်းအဲ့ဒီအတိုင်းပဲယူဘကလင်္ကာဖက်တွေလည်းပါတာရှိတယ်စိမ့်ဝါမိုးပန်းကိုဒီတဲမှာယူပကအလင်္ကာလို့ထည့်ထားမလားအဲ့ဒါလေးတစ်ခုတော့ဆရာမကြီးကိုဆွေးနွေးပေးပါစိမ့်ဝါမိုးပန်းမိုးပေါက်မိုးဆက်ဒီနေရောင်ကြီးနဲ့ထိတွေ့ပြီးတော့အယောင်ပြောင်းသွားတာမမတော့ကျွန်တော်တတ်တန်ရောင်ပေါ့တတ်တန်ရောင်တတ်တန်ကိုဖြတ်တာအဲ့ဒါလေးနော်စိမ့်ရောင်ဝါရောင်တောက်တာကိုခတ်တူပြူတာလားဟုတ်နော်ဒါလေးအဲ့ဒါလေးတတ်တန်စိမ့်ဝါတောက်ချက်ဟုတ်ကဲ့တတ်တန်ကိုဖြတ်တော့စိမ့်ဝါမိုးပန်းဟုတ်မိုးပန်းမွေလေးနေလေအဲပန်းမွေမှာကျွန်တော်ကမရှိဘူးမိုးပန်းပဲသူကမိုးပန်းလို့တင်စားလိုက်တာအဲ့ဒါမျိုးဒါတင်စားအသုံးတာအိုက်တာနဲ့ကျွန်တော်ကလေ့ကျင့်ခြင်းအပိုင်းရဲ့ပြန်လည်သုံးသပ်ခြင်းအပိုင်းကိုသင်ခန်းစာ1နဲ့သင်ခန်းစာ2အတိုင်းဆောင်ရွက်မယ်ဖြစ်ကြောင်းတင်ပြရင်းကျွန်တော်ရဲ့ဆွေးနွေးချက်ကိုဒီကုန်းချုပ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာဆရာအိုင်ဒီယာဘီအားလုံးကခင်ဗျာအားလုံးချုပ်ပါအော်အေးအားလုံးတရားပြတ်ကုန်ပါဘယ်ဟုတ်ကဲ့အဲ့လိုမျိုးနောက်ဖွဲ့တိုင်းညွှန်သွားမှာဖြစ်ပါတယ်ဆရာအယူပတ်သင်္ကန်းစာဖြစ်တဲ့အတွက်နောက်ဘုသူရွချင်းစီဆရာကြီးဆရာကြီးဦးကောင်းနေရုပ်ပါခင်ဗျာရုပ်ဟုတ်ခင်ဗျာရေးရလိုက်ပြောပါမမရုပ်ပါဆရာခင်ဗျာရုပ်ကြည့်ပါလားတူတူအဆိုးကောင်းနေဒီရှိထွက်ယူအဆိုးတော့ဖြခိုင်းအဆိုးတော့
ေထုတ်ထားရတဲ့ခါကြီးအလုံးမင်္ဂလာပါဟုတ်လားဆရာကြီးတို့ကလေးကချင်းနေပါတပုတ်လုံးဆိုတော့ဘုနာဆံပါတော့ဘိုက်ပြီဟုတ်ပါရဲ့ဘိုက်ပါလားခလေးတွေကိုတင်တဲ့ခါတော့ကျွန်တော်ကဒုစနီရဲ့ဒုစုနီရဲ့တင်ပါတယ်ဒါမှဒီအတန်းပြီးရင်တန်းပြီးတဲ့ခါမှာရှားွက်ထဲမှာရှင်ပြုတ်ွက်မင်္ဂလာွက်ရှိလို့ရှိရင်ဆိုတတ်မှာဒါကြောင့်ကျွန်တော်လည်းပဲမင်္ဂလာဆောင်ရှိလို့ရှိရင်လာဖက်ရင်ဆိုပေးပါတယ်ရှင်ပြုတ်ွက်မှာလည်းဆိုပေးပါတယ်ဆရာသမားတို့မှာအဲ့လိုအဆက်စားရှိလို့ဖိုက်မယ်ဆိုတော့ကျွန်တော်ဖိုက်လိုက်ပါတယ်လမ်းကျဲတော်တော်ရောင်းနေတယ်ရောဒီရတုဆိုမဲ့ဒီမှာကျွန်တော်ကအကြောင်းသားလေးကိုဒီအတန်းသဘောတရားတန်နည်းမြင့်အဲ့ဒါလေးနည်းနည်းသင်ပေးပါတယ်အမလေးတို့အတန်းဆွဲတာမှာဖြတ်တာမှာအဲ့မှာတန်တို့တန်ရှင်တန်လေးဆိုတော့အတန်လေးကိုကျွန်တော်ကအတန်နှမျိုးနဲ့ပြအဲ့ဒါကဂရုနဲ့လဟုဆိုတဲ့ဟာဂရုဆိုတာဘာလဲလဟုဆိုတာဘာလဲဆိုတာလေသူတို့စိတ်ထဲမှာဆွဲသွားအောင်တင်လိုက်ပါတင်ပြီးလို့ရှိရင်ကျွန်တော်ကဒီကြပြကိုဆိုတတ်အောင်လေးပဲအထထအခါကကျွန်တော်ကနေကျင်ပါဒါပေမဲ့ကျောင်းသားတွေအများစုကတော့တစ်ထိုင်တည်းနဲ့မဆိုတတ်ပါဘူးသူတို့ကျင့်ရမှာရှက်လို့လည်းပါကျွန်တော်ကတက်နိုင်ဆုံး3လောက်တော့ဆူပြပါတယ်သူတို့လည်းပဲဆူခန့်ပါတယ်အပွင့်လိုက်လည်းဆူခန့်တယ်တယောက်တည်းလည်းဆူခန့်ပါအဲ့လိုမျိုးလုပ်တတ်ပါတယ်ကျွန်တော်ဒီကတပိုက်လောက်ဆူပြပါဒါကိုလည်းပဲကျွန်တော်ဘယ်ကရလာလဲဆိုရင်ကျွန်တော်ဆယ်တန်းကျောင်းသားလောက်တုန်းကဒုကျောင်းသားဂျာနေဖတ်ပါတယ်အဲ့ခါမှာစာကြီးစာကုန်းတပုတ်တွေ့ရပါကျွန်တော်အနှစ်သက်ဆုံးတေးတပုတ်အဲ့မှာဘာရတာလဲဆိုတော့ဒီလဖေရဲ့နတ်ရှင်နာအဲ့ဒီကလေးကနတ်ရှင်တော်မှာဘာလို့လဲဆိုတော့စိတ်နဲ့လိုက်ရှာလိုက်တာနတ်ရှင်တော်တော့တွေ့တယ်အဲ့တည်းကသူ့ကိုကြိုက်တယ်နတ်ရှင်တော်ဘာလို့ကြိုက်မှမသိနေဘူးသူကျွတ်တွေအများကြီးရဲတယ်ခွာသိတယ်ဓာတုကလေးအကြောင်းသိတယ်အသက်16နှစ်ဒီကွာလဲ16နှစ်ကြီးတယ်လို့မှတ်ဘူးတယ်တော်တော်ကြီးမဲ့မျိုးသမီးပါပြီးတော့တော်ဇတ်ဘုံကလည်းအကြီးမတော်တယ်ပြောပါတယ်သူ့ကိုရသမီးကိုအဲ့တော့ကျွန်တော်တို့ရောက်ချက်တော့မှာဆိုရစကားရှိပါတယ်ကြီးလျင်ကြီးအာကျန်သူကမိဖို့အတွက်ယူရတာဖြစ်လိမ့်မယ်ဒီမှာအဲ့တော့အဲ့ဒီ National တချင်းကိုလိုက်ရှာတော့ဆိုတော့ဘီလာဖေးနောက်ဘက်မှာဟူမိုင်းမိုးဆိုကြပါနောက်ဘက်မှာလည်းတော်တော်ဆိုကြပါလေအဲ့ခါမှာဒီကုတ်ဆိုတဲ့ဟိုင်းလေးပါပါအဲ့ထဲကကျွန်တော်တက်တပါပြီးတော့ကျွန်တော်ဒီရတုကပြစုံနီးနဲ့ပဲတခြားမေသာတောင်ချေတို့ဘာတို့တက်ကုန်လို့ကျွန်တော်တက်သွားတာအဲ့တော့ဒါလေးဆိုကြပါကျောင်းကြီးတော်ရခေါင်းအောင်ကျော်တင်ခဲ့တယ်လို့အတန်အနည်းမြင့်သဘောတည်းကကိုယ့်ရဲ့ကိုယ်ပိုင်တန်စင်ပေါ့တန်စရာအုံးကျုံဖို့ပါဘူးကိုယ်ပိုင်ကိအိုက်ကိတမျိုးနဲ့ဆိုရမှာကိနေရင်လည်းပဲဆိုလို့မရဘူးအဲ့လိုဘုံတွေလာလျင်တောင်ငါချင်းမြူဆိုရင်ကိနေတဲ့သဘောဒီနေ့မြင့်ဆိုရမယ်ပြောရပိတ်တော့ကောင်းမှာဒီများခံလာတော့ပါဘုံတွေလာလျင်တောင်ငါချင်းမြူမင်းလွင်ဦးနဲ့ပြန်ပြူးချုပ်ထိုင်မုံတန်းစင်လို့တင်ညုံမဲထပြလျက်ပြကစင်ဝါမူပန်းတွေတွေဆုံးငါရေသွန်းသားကြီးပြောရမိကိုမြည်တယ်မရောက်ခဲလောက်ချစ်ထော့တင်သည်ပြာစင်ရှုံးလာဖြူဝင်မှုလျင်ကြာညွဖျောင်းနေရှင်ပြောင်းတို့စင်လုံးလုံးဘုံမ
묘지 갈린 갈라려 바다우 샹케 쉐이 쇠가 블랭옹 드웨 알랄레 디 서베퓨 므웨 사가디고 ဒီလိုမျိုးရေးခဲ့တယ်ဆိုတော့ပြောပြလို့ရပါတယ်เนาะအလင်းကကြောင့်ကမြို့မှာမြို့မှာရေးတာဒီလိုမျိုးနက်ရှင်အောင်ဆိုချင်းနဲ့မှာဖဲ့ပြီးပြောမှာဖွဲ့စုထားတာတွေ့ရတယ်เนาะပြီးရက်ခါမှာဆိုတဲ့မူရင်းဆိုတာပြောဆိုပြီးပါပြီเนาะဒီလားပြီးဆိုရင်နောက်မှာပုံမင်းအောင်လို့ဝင်းဦးလို့เนาะလူကြီးလေးလို့လွှမ်းမိုးလို့မန္တလေးဒိတ်ဆိုเนาะကျမတို့ကြားဦးတာတော့မန္တလေးဒိတ်ဆိုလောက်တော့ကြားဦးလား
အဲ့တော့ဒါမျိုးလေးတွေရှိရဲဒီလိုနားထောင်ကြည့်မယ်ဆိုလို့ရှိရင်ကလေးတွေကိုပြန်လို့ရပါလေဘက်တရီသိတော့လာတော့အသိမဝေးတော့နော်အဲ့တော့တကယ်ကိုအထင်ကြီးရဒီပေါ်နေလာနေကြပါလေတချင်းထဲမှာခိုင်ထက်ဆိုင်လာအောင်စားပြီးဩစာဘလောက်ထွန်းသွားလဲဆိုတာနော်အဲ့ဒါမျိုးလေးရှင်းပြလို့ရပါလေနောက်တစ်ချက်ကကျတော့ဒီဟိုဟာထဲမှာပါလေပေါ့နော်စာအုပ်ထဲမှာပါတာကသူကပါလေဒါနဲ့နှိုင်းရှင်ပြီးပြပိုင်းတာပါဆိုပါတော့နော်မပန်ရလည်းမပန်ရှင်ဆက်ကြပါလေးနဲ့လေနိုင်ရှင်ခိုင်းနေဆိုတော့အဲ့ကြပါလေးကိုလည်းဒါတော့ဆရာဆရာမယူရှာပါနော်တိတ်လို့ကိုမခက်ပါဘူးအဲ့ဒါလေးကိုလည်းရှင်းပြတယ်အဲ့တော့ဘာကြောင့်ရှင်းပြခိုင်းလဲဆိုရင်ကြပါလေးမှာတွေ့ရတဲ့နော်ဒီစကားသုံးလေးတွေကဒီကြပါလေးမှာလက်ရှင်ကဘယ်မင်းကလေးကိုခံစားပြီးတော့ရုပ်ွက်လေးဆိုတော့နော်ဘူးစားနိုင်တဲ့စကားသုံးလေးတွေ့ရတယ်နော်အဲ့ဒါလေးနဲ့ကြည့်ဆိုတော့ဒါလည်းရုပ်ဝေရှင်ကြီးကိုပဲညွန်လာလားဆရာဆရာတို့ကလည်းမညွန်လာလားဆိုပြီးတော့မှတချို့နေရာတွေဘာလာလို့တွေ့တာပေါ့เนาะအဲ့တော့ဘယ်ဘယ်ကစားကလုံးကြီးထောက်နိုင်လဲဆိုရင်เนาะဒီကြညာမှာပါတဲ့ညောင်ရီသုံးဘွဲ့ကိုအခုရှင်ွေးပြီးတော့เนาะဆိုမယ်ဆိုရေသုံးတာချီပြုံးလို့ဆက်စကားလေးเนาะအဲ့စကားလေးရဲ့ရှောက်ထားချေပါပြောဆိုမှုအခွင့်မသားကြောင်းပြောတဲ့အခါရှောက်ထန်စီမြအခြေရတော့ဆိုပါတယ်စကားလေးเนาะရှောက်ပြန်ဆွဲစကားလေးเนาะအဲ့စကားလေးရဲ့ချစ်သူမယ်လေးစံမြဲနဲ့နေရာလေးကိုကြားရတဲ့အခါခန္ဓာကိုယ်ရကထုံထုံပြက်အဲထုံပြက်ပန်းသက်เนาะချူနဲ့စေကုန်စေကုန်အုံးဝင်ဆိုအဲ့ခါလေးကြားရတဲ့ခါလေးကဘယ်သူ့ကိုညှင်းနေလဲလို့ထင်ပါလေเนาะကလေးလည်းမေးလိုက်တာဒါမင်းသမီးတပါးကိုညှင်းနေတဲ့စကားသုံးလေးเนาะအဲ့တော့ရွေးရှင်ခွေးကဒါဆရာဆွေထဲမှာသူတို့ရှင်းပြပါတော့ဒီလိုမျိုးပြောရတယ်ဆိုရင်ရွေးရှင်ခွေးဆိုတော့ကိုလုံးပြောဖြစ်တယ်မိသမီးပေါ့ဘူးเนาะဒါပေမဲ့ဟိုလက်ရှင်တော့ကြောက်သူတို့လည်းသိချင်လာပေါ့เนาะစိတ်ဝင်စားချင်ဒါဖြတ်ကြည့်ပါဖြတ်ကြည့်လို့ရှင်ဒါလေးကိုပြရမယ်เนาะရွေးရှင်ခွေးနဲ့လက်ရှင်တော့လည်းကိုလုံးပြောဖြစ်တဲ့အကြောင်းကိုသူတို့ရင်ငယ်နေလဲဆိုတာပြောကြတယ်ဒါကြောင့်မလို့ဘာကြောင့်လို့ပြောလဲဆိုရင်ရွေးရှင်ခွေးရဲ့ဒီအန်ချင်းအန်ချင်းနေလဲမှာစူအားတာတွေတွေ့ရတယ်နော်လက်ရှင်တော်နဲ့ဒီအကြောင်းလေးကိုပြီးဝင်ရဲ့အန်ဂျင်အများကြီးကိုစူလိုက်အန်ဂျင်နဲ့တွေ့လို့ရပါလေ။ဒါမျိုးလေးတော့သူတို့သိချင်တဲ့ဆိုရင်ဒါလိုစူဇန်ခိုင်ရှာခွေခိုင်ဖတ်ခိုင်ပေါ့နော်။အဲ့လိုမျိုးလေးနဲ့အဲ့တော့အဲ့လိုမျိုးဝိဝါဒကွဲရတယ်ပေါ့။အဲ့တော့ဒီစကလုံးတွေရထောက်မယ်ဆိုတော့ဒါဘယ်သူ့ကိုထင်နေလဲ။မိဖုရားတော့ထင်တယ်ပေါ့။အဲ့တော့ရာဇာတာပုတ္တရာမိဖုရားနဲ့စကလုံးလေးပါတဲ့ကြောင့်ဒါကတော့ရာဇာတာပုတ္တရာပဲလို့လည်းပြောလို့ရပါတယ်။နောက်တစ်ချက်အောက်မှာပါတာကြတော့လက်တင်မရေးစေစကားရပါတော့လက်တင်မရေးဆိုတော့သူတို့ဇလုံးထုံးနဲ့အဲလက်တင်ဇလုံးလေးထုံးနဲ့အရွယ်အမတန်ငယ်ရွယ်လေးလို့ယူဆမယ်ဆိုရင်တော့နော်လက်ရှိလာလို့အများကြီးရဲ့ညာစားတာကတော့မဟုတ်ဘူးဆိုပြီးတာစဉ်းစားစရာဖြစ်လာတာနော်အဲအဲ့လိုမျိုးနောက်တစ်ခုကကြတော့တတိယပိုင်းမှာပေါ့နော်လက်ရှိလာသူရင်ညွန်းတဲ့ချစ်သူလေးကတက်မြနဲ့ချေးဆိုပြီးတော့မှအတက်တမြချေးရတဲ့ငယ်ချေလေးလို့ကဆိုထားတယ်နော်အဲ့စကားသုံးလေးရတော့အာရေဝေရှင်ကြီးကိုညညတလားအဲ့အလားမျိုးယူလာတာပေါ့နော်အဲ့တော့တကယ်တကယ်ဒါကတော့ရေးတဲ့သူပဲပြီမှာပေါ့နော်အဓိကတော့လက်ရှင်တော်နဲ့အတူဆုံးပါပဲနော်သူလည်းသူကဘသူ့ကိုရေးနေပြီရေးဖွဲ့တယ်ဆိုတာတော့လက်ရှင်တော်နဲ့အတူဆုံးဖြစ်မှာပါဒါနဲ့ကိုကတော့ဒီလိုအတွေးလေးပေါ့ကလေးတွေတွေးတက်အောင်နော်ဒီလိုအားမျိုးလေးရှိတယ်ရာဇဝင်ထဲမှာလည်းဒါလေးရှိတယ်ဒီလိုတွေးတက်အောင်မြင်တက်အောင်သူတို့ထပ်ပြီးတော့ဤချင်အောင်ဒါလေးကိုလည်းရှင်းပြလို့ရပါတယ်အဲ့ကျမရဲ့အမြင်ပေါ့နော်ခုအမြင်နဲ့ကိုကိုတွေးကြည့်တာကြတော့ကတော့ရာဇထာကုပ္ပယပဲရေးရလို့ထင်တယ်နော်။ဘာကြောင့်လဲဆိုဒီလက်တင်မားရေးဆိုတာလက်တင်ထုံးဆိုတာရှိရဲ့ဟိုလိုငယ်ငယ်နဲ့ထုံးမင်းနဲ့ဟိုဘယ်လိုခေါ်မလဲသူပူဆွေးတော့ကရောက်နေချိန်မှာနှစ်ခါပပအပြေမစင်ပဲနဲ့လက်တင်ထုံးလေးထုံးတယ်ချူပြောလေအဘိုးဘယူလေးပေါ့နော်။အဲ့စကားလုံးလေးကအဲ့လိုလေးစားဝင်ရတယ်လို့ဒီငယ်ချစ်ဆိုတဲ့ဟာလေးပေါ့မင်းတက်မြငယ်ချစ်ဆိုတဲ့စကားလုံးလေးကဟိုကပေါ့အတက်ငယ်ငယ်ရွယ်လေးကိုချစ်တာမဟုတ်ဘူးလို့ဒီမှာထင်တာ။ဘာကြောင့်လဲဆိုတော့လက်ရှင်နာကဒီရာဇဝင်ကဖတ်ကြည့်လို့ရှိရင်ရာဇထာကုပ္ပလေးကသူကဟိုငယ်ငယ်လေးကသူ့ကိုသူ့ဟာသူချစ်တာတော့ချစ်ပေါ့။နော်သူကငယ်ငယ်လေးကသူချစ်ခဲ့။ဝင်ထွက်သွားလာနေနော်သူကစစ်ထွက်သွားတဲ့ခါအန္တာရီကိုဝင်ရတယ်အန္တာရီမှာဒီတွေ့တဲ့အခါမှာလက်ရှင်နာမင်းသမီးလေးကိုသူကအဲ့မှာမြင်ပြီးတော့မှသူနှစ်သက်တာချစ်တာ။နော်အဲ့တော့သူရဲ့ငယ်ချစ်လို့သူပြောလို့ရတယ်။ဒီကိုသူညွှန်လာလို့ဖြစ်မှာ။ဟုတ်ပြီလားဟိုအသက်ရွယ်ရဲ့ငယ်ငယ်လေးနဲ့ချစ်တာကိုပြောတယ်လို့ကျမမထင်ဘူးအထင်မှာเนาะဒါကတော့အားလုံးထင်နိုင်ပါလိမ့်เนาะအဲ့လိုမျိုးကျမတွေးမိတယ်ပေါ့เนาะဒါလေးကိုဖတ်ပြီးတော့သူတို့ရဲ့ရာဇဝင်ကြည့်မယ်ဆိုရင်ဟိုကတော့အသက်ကြီးတယ်เนาะလက်ရှိဟိုလက်သက်တာကြီးအသက်ကြီးရယ်ဒါလည်းလို့လေဒီ National ငယ်ငယ်ရွယ်ရဲ့သူကအဲ့ဒီ Anthony Nan တော်ကအဝင်ထွက်ရှိတယ်เน
ာစစ်ချစ်သွားပြီးနားရည်ဒီမင်းသမီးကိုမြင်မယ်ဟုတ်လားရာဇာတာတို့ထဲကဘဝလေအင်မတန်တနာတို့ကောင်းတယ်နော်ဒါတော့ကိုသိသမျှသူတူတာလေးနော်ဘင်းနောင်ရဲ့တမီးဖြစ်ပင်တဲ့လို့သူကဘင်းနောင်ကတမီးတော်ချစ်တဲ့အတွက်ကြောင့်ဟိုဒီတပင်းလိုက်ညာနန်းလေးမှာလေသူကတခါလေးထားတယ်နော်ထားပြီးတော့သူကတင့်တော်ရဲ့ဘရင်တစ်ပါးပါးနဲ့မပေးစားရဲ့အတွက်ကြောင့်ကိုသူကမိမိရဲ့ကောင်းမှုဖြစ်ခဲ့ဘရင်တမီးတော်ကိုဖြစ်ခဲ့နော်အဲ့တော့မိမိရဲ့ကောင်းမှုဖြစ်ခဲ့ဘူးဘရင်နောင်မရှိတဲ့အချိန်ကျတော့သူ့ကိုမလေးစားတော့နော်မလေးစားတဲ့အခါမှာဟိုရာဆင်ရောင်းနဲ့နည်းနည်းမေ့ပြီပေါ့နော်မင်းကြီးဆိုတာဒီနဲ့ဘာတော်လဲဘူးသူကနေပြီးတော့မှအတင်းသိမ့်လိုက်လိုက်နော်လက်ရှင်မြေတော်ဆိုသူ့မှာမိများရှိရတဲ့အားရာဇာဓာတုကိုရအောင်သူကအဲ့လိုပြစ်တက်တဲ့အတွက်ကြောင့်နန္ဒာပြီးသူ့ကိုမရှိရတဲ့အချိန်မှာလာအတင်းသိမ့်ပတ်လိုက်နော်အိမ်ပိုက်ပြီးတော့သူ့ကိုယ်တိုင်လေးဆစ်ထွက်သွားတဲ့အခါမှာအဲဟိုရှေ့တန်းမှာဟိုကဖြစ်သွားတဲ့အကြောင်းကငငယ်ရွေးနဲ့မဆုမှလို့ဖြစ်တယ်အဲ့ဒီအချိန်မှာမှလက်ရှင်တော်ကနေပြီးမှအရှိလူကမြောက်တယ်နော်အဲ့လိုမျိုးလေးတွေရှိရပေါ့ရာဆွေတွေကမင်းတို့ရည်ရည်အကြောင်းကြည့်ပြီးတော့ရာသာတူတွေကတော့အလေးအလေးအမြန်တနာဖို့ပါမယ်။လက်ရှင်တော်ရဲ့နေကြီးစွာတဲ့ဂျမအဲ့လိုထင်တယ်။သူငငယ်လေးကချစ်ခဲ့တာ။နော်။အဲ့လိုအကျိုးရင်းလေးအကြောင်းလို့ဒီအဘိုးကအထောက်ထားရည်အကြောင်းလို့ဒီဒီဟာကိုသူ့ကိုရင်းနှီးနေဆိုရင်ဂျမထင်တာတော့ရာသာဓာတုတွေအကိုရင်းနှီးပြီးတော့ကရေးဖွဲ့တဲ့ယတုလေးဖြစ်တယ်လို့ထင်တာ။နော်။ကျန်တဲ့ဒီအမြင်နဲ့ပြောလို့ရတယ်။အဲ့တော့ဆရာဆရာမလေးလည်းတော့သင်ခိုင်းရင်တော့ဒီအဲ့မပန်ရလည်းမပန်ရေဆိုရဲတတိပညာလေးကိုလည်းရှာပြီးတော့သင်ကြည့်ပါသင်သင်ပြပေးပါတော့ကလေးကို၄ဘိုင်ပဲရှိပါတယ်အဲ့ဒါကတော့ဒီရဝေရှင်ထွေးရဲ့ရခွင့်တဲ့စကားလေးเนาะသူကဟိုပါပေါ့အပါပိသားလားနော်ပါပိသားပြီဆိုရင်နှိုင်းရှင်ဆိုတို့မေးလို့ရသူကဒိတ်လဲတဲ့ကြောင့်မသိလို့เนาะအဲ့ဒါဆိုတို့ညံ့ညံ့မေးเนาะဒါပါလို့ပြောချင်တာလေเนาะရဝေရှင်ထွေးကဒါပါလို့ဆိုလို့ချင်တာလေဒါဆိုတို့ကဘလို့ဆက်ဆက်နေတဲ့အဆရှိတော့ဒါမျိုးလေးတွေလည်းမေးလို့ရတယ်အဲ့ဒါဆိုရင်ဒီမှာကျတော့အဲ့ဒါကိုလေ့ကျင့်ခန်းအနေနဲ့ဆွေးနွေးလို့ရတယ်မပန်းစံပန်းချင်ဟုတ်ကဲ့နော်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အခုဟိုကလေးတွေကိုပို့ချမယ်ဆိုရင်တော့ကျမပို့ချမယ်ဒီနေ့ပို့ချမယ်ခေါင်းစဉ်ကတော့ငါ့ကိုလွယ်အမေကြီးနဲ့ဖြစ်ပါတယ်ကျမဒီသင်ခန်းစာကိုစတင်မိတ်ဆက်မယ်ဆိုရင်ကလေးတွေကိုစာမိတ်ဆက်ဖို့ဖတ်ခိုင်းပါမယ်ဒီစာမိတ်ဆက်ကိုဖတ်ခိုင်းရတဲ့အကြောင်းရင်းကအချမ်းစာတွေနဲ့မတူပဲထူးခြားချက်တွေဒီစာမိတ်ဆက်မှာရှိနေပါတယ်အဲ့ဒါကိုကလေးတွေဖတ်ပြီးတော့ဒီစာမိတ်ဆက်မှာရှေးကစာမိတ်ဆက်တွေနဲ့မတူတာဘာလေးတွေညာရှိတယ်လဲအရင်မေးပါမယ်အပြန်လဲမေးခွန်းလေးတွေနဲ့အခါကြရင်ကလေးတွေပြောပါလိမ့်မယ်စာဆိုရဲ့အထုပ်ပတိပပပါပြီးတော့အိုင်ချင်းတွေကဟိုးရင်တုံးကကျေးလက်မှာပေါ်တဲ့ကြပြာဖြစ်တယ်ဆိုတဲ့အတွက်စာဆိုရဲ့အမည်ကိုအသိရနဲတယ်လို့ဒီထဲမှာပဲရှင်းပြထားပါတယ်ဒါကတစ်ချက်နောက်ဆုံးမှာဒီကြပြာရဲ့စာဆိုကိုသိရတာကလည်းမြန်မာစာမှာအင်မတန်တော်တဲ့အထက်မြန်မာပြည်ဘက်ကဖြစ်တဲ့ဆင်အားကြီးဦးစန်းထွန်းရှာဖွေခဲ့လို့ဖြစ်တဲ့အကြောင်းကလေးတွေပြောပါလိမ့်မယ်။အဲ့ဒီတည်းကမှအဲ့ဒါကိစ္စပြီးသွားတဲ့အခါကျွန်မကမေးပါမယ်။ဒီကဗျာဟာဘယ်ခေတ်မှာပေါ်တာလဲ။ညောင်ယမ်းခေတ်မှန်တာပေါ့။ကလေးတွေညောင်ယမ်းခေတ်မှာဘာစာတွေသင်ခဲ့ဘူးသလဲ။ထပ်မေးပါမယ်။အမေးဖြေလေးတွေနဲ့သူတို့ကိုညံဖွင့်နည်းလေးနဲ့ထပ်ပြီးသင်ပါမယ်။အခါတိုင်းသူတို့ပြောလိမ့်မယ်။သူတို့ grade 9တမိတို့တော့ဆို10တန်းပေါ့အိုင်ချင်းလေးသင်ပူပါတယ်ပြီးတော့မနစ်ကလို့ဆိုရင် grade 10ဖြစ်မှာပေါ့အခုကြတော့ဓတမာတန်းလို့ခေါ်တဲ့အတန်းမှာတရားချင်းဝင်ကြီးပရိသတ်ရာဇာရဲ့တရားချင်းသင်ရပါလိမ့်မယ်အချင်းကဗျာလေးတွေပေါ့ဟုတ်ပြီခလေးတို့မှတ်မိသလားပြောပါအဲ့ဒီကဗျာတွေဟာဘသူတွေအကြောင်းကိုရေးထားတာလဲကျမမေးပါမယ်မိတ်ဆက်တဲ့အခါမှာသူတို့တွေတယောက်တစ်ခုံးပြောလိမ့်မယ်မင်းကလေးရဲ့ချစ်မြတ်တာကိုပြောတယ်ထန်းတဲ့သမားတွေရဲ့အကြောင်းကိုပြောတယ်ဖြေပါလိမ့်မယ်ကလေးတွေမှတ်မိတဲ့သူလည်းရှိမယ်မမှတ်မိတဲ့သူလည်းရှိပါမယ်အဲ့ခါကျရင်ကျမပြန်ပြောပါမယ်ဟုတ်ပြီအဲ့ဒီတော့သားတို့သမီးတို့မှတ်ရမှာကညောင်ယမ်းခင်မှာပေါ်တဲ့ချင်းကဗျာလေးတွေကိုကြည့်ရင်ဟိုးရင်တော့ကစာရီနဲ့မတူတော့ဘူးလမ်းကြောင်းတစ်ဖြစ်လာပြီမင်းထီနန်းဝင်းကျင်မင်းလုံလိုက်မင်းကြိုက်ဆောင်ထီနန်းဝင်းကျင်စာပေတွေကနေတဆင့်တာမန်စင်းရဲသားပြည်သူတွေရဲ့ဘဝအကြောင်းကိုရေးတဲ့ကျင်းနဲ့ပြည်သူတွေအကြောင်းကိုရေးတဲ့စာတွေဖြစ်လာပြီပေါ့စာပေလမ်းကြောင်းပြောင်းလာပြောပါမယ်ပြီးတဲ့ခါကြမှကဗျာဟာအခုသင်တဲ့ကဗျာဟာဘာမျိုးစာလဲထပ်မေးပါမယ်အိုင်ချင်းမှန်တာပေါ့ခလေးတို့သင်ဘူးလားမေးပါမယ်အဲ့ခါကျရင်ဒီထဲမှာတယ်ပါပြီးသားပါအိုင်ချင်းရဲ့ထူးခြားချက်ကလေးတွေစာမိတ်ဆက်မှာပါတယ်ပါတို့သမီးတို့ရှာပေးပါလို့စပါပြောပါမယ်ဒီမှာဆိုရင်အိုင်ချင်းဟာစဉန်းတန်ကျန်းတန်မှာပါပဲဂျေးတော်တန်ပါတဲ့ဂျေးကဗျာသူတို့တစ်ချက်မှတ်ပါလိမ့်မယ်နောက်တစ်ချက်စာဆိုရဲ့အမျိုးသီးရနဲတယ်ဆိုတဲ့အကြောင်း
အိုင်ချင်းဟာအတန်ညာညာအတန်အိုင်အိုင်နဲ့အညာဝိုင်းခွဲတီးဆိုးရတဲ့ကြားဖြစ်တယ်ဆိုရဲအကြောင်းပြီးတဲ့အခါမှာအဲ့ဒီအာလုံးလေးနဲ့အစာချီလေးရှိတဲ့အကြောင်းကိုကျမပြောပါမယ်ခုနကတော့ရှေ့တုန်းကကျမသူတို့ကိုစာမိတ်ဆက်ဖတ်ခိုင်းရတဲ့အချိန်မှာသူတို့တစ်ချက်နောက်ထပ်သိစီခြင်းလို့ပါအိုင်ငယ်နေဟာစာဆိုမသိရဘူးအခုဆရာကြီးဦးဆန်းထွန်းကျေးဇူးနဲ့ဒီအိုင်ချင်းရဲ့စာဆိုကိုသိရတယ်မှန်လိုက်တာဒါဆိုရင်ဒီလိုသိရအောင်ဆရာကြီးဘာတွေအားထုတ်ခဲ့ရလဲထင်တယ်ကျမမေးပါမယ်သူတို့အခါကျရင်စာရီအများကြီးဖတ်ရမှာပေါ့ဆရာမရဲ့လို့ဖြေပါလိမ့်မယ်။ဟုတ်ပြီသားတို့သမီးတို့လည်းဒီလိုတွေသိအောင်တတ်အောင်ဘာလို့ဖို့လို့လဲမေးပါမယ်။စာများများဖတ်ဖို့လို့ရဲဆိုတာကျွန်မပြောချင်တဲ့အတွက်ကြောင့်။ဒါပြီးတော့ကျွန်မရဲ့မိတ်ဆက်ကိုပြီးသွားပြီးတော့မှအပြန်အလှန်လေးခုနကအိုင်ချင်းဆိုတာဘလို့လဲပြန်လည်းမေးဖို့လေးနဲ့ပြန်မေးပြီးတော့မှသင်ခန်းစာကိုစတင်ပါမယ်။သင်ခန်းစာစတင်တဲ့အခါမှာဒီဟာကိုသင်မယ်ဆိုကျွန်မစာ၃ချိန်ပေါ့ယူပြီးသင်ချင်ပါတယ်။ခုနကပြောတဲ့စာမိတ်ဆက်မာလေးကိုစာမိတ်ဆက်ထဲမှာကိုသူတို့မှတ်ရမယ်ကြက်ရမယ်အပိုင်းတွေပါတဲ့အတွက်သူ့ကိုအချိန်ပေးပြီးတစ်ချိန်သင်လိုက်ပါမယ်အဲ့ဒါပြီးတော့မှအချိန်ရခဲ့မယ်ဆိုရင်ဒီကဗျာလေးကိုကျမအရင်စာပြီးဖတ်ခဲ့ပါမယ်အချိန်မရခဲ့ဘူးအပြန်လန်းနေစွင်းတွေးလို့ကြာသွားတယ်ပထမအချိန်ကုန်သွားခဲ့တယ်ဆိုရင်တော့ကျမသူတို့ကိုတားတို့သမီးတို့ခလေးတို့အိမ်မှာဒီကဗျာလေးဖတ်ခဲ့ပေးပါလို့ကျမမှားလိုက်ပါဒီတော့ ਨੇ ဒုတိယအတန်းတင်ကိုစရင်ကျမရင်ဖတ်ပါမယ်ပြီးတော့ကလေးတွေကိုဖတ်ခိုင်းပါဖတ်ပြီးတဲ့အခါကျမှကဗျာဖတ်မယ်ဖတ်ပြီးတော့မှကျမအကြောင်းအရာပိုင်းကိုစတင်ပါမယ်အကြောင်းအရာအရေးသားကလေးတွေကိုပြောရင်သူတို့သိပါအဲ့ဒီခါကျတော့အကြောင်းအရာကဲအပေါ်ရံမဲပေါ့ကလေးတွေကိုအပေါ်ပိုင်းလေးပဲဟုတ်ပြီကလေးတို့ဖတ်တယ်မှန်လိုက်တာဒီထဲမှာကဗျာဟာဘာကိုပြောထားတာလဲဘာအကြောင်းကိုရေးထားတယ်ကဗျာလဲတယောက်စီကျမမေးပါအဲ့ဒီခါကလေးတွေကပြောပါမယ်မိမညိုလေးတယောက်ရဲ့အချစ်ဒုက္ခအချစ်ခံစားချက်ကလေးတွေတိတ်ကြိုက်တာပေါ့အချစ်ကျမတို့လည်းကြိုက်တာပဲအချစ်ကားဆိုတိတ်ကြအဲ့တော့အချစ်အကြောင်းရေးထားတာတောကားတွေပြောတာမှန်လိုက်တာကျမဖြေပါမယ်သူတို့ကိုအဲ့ဒါပြီးတော့မှအဆင့်ထက်တတ်ပါမယ်အဲ့ဒီအချစ်ဒုက္ခကိုစာဆိုကဘလူလေးများတင်ပြွားတယ်ဒီထဲမှာဘာကြောင့်သူကတောကားခံစားနေရတာလဲတစ်ဖက်သက်ကြောက်လားနှစ်ဖက်သက်ကြောက်လားဘာကြောင့်လဲနောင်နှစ်ဖက်ချည့်ရဲ့သားနဲ့မိမဆွေမျိုးမောင်မွားတွေကသဘောမတူတဲ့အတွက်ကြောင့်ကြုံတွေ့နေရတဲ့ချစ်တော့ကကလေးတွေဖြေမှာပဲဒဲ့ပဲကဗျာလေးကနားလေလွယ်တဲ့အတွက်မှန်တာပေါ့ကဲကြည့်အောင်အဲ့ဒီနီးနဲ့ပြီးတော့မှဟုတ်ပြီမိမတွေသဘောမတူတော့မိမတွေကဘာတွေလုပ်လဲချစ်သူနဲ့မတွေ့ရအောင်သူတို့ဖြေပါလိမ့်မယ်အတားအဆီးတွေအကာအယံတွေလုပ်တယ်ဆိုတဲ့ကြောင့်ဖြေပါလိမ့်မယ်နောက်တစ်ဆင့်ကျွန်မထပ်တက်ပါမယ်အဲ့ဒါပြီးတော့ဟုတ်ပြီအဲ့ဒီလိုအသာအယံလို့တော့မိန်းမညိုလေးကဒီတိုင်းပဲနေလားမိန်းကလေးရဲ့တဘာဝချစ်သူနဲ့တွေ့ရအောင်မိန်းကလေးတဘာဝလူငယ်တဘာဝစိတ်ကူးရင်လေးတွေထွက်လာပါတယ်စိတ်ကူးရင်ဆန်းလာပါပြီအဲ့ဒီခါမှာမိန်းကလေးကချစ်သူနဲ့တွေ့ဖို့အတွက်စိတ်ကူးရင်တွေးတောကြံစီတဲ့အကြောင်းလေးတွေကလေးတွေတဲ့မြင်ပါပါသူတို့ဖြေပါလိမ့်မယ်ဟုတ်ပြီအစ်စ်ထက်တတ်မယ်အဲ့တော့မှန်ပြီဆိုရင်ကျွန်မဖတ်ပြောပါမယ်ဟုတ်ပြီတွေးဖို့စဉ်းစားတယ်တွေးလို့ရသလားမရဘူးလားကျမတို့ကိုမေးပါမယ်တို့ကပြန်ဖြေပါလိမ့်မယ်တွေးလို့မရဘူးမှန်တာပေါ့လူတွေဟာအခက်ခဲဖြစ်တဲ့အခါဘာရှာတက်လဲကျမတို့မေးဖို့မေးမှာပါအပြန်အလှန်မေးဖို့မေးမယ်ညာခွင့်နီးတွေတွေးတွဲမျှဝေနီးနဲ့တင်မှာဖြစ်ပါမယ်တယောက်နဲ့တယောက်ဆွေးနွေးခိုင်းပါမယ်အဲ့ဒါကြောင့်တို့ပြောမယ်လူရဲ့သဘာဝအရာအကူအညီတောင်းတက်တယ်လေအမှတိုးတက်လာပြီကဗျာလေးကသူညမာလေးအောင်ွယ်တော်လေးသူညမာလေးကိုသွားပြီးတော့မှသူချက်သူဘလို့နေလဲသွားကြည့်ခိုင်းပြီအဲ့အခါမှာကျမတပြေးပြေးနဲ့ဇလန်းကတက်ပြီးဒါပေမဲ့ညမာလေးကပြန်လာတယ်အံ့ဩတန်တယ်အမားလုံးသူရတာအချစ်တော်ကတွေနဲ့တော်ကပရိဒေဝမီးတွေတောက်လာပြီးချက်သူနဲ့ဝေးနေရတော့ခံစားနေရတာမိန်းကလေးတဘာဝဟောယောက်ျားလေးလဲကြောက်ဂရင်ပေါ်မှာတော့အမလေးရွာလေးခေါင်းမှာစောင့်တီးပြီးตาရနေတော့ယောက်ျားလေးတွေနမဝါလေးဒါကလေးတွေတိလွယ်တယ်စာလေးကျမအဲ့ဒီနီးနယ်ပဲအချောင်းမရာဘိုင်းကိုမေးလိုက်ဖြေလိုက်မေးလိုက်ဖြေလိုက်အချောင်းရပါတယ်ယန္နာလိုက်ပါစာသင်ချိန်၃ရက်တဲ့ခါမှလာကျမသူတို့ကိုအရေးအသားပိုင်းစပါမယ်ရေးသားပိုင်းစတဲ့ခါကလေးတွေကဒီအတန်းရောက်ပြီဖြစ်တဲ့အတွက်အရေးအသားမှာဗာလေးတွေတော့ပါတယ်ကလေးတို့ရေကျမအရင်ဆုံးကျမကဟောပြောဆွေးနွေးပြပါသူတို့တိလွယ်တဲ့စကလုံးလေးတွေရှာခိုင်းပါမယ်။အဲ့ဒီအားတစ်ဆင့်သူတို့အလင်္ကာလေးတွေတင်ပြီးသားဖြစ်တော့အတွက်ရှာတက်ပါမယ်။အလင်္ကာလေးတွေရှာခိုင်းလိုက်ပါမယ်။မှားလားမှန်လားကျွန်မလည်းမပြောပါဘူး။တစ်ဖွဲ့တစ်ဖွဲ့စီ။ဒါတို့ကအလင်္ကာရှာ၊သမီးတို့ကခလေးတို့ကစကလုံးလေးတွေရှာပေါ့။
နောက်တစ်ခွဲကရတာပိုင်းလေးတွေရှာဖို့ကျွန်မရှာခိုင်းပါမယ်အဲ့ဒီမှာမှကလေးတွေပြောပါလိမ့်မယ်သူတို့အစင်ကတော့အဲ့လောက်ပဲရပါမယ်ကျွန်မတို့ကမှဖြတ်ဖြစ်ပြီးရမှာကဘလို့ဟန်လေးတွေနဲ့ရေးထားတာလေကလေးတို့ရေးဒီကပြာမှာပြောပါမယ်အဲ့ကကြောင့်ရေစကတုံးလေးတွေဟာတိွယ်တယ်ဒီမှာမှသားတို့သမီးတို့ကပြာရဲ့ဒုတိယအကြောင်းကိုကြည့်ကြည့်ရအောင်အမေနဲ့အဖေကိုဘလို့များသုံးထားတယ်အမေကြီးဘာကြီးအဲ့ဒီမှာအမေဆိုရင်ပြီးပြီဘာဆိုရင်ပြီးပြီအဘဆိုရင်ပြီးပြီဖြစ်ရတာလေဘာဖြစ်လို့ဂျီးကိုသုံးထားတာလဲသူတို့ရဲ့အတွေးကိုကျွန်မမေးပါမယ်အချစ်ချင်းကိုခွဲတဲ့သူမိမိတို့ချစ်သူနဲ့ရောမတွေ့ရအောင်လုပ်တဲ့သူဆိုပြီးတော့မှသဘောနဲ့ကြံလေးမှထည့်ထားတာကိုကျွန်မကတော့ယူဆပါတယ်ဒေါသအတန်လေးမကြေနပ်တဲ့အတန်လေးတွေပါအောင်ပေါ့ကလေးတို့ရဲ့ကိုပြောပါပြီးတဲ့အခါမှာကြပြာကိုနောက်တစ်ဆင့်တက်တယ်ကလေးတွေဥပမာလင်းကားလေးတွေ့ပါလိမ့်မယ်ပြောပါလိမ့်မယ်ကျမကမှန်နေပေါ့တော်လိုက်တာပေါ့ကလေးတွေကိုလည်းချီးကျူးပေးရအောင်ပါပေါ့ပြီးတော့မှရာတာမှန်လေရာတာပိုင်းမျိုးကျမမဖြစ်ခင်သူတို့သိတဲ့အပိုင်းကိုအရင်သွားပါမယ်ကျမပြောရမယ့်အပိုင်းကိုနောက်ဆုံးမှကျမပြောမှာပါသူတို့မသိနိုင်တဲ့အပိုင်းလေးတွေကိုအဲ့ဒါကြတော့သူတို့ပြောပါလိမ့်မယ်ကဲကလေးတို့ရေရာတာဆိုသူတို့မသိတော့ဘာလဲဘာလဲမင်းမသိဟုတ်ပြီဒီကပြားဟာဘာအကြောင်းကိုရေးထားတာအချစ်အကြောင်းမှန်လိုက်တာချစ်တယ်ဆိုရင်ဘာရတာလဲကျွန်မအဲ့ဒီတော့မေးမှာပါသူတို့အဲ့ခါကျမှသူတို့တီးတဲ့သူလည်းပါမယ်မတီးတဲ့သူလည်းပါမယ်သင်္ခါရအဲ့တခုတည်းလားချစ်ရင်းနဲ့ချစ်သူနဲ့ကကိုယ်ကွင်းနေတော့မင်းကလေးကိုတို့ဘာဖြစ်လာလဲကျွန်မနန်းစာဖွင့်ပေးမှာပါတနာလာတယ်မှန်လိုက်တာကရုဏာရတာပေါ့နောက်ဆုံးမှာကောင်ကလေးကိုသွားကြည့်ခိုင်းတဲ့အခါကောင်ကလေးကစောင်းတီးနေတယ်ကျွန်မတို့စာဖတ်တဲ့သူတွေအနေနဲ့ကောင်မလေးကတော့တံမိုရီမြင့်ခန်းစားနေရတာမလီတီတစ်ဖက်ထဲမှာကောင်ကလေးကတော့တတတရပဲဖြစ်တော့ရည်ကျင်တဲ့စိတ်ကလေးတွေဖြစ်လာတယ်ကလေးတွေလည်းဖိုင်နေရှိနာတာဒါဆိုဘာလေးများခန်းစားရကလေးကလေးတို့ရဲ့ကျွန်မပြောပါမယ်အဲ့ဒီသူတို့နဲ့သူတို့သိနိုင်တဲ့အရာလေးတွေကြီးတော့မှသာလေကျွန်မတို့ပို့ပြီးသိနိုင်တဲ့ကျွန်မသိတဲ့အပိုင်းကိုသူတို့ကိုရှင်းပြအဲ့ဒီထက်ပို့ပြီးဆရာမတို့ကြည့်ရအောင်ကလေးတို့ရဲ့အထဲမှာကြည့်မယ်ဆိုရင်အရေးခွဲပိုင်းမှာစာဆူဟာပုံစံတူလေးတွေနဲ့ရေးထားတယ်ပြောဟန်လေးတွေနဲ့ရေးထားတယ်ကလေးတို့ကြည်ကြည်သူ့ရဲ့မိဘမောင်ဝါတွေကအကာအင်အတားဆီးလုပ်တဲ့အကြောင်းကိုရေးတဲ့အခါမှာပုံစံတူလေးတွေရေးသုံးပါတယ်နေရာကိုအိမ်တွင်းအိမ်တွင်းလေးပြတယ်နေရာပြတယ်တင်စားမှုကိုပြတယ်ကရိယာကိုပြပြီးပုံစံတူလေးတွေရေးသွားတာကလေးရေတတိယအကြောင်းမှာဆိုအိမ်လေးတော့ပစ္စည်းတင်စားမှုကစူးကရိယာအနေနဲ့ချဆိုပြီးဒါမျိုးလေးတစ်ကြောင်းနှစ်ကြောင်းကျမကပြပြီးတော့အဲ့ဒီမှာရှင်းချက်နဲ့ပြသွားတာဖြစ်ပါတယ်ကြံတဲ့အကြောင်းလေးတွေကိုကလေးတွေကိုကျမရှာခိုင်းမှာဖြစ်ပါတယ်အပြန်အလှန်ဆွေးနွေးခိုင်းပါမယ်ကျမကပဲမပြောပါဘူးအဲ့ဒီကနေတဆင့်ကြမှာဟုတ်ပြီမိန်းကလေးတဘာဝယောက်ျားလေးတဘာဝပွဲပြားတာဘယ်နာလေးမှမြန်တွေ့တယ်လေစိတ်ကူးရင်ဆန်တဲ့အဖွဲကလေးတွေဘယ်နာမှညံတွေ့တယ်လဲဆိုပြီးကျမမေးပါမယ်သူတို့ဘာသာသူတို့ရှာထားပါလိမ့်မယ်တယောက်ချင်းပြောပါလိမ့်မယ်အဲ့ဒီခါကျရင်ပြောလိုက်တာနဲ့ကျမပြန်ပြီးအပြေမပေးပါဘူးကျမနောက်ထပ်ကလေးတွေကြံတဲ့ကလေးတွေကိုမေးပါမယ်ကလေးတို့လက်ခံလားသဘောတူလားမှန်တယ်လို့ယူဆလားအဲ့ဒီနည်းနဲ့ပဲကျမသွားပါမယ်အရာတွေပြီးတော့မှသာတဲ့ကျမရဲ့စာသင်ချိန်ကိုရန်နာပြီးတော့မှလေးကျင့်ပြန်လဲလေးကျင့်ချင်းလောက်ပါတယ်လောက်တဲ့အခါမှာမှခုနကပြောသလိုဒီထဲမှာစကသုံးလေးတွေလေစကသုံးလေးတွေကဘလို့ဖြစ်လဲစကသုံးလေးတွေတစ်ခွဲကိုရှာခိုင်းမယ်နောက်တစ်ခွဲကိုခုနကကျမရှင်းပြထားတဲ့ပြောတဲ့ပုံစံပြောဟန်လေးနဲ့ရေးထားတဲ့အဖွဲလေးတွေကိုရှာခိုင်းမယ်စိတ်ကူးရင်နဲ့အဖွဲကလေးတွေမိန်းကလေးရဲ့တဘာဝမိန်းကလေးရဲ့ခံစားချက်ကိုပေါ်စေတဲ့အဖွဲလေးရှာခိုင်းမယ်တယောက်စီကိုတစ်ခွဲစီကိုရှာခိုင်းပါမယ်အဲ့ဒီနည်းနဲ့မှနောက်ဆုံးသူတို့လိုအပ်တာလေးတွေကျမဖေးဆွတ်ပေးပါမယ်ဒီနည်းနဲ့ပဲကျမစတဲ့ချိန်ကိုရန်နာပါမယ်ပြီးတော့ review ပိုင်းကိုသွားတဲ့အခါမှာတော့စာတစ်ပုဒ်လုံးပြီးသွားတာဖြစ်တဲ့အတွက်ကျမကတော့ရှေ့ကနေပြန်ဆရအောင်ပါဘို့သူတို့မှတ်မိလားမမှတ်မိလားအိုင်ချင်းဆိုတာဘာလို့ခေါ်လဲအိုင်ချင်းဟာဘာတွေနဲ့အစချီလေးရှိလဲအဲ့ဒါပြီးတော့အဲ့ဒါအိုင်ချင်းရဲ့သဘောတဘာဝတွေပေါ့လေအဲ့ဒါပြီးတော့မှအိုင်ချင်းဒီကဗျာတစ်ပုဒ်လုံးရဲ့အကြောင်းအရာပိုင်းဒီကဗျာဟာဘာကိုဥတည်ပြီးဘာအကြောင်းလေးကိုရေးထားတဲ့ကဗျာလဲအဲ့ဒီအကြောင်းကိုပေါ်အောင်စီစဉ်ပြီးရေးသွားတဲ့အခါမှာဘလိုလေးရေးသွားလဲပထမဆုံးအကာယံအတားဆီးဖြစ်တည်လာတာမိဘမောင်မွားသဘောမတူမကြည်ပြူတဲ့သူကိုချစ်မိလို့ခံစားရတဲ့တောကချစ်ဒုက္ခကိုရေးထားတာဖြစ်တဲ့အတွက်အဲ့ဒီဟာလေးတွေရေးတဲ့အခါမှာသူဘယ်လိုပိုင်းပြီးပြောသွားလဲအကာယံတားဆီးတွေရင်ပြောမယ်
ပြီးတော့မှမိန်းကလေးတဘာဝစိတ်ကူးရင်ကြီးချစ်သူလားမလားဆိုပြီးမျှော်လင့်တဲ့အနေထားလေးသူပြောသွားတယ်ပြီးတော့မှအကူအညီတောင်းခံတတ်တဲ့လူတဘာဝလေးပြသွားတယ်ပြီးတော့ယောက်ျားလေးတဘာဝကိုပြသွားတယ်ဒါလေးတွေကိုသူတို့ကိုမေးလိုက်ဖြေလိုက်မေးလိုက်ဖြေလိုက်တွားပြီးမှအရေးအသားပိုင်းခုနကကျွန်မပြောခဲ့တဲ့အတိုင်းလေးပြောပြီးတော့မှကျွန်မရဲ့စာသင်ချိန်ကိုဒီမှာပဲပြန်လာလိုက်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ဆက်ပါလေအိဒါနေပေးကပေးတာပေါ့ဒီမောင်လေးကချက်ချက်ပဲလှုပ်လိုက်တယ်။ဒီကလေးနဲ့နေမဲပုံကိုလေးနဲ့ပြန်ပါလေ။ဒီထဲမှာလေခုနကသူ့လိုထဲမှာပါတယ်လေ။စာမျက်နှာ80မှာပါတယ်။အော်ရလက်ကြံမှာပေးတယ်။ရလက်ကစာတင်ပြီးမှသမီးကပြောတာပါအဆုံးပြီးမှဒီကပြားပြီးသွားမှသမီးကစာတပုတ်ပြီးတော့မှဘာရည်ရွယ်ချက်လို့ထင်လဲလို့တယောက်ချင်းကိုထားပြီးမေးတတ်ပါတယ်။အဲ့ခါကျမှခလေးတွေကတအားတက်ကြွတယ်ပြောပါတယ်တယောက်ချင်းတော်တယ်လို့ပဲသမီးကတော့ပြောပါတယ်ဟာအရန်တော်တယ်အရန်တော်တယ်အရန်တော်တယ်ပေါ့ဆရာကြီးဦးခင်ရေးပြောခဲ့တဲ့စကားပါဘတော်မှာခလေးကိုမှားတယ်လို့မပြောရပါဘူးတဲ့တားရေသမီးရေဒီလိုလေးတွေးရင်ရောနောက်တနည်းတွေးရင်ရောရမလားဆိုတဲ့နည်းလေးနဲ့ပဲကျွန်မကွာပါမယ်အဲ့ဒီကခလေးတွေပြောလိမ့်မယ်ဟောညောင်ရဲခင်မိမပြိုလေးရဲ့အချစ်ခံစားချက်တော့ကိုပြထားတာလေဒါပဲမဟုတ်သေးဘူးဒီကပြမှာကျွန်မပြောဖို့ကြံသွားတာပါညီမယင်ကျေးမှုဒလေးရှိတော့ကမြမမိန်းကလေးတွေဟာဘလို့နေရသလဲဆိုတာကိုပြထားတဲ့ကပြပါအဲ့ဒါလေးတွေပြောပါမယ်ပြီးတော့သူတို့ကိုထမေးစရာရှိပါသေးတယ်ဒီမှာရေးထားပါတယ်မင်းနေလို့ပါအရင်တော့ခင်နဲ့ဒီနေ့ခက်ကလေးတို့ခက်ခါဘလို့တွေမိမနဲ့သားသမီးကြဘာတွေကွာချားလဲမေးပါမယ်သူတို့ပြောမှာပေါ့ရှိတော့ကအင်မတန်တင်းကျပ်ပါတယ်ဒီနေ့ခင်မှာပွင့်လင်းမြင်သာမှုရှိလာတာပေါ့ဟုတ်ပြီအဲ့ဒီခါကျရင်မိမတွေပေးတဲ့အခွင့်အရေးကိုအလွဲစုံစားမလုပ်ဖို့ကျွန်မမှားပါမယ်ပြီးတဲ့အခါမှာသူတို့တွေပြောလိုက်မယ်။အာအခုကတော့အဲ့အရွယ်လေးတွေကကြတော့တိရတဲ့အတိုင်းတိရလို့ရင်တော့ရင်ခုန်ခဲ့တာဆိုတော့ရင်ခုန်ကြတာဆိုတော့အင်မတန်ချစ်လွယ်တိုက်လွယ်မိဘတွေစကားချစ်ချင်းကိုမခွဲပါနဲ့ရန်သူပဲလာမထိနဲ့သူတို့ကအဲ့ဒါမို့လို့အဲ့ဒီလိုလုံးလို့မရဘူးမိဘတွေကိုပုံမှန်လင်းလင်းပြောရမယ်ဆိုတဲ့အကြောင်းခုရင်ခုကြိုက်ခုလိုက်လို့အရင်တော့ကတော့ဆလဝဲအိုးဖင်မမဲပေါ့အခုကကြတော့ပေါင်းဟိုးဖင်မဘူးကင်ကွဲတယ်ဆိုတဲ့အကြောင်းသူတို့ပတ်ဝန်းကျင်မှာမြင်ဘူးလားကျမမင်းမပြီးတော့မှအိမ်စာလေးတွေသူတို့ရဲ့အတွေ့အမြင်အဲ့ဒီကနေပြီးရလက်လေးတွေထွက်လာပါလိမ့်မယ်ပြီးတော့မှအိမ်စာစာမျက်နှာ80မှာရှိပါတယ်အဲ့ဒီအိမ်စာကတော့သင်ခန်းစာတစ်ခုလုံးပြီးမှပေးလို့ရတဲ့အိမ်စာမဟုတ်ဘူးလို့ကျွန်မထင်ပါတယ်ကျွန်မတပိုင်းပင်ပြီးရင်တစ်ခုလေးချိန်ခန်းလေးတွေပေးလို့ရလောက်ပါတယ်အဲ့ဒီအတိုင်းလေးပဲပေးပြီးတော့သင်ပါမယ်ဆရာမကြီးကျေးဇူးတင်ပါတယ်အဲ့တော့ဒါကသတင်းသုံးနဲ့ကျွန်မလေးကတော့တစ်ခွက်တည်းပေါ့ဒါပေမဲ့မတော့ပါသူရဲ့ဟိုကို့အာပေါ်နဲ့ဒီထဲမှာတော့စာပါတာပေါ့ဒါပေမဲ့ကို့အာပေါ်နဲ့ကိုသွားတဲ့သူလည်းမရှိတာပေါ့ဒါပေမဲ့ဒီမှာတော့ငါသားလေသူသူဒီမှာပါတဲ့ဆိုလိုရင်းရင်လေးချင်ရမေးဖို့ရင်အဲ့နှစ်ခုရင်းဇလုံးစင်းသားဒီကပြားကဒီမှာတော့သိနေပြီလားဆိုတော့ခုနကပြောတဲ့ဒီမှာပါသွားပါတယ်နော်အဲ့တော့အဲ့ခုနကပြောတဲ့ဆိုလိုရင်းရင်လေးချင်ရမေးဖို့ဒီရဲ့ကိုပေါင်းလိုက်လို့ရှိလို့ရှိရင်ဒီမှာတော့တင်တဲ့ခါတိုင်းဘယ်လမ်းကြောင်းနဲ့ဘယ်အပိုင်းကိုယူသွားမလဲဆိုတာပေါ်လာပေါ်တော့ဒီမှာကြည့်လိုက်တဲ့ခါကျလို့ရှိရင်လာဒီမိမတွေရဲ့စောက်ရှောက်မှုတွေကပါလာဒါကတော့ကျွန်မပြောတာပါလူငယ်တွေရဲ့ချစ်ခြင်းမြတ်တာဒါတခုကကျေးလက်နေတယ်ပေါ့နော်ဆိုတော့ဒါကတော့သိနေပြီဆိုလို့ရှိရင်ကျွန်မတို့ကအချိန်ကိုနည်းနည်းချုပ်ပြီးပြောချင်တဲ့ခါကဒါနောက်တော့ကျွန်တော်တို့ကဆရာ guide မပါမရှိသေးတဲ့ခါကနည်းချင်းဆိုတော့မသိဘူးပေါ့နော်တော်တော့အဲ့ဒီအချိန်တိုင်းလည်းလက်တွေ့ဘဝမှာတင်လို့ရနိုင်တာလည်းရှိတယ်မရနိုင်တာလည်းဒါကကိုရမယ်ဒီအချိန်တိုင်းတာတွေ့လို့ရအောင်ပြောတာပါအဲ့တော့ခုနကပြောတဲ့သုံးခုပါတာဒါဆိုအဲ့ဒီသုံးခုဒီလေးဖို့ရှိရာအဖြစ်ဒါကဒီမှာမေခွန်းအောက်တာမဟုတ်ပါဘူးဒါဆိုမေခွန်းရှိလည်းဖြစ်လာနိုင်တယ်နော်မေခွန်းရှိလည်းဖြစ်လာနိုင်တဲ့ခါတော့ဘာကိုပြောရင်းနဲ့မှဒီမေခွန်းရှိသဘောလေးဟိုဒီကောင်ဘူးလို့ရမယ်တော့ပါနောက်တစ်ခုကဓမ္မရိက္ခမေခွန်းလို့ပြောပါနော်ဓမ္မရိက္ခမေခွန်းလို့ပြောဆိုရင်သူခုနပြောတဲ့မိဆက်လိုဟာလို့ရအပြန်အလှန်ပြောတဲ့အမှုတွေကလေ့ကျင့်ရခုနပြောတဲ့ဓမ္မရိက္ခလိုဟာမျိုးဖြစ်စေမဲ့အရာလေးတွေကိုဆရာကသူတင်ကြားနေတဲ့အချိန်မှာပြန်လည်ကျောင်းသားတွေတက်တက်လို့ practice လုပ်တာမဟုတ်ဘဲနဲ့သူအပြန်အလှန်တင်ကြားနေတဲ့အချိန်မှာအဲ့ဒီသဘောလေးပါခေါက်ထွက်သွားလိုက်လို့ရှိရင်
ဒီမိုက်ချန်မျိုးတက်ပါသူပါသွားမယ်နော်ပါသွားမယ်နောက်တစ်ခါကျတော့မျိုးကိုရွှေလိုဟာမျိုးအတွက်ဆိုလို့ရှိရင်ခုနပြောတဲ့၃မျိုးပဲလေအဲ့တော့အဲ့၃မျိုးဒီဒါကကျမမြင်တော့သုံးမျိုးသာကွဲတာတကယ်တော့ဒီဒါရစုစည်းရဲ့မယ်ခုမှဒီဒီကြံရောဘာစကလေးကတော့ပြဿနာနဲ့စရတယ်ကျောင်းသားကိုကျမတို့ကျမတို့ကအယုတ်အဖတ်အယုတ်သင်တန်းစာဖြစ်တဲ့တော့ကွာအဖတ်ကိုမျိုးစတော့စကားလို့တော့သူကခုနတော့အိမ်မှာဖတ်ခိုင်းတယ်ဆိုတော့ဖတ်တဲ့တယ်ဖတ်ချင်လည်းဖတ်မယ်မဖတ်ချင်လည်းဖတ်ဘူးဘို့တော့ဟိုဆရာမကတော့သူကဖတ်ရတော့ဖတ်တဲ့အခါမှာဗာဖြစ်လို့သူကဒီအိုင်ချင်းရဲ့သဘောကသူခုနကလည်းအိုင်ချင်းမှာလာတကယ်ချင်းတွေဝိုင်းဆိုက်ပြောနည်းနည်းဆန်ဆန်ပြောတာရှိတယ်အဲ့တော့ဒီကိုယ့်ရဲ့ဟိုဘောလေဒီမင်းကလေးတယောက်ကကိုယ့်ရဲ့ခံစားချက်ကိုတကယ်ချင်းတွေပြောတဲ့အခါကျတော့သူမကျင်တတ်တာချင်းမကျင်တတ်တာလည်းပြောပါဒေါသတို့လည်းဒေါသထံမှာပြောပါတော့เนาะအဲ့တော့ဒီဒီအတန်လေးရဲ့သဘောကိုဆရာမကရွတ်ဖတ်နေတဲ့အချိန်မှာရွတ်နေတဲ့အချိန်မှာအဲ့အတန်လေးသဘောဖြတ်ပြီးသင်တယ်လို့ထင်ပါတယ်အဲ့တော့အဲ့လိုထည့်လိုက်တယ်အဲ့တော့အဲ့အချိန်မှာကျောင်းသားကနားထောင်နေတာဖြစ်တယ်ဒီစာကိုကဖတ်ပြီးနားထောင်တယ်ရိုင်းညီမဖတ်နားမထောင်နိုင်ဘူးအဲ့တော့ तू ကစိတ်ထဲမှာအဖတ်ပါ तू ကပါပြီးသွားပြီနောက် तू လေ့ကျင့်တဲ့အချိန်မှာအရွတ်ကိုလည်းပဲအကုန်လုံးတော့ तू ဒီတိုင်းတော့အဆင်မပြေဘူးပေါ့နော်ဟိုတစ်ပိုင်းတစ်ပိုင်းဒီအခွက်ဖဲပြီးရွတ်လည်းရွတ်ပေါ့နော်အဲ့ဒီမှာလည်း तू ကဒီအတန်သဘောပါသွားရင်ဒီခံစားမှုသဘောနဲ့ပါသူကပါသွားလိမ့်မယ်ဒီမှာပြီးမှာတယ်။ဒါပြတော့သူကဒီကဗျာမှာသူကခံစားမှုရဲ့အတန်ရဲ့စကားသုံးလုံးနဲ့အဲ့ဒီကဘုံကဆက်နေတယ်။ဆက်နေတယ်။ဒါလည်းကျွန်မမြင်တော့ပြောတာပါနော်။အဲ့ဒါလေးကိုသူချင်းဆက်ပြီးပြောတာပါ။ဟိုဒီပထမဆုံးကပထမဆုံးကျမဟိုပထမဆုံးကတော့တငယ်ချင်းတို့အဲတငယ်ချင်းတို့ရေးဆိုပြောရေးဆုံးပြောလိုက်တာပါနော်။ဟိုကတန်းလှန်လိုက်တယ်ပေါ့။အဲ့နောက်တစ်ခုကကျတော့သူရဲ့ပြဿနာနဲ့စရတယ်။ဒီမကျင်တဲ့တန်နဲ့စရတယ်။မကျင်တဲ့ပြင်ဒီလိုမျိုးသူဒီလိုနစ်တာရေးမှာဒီလိုပြဿနာရှိရဲ့ဆိုရင်ဒီလိုတွေမှာဖြစ်တဲ့အတွက်ကြောင့်မလို့ဟိုအကုန်လုံးကလာပြီးတော့ဟိုဘယ်လိုခေါ်လဲဆိုရှင်မိမတွေဆိုမျိုးတွေကတော့အဲဝိုင်းပြီးတော့သူ့ကိုစောင့်ရခံရတယ်။စောင့်ရခံဆိုတော့အဲ့ဒီစောင့်နေတဲ့ဆိုရင်အခြေအနေကိုသူပြောတယ်လို့ဒီမှာတော့တစ်စီစီပြဒါကဘာလဲဆိုရင်ဂုဏပြောတဲ့သဘောမတူခြင်းဆိုတဲ့အချက်ကြောင့်ဒီလိုအခြေအနေဖြစ်တယ်အကြောင်းပြတယ်အဲ့ဒီအကြောင်းပြကြောင်းအထိုးတရပါဖြစ်ဆိုရင်သူကစိတ်ကျဉ်းချက်မှုတွေဖြစ်လာတယ်စိတ်ကျဉ်းချက်မှုဖြစ်လာတဲ့အချိန်မှာအပိုင်းကိုဖွင့်လိုက်စိတ်ကျဉ်းချက်မှုဒီဖြစ်လာလို့ရှိရင်သူကထပ်ပေါက်ရှာတော့မယ်ထပ်ပေါက်ရှာရင်လူကထပ်ပေါက်ရှာလို့မရရင်စိတ်ကူးနဲ့ထပ်ပေါက်ရှာတယ်အဲဒီလိုကိုခက်လိုက်တယ်ဆိုတော့အပိုင်းလေးတွေဖွင့်လိုက်တယ်အဲ့တော့စိတ်ကူးနဲ့ထပ်ပေါက်ရှာရတဲ့အခါမှာတကယ်ထင်လာတယ်တကယ်ထင်လာတဲ့အခါမှာသွားကြည့်မယ်ပေါ့အဲ့တော့အဲ့ဒီမှာကိုကူးနာပြောတဲ့ချစ်ချင်းမေတ္တာသဘောတွေမိမရဲ့စောင့်ရှောက်မှုသဘောတွေပေါ်လာမှာပေါ့နော်ရင်ကျဲမှုတော့လည်းပါအဲ့တော့ရင်ကျဲမှုမှာကဟိုလူမှုရေးကလေးမှာကသူကညီမဆွေမျိုးအလုံးကိုဘောမတူလာတော့မဟုတ်ဘူးသူဒီမှာညီမလေးကိုသွားပြီးတော့ချိန်ခိုင်းနိုင်ရဲ့ညီမလေးကခဲအိုလို့ပြောတဲ့သဘောဟိုအငယ်ပိုင်းမှာတော့နည်းနည်းတော့ဘောတူတူလို့ပြူတူတူလို့ကတော့အဲ့လိုမျိုးတော့ရှိတယ်เนาะအဲ့တော့အဲ့လိုပဲကြည့်တဲ့တကားကဒါလေးတွေကညီမတွေရဲ့လူမှုကလေးလေးကပါသွားတယ်ပေါ့နော်အဲ့ဒါလေးတွေကတော့ပြောလိုက်ချင်ရပါလေလို့ဟိုထပ်ပြီးတော့နည်းနည်းလေးဖြည့်ပေးတာအော်အခုတော့အနေနဲ့ grade 12ကမြန်မာကြာအယူခံမှာဆရာဦးတို့ကြောင့်ဒီမိနာတက်ကူကလက်ကျပြောပြခွင့်ပေးပါဖြစ်ပါတယ်ဆရာမင်္ဂလာပါဆရာမတို့ကျွန်တော်လည်းကပါအငယ်ဆုံးပါပဲဒီကတော့လည်းတစ်စိတ်ကြီးတော့အငယ်ဆုံးပါပညာရှင်အစ်စ်မို့ဒီပါဘူးပညာသင်အစ်စ်မရှိပါသေးတယ်ကျွန်တော်မလာစီရင်လည်းနည်းနည်းကြိုးပြပါပါလို့ကြောင့်နော်ကျွန်တော်ပထမဦးဆုံးကျွန်တော်ဒီစောစောပဲဩဝါဒကျူးပြုကျွန်တော်စောစောပဲ IDPR စနစ်နဲ့ကျွန်တော်တို့တော့မဟုတ်ဘူးကျွန်တော်အရင်ဦးဆုံးကျွန်တော် introduction เนาะ introduction မှာကျွန်တော်တို့အရင် base set ပြီးတော့ကျွန်တော် base set ပဲဆိုကျွန်တော်တို့ရှေ့ရကြပြလေးတွေနဲ့ထိဆက်သွားရင်ပို့ဖို့လို့ကျွန်တော်စောစောရှေ့သုံးကကျွန်တော်တို့ kit ကအဲ့တော့ကျွန်တော်ရှေ့သုံးကကြပြ kit ဆိုလို့ရှိရင်ကျွန်တော်တို့တမှု kit เนาะအဲဒုတိယဘုတ်ကျတော့ညောင်ရမ်း kitခုကျတော့ဘယ်ခေတ်ရောဆိုရင်ဂုံနာခေတ်ကျွန်တော်တခေပြီးတခေပေါ်ကြာကျွန်တော်တို့ဒီ first year မှာတက်လာတဲ့ပြည်ကျွန်တော်မေးကြည့်တယ်ပေါ့နော်အဲ့ဒါတိတ်ခဲ့သူကျွန်တော်မြန်မာစာပေခေတ်ကိုတိတ်ပြီးတော့မသိကြဘူးမြန်မာစာရောက်လာတဲ့သူတို့ကျွန်တော်တို့ဆယ်တန်းမှာသင်ခဲ့တယ်ကျွန်တော်တို့နော်ပကံပေးရအေးဝါတောင်ငူညောင်ရံဂုံတော်သူ့အစင်တိုင်းပဲတွားခဲ့တာပဲသူတို့ကျွန်တော်တို့ကပါလေမသိဘူးတော့အဲ့ဒါလည်းကျွန်တော်သိကြအောင်ပေါ့နော်အခုဆိုကျွန်တော်ပြန်မိတ်ဆက်ပဲဆိုရင်ရှေ့ကပြာဘုတ်ကဘာဘယ်ခေတ်မှာရေးတာလဲဘာကဗျာအမျိုးအစားလဲเนาะဒုတိယကဗျာဘုတ်ကဘယ်ခေတ်မှာရေးတာလဲဘာကဗျာအမျိုးအစားလဲเนาะတတိယကဗျာဘုတ်ကိုကျွန်တော်ပြောမယ်ဒီဩဝါဒတို့ပြောတာကျွန်တော်ကုန်းမောင်ခေတ်ကို
ရောက်သွားပြီဆိုတဲ့အကြောင်းလေးပေါ့နော်ဒါလေးလေးမိတ်ဆက်ပြီးတော့ဟိုတော့ခစ်ပြီးနော်ခစ်အဲ့တော့ကိုယ်မခစ်ပြီးရတော့ရေးတဲ့နော်ရေးတဲ့သူကကျွန်တော်တို့စိန်တကြောသူဟိုပြီးလို့ချင်းကျွန်တော်တို့ကြားအမျိုးအစားကိုသွားမယ်ဆိုတော့ကြားမျိုးအစားပါတယ်ပြုတ်အဲ့တော့ပြုတ်ကျွန်တော်တို့ကအထိတ်ကလေးနည်းနည်းလေးတော့ပါတယ်ဖွင့်ပြီးကိုလိုတာပေါ့ဆရာနော်အဲ့တော့ကျွန်တော်တို့ပြုတ်ကိုဒီမှာဖွင့်မယ်ဆိုတော့ကျွန်တော်တို့ကစီနက်နှစ်သက်မှုကိုပေးလို့လေပြုတ်လို့ခေါ်တဲ့အကြောင်းလေးနော်အဲ့တော့ကျွန်တော်စာပိုင်းဒီအများကြီးနဲ့လေးလုံးတစ်ပါးဒါရေးပွဲတဲ့အကြောင်းလေးပါလေပြုတ်လို့ခေါ်တဲ့အကြောင်းလေးပေါ့အဲ့ဒါလေးပေါ့ပြုတ်လေးကိုနည်းနည်းပေါ့ပါအဓိပ္ပာယ်လေးဖွင့်ပြီးပြပေါ့ပြီးလို့ရှိရင်ကျွန်တော်စောစောကပြောတဲ့စာသွင်းအကြောင်းကိုမိတ်ဆက်ကလေးပြောတယ်ပေါ့နော်အဲ့မိတ်ဆက်ပြောလို့ဆိုတော့ကျွန်တော်ကညမှာပါပြီးသားပါပဲပေါ့နော်အဲ့ကျွန်တော်စိတ်ထဲကျွန်တော်ဥပ္ပဟောကျွန်တော်ဒီတင်ရိုးတဲ့ပါချက်ပြပြလို့ရှိရေပေါ့နော်အဲ့ကျွန်တော်ပြုတ်ကြပြဖြစ်တယ်အဲ့ဒါအဲ့တော့ဝေးတက်ကတစ်ထောင်နဲ့ position အလုံးမြို့အထက်မောင်းတောင်ရောက်ပါွားတယ်အဖာကဦးစီရအမေကဒေါ်ပုတစ်ချက်ကလေးပေါ့အဲ့မှာအဲ့ဒါကျွန်တော်တက်ကလေးတစ်ထောင်တရာနဲ့73ခုအသက်73နှစ်အရွယ်လို့ဖြစ်နေပါတယ်အဲ့သူ့ရဲ့ဝေးတက်ကလေးနဲ့ကျွန်တော်ဒီကျောင်းနေတဲ့အသက်ကိုတွေ့ကြည့်တော့15နှစ်ဖြစ်တယ်ပါအဲ့ချက်လေးပေါ့နော်ဒါလေးပြန်ရောက်ပါတော့နော်အဲ့တော့73နှစ်အရွယ်ပေါ့15နှစ်အဲ့ဒီမှာချက်လေးစာမားပုံရောက်ပါဒီမှာလေးကြည့်ပါဦးလေတစ်ထောင်နဲ့68အဲ့ဒါကျွန်တော်တို့ဟိုမှာကျွန်တော်တစ်ထောင်တရာနဲ့73လို့ပါတော့သူကပါလဲ73နှစ်လို့ဖြစ်နေတယ်နော်အဲ့ပါကျွန်တော်တို့15နှစ်ဖြစ်မှာဖြစ်ပါမယ်အိမ်မဟာတာအိမ်မတကာဘိုးအောင်မတကာအသက်15နှစ်မြောက်သာရှိသေးတဲ့ရွှေတောင်ရာဇကြောဘက်ကံဦးဟောဟာတက်ကြွထောင်လျာ73ခုတော်သေးလာတဲ့17ရက်အင်္ဂါနေ့မှာဆိုလို့ရှိရင်တောင်ဦးရာဇာတောင်ပံတို့တဝိလက္ခဏာတပ်ပုံတန်ပေါင်းချမ်းအပုတ်ရီ1989ပုတ်ကိုရေးသားပြီးစီးခဲ့တယ်ဒါလေးတွေပေါ့နော်ဆိုတော့အဲအတော်ရာမိတ်ဆက်ပြီးကိုမိတ်ဆက်ပြီးကိုလို့ပါတယ်ပေါ့နော်အဲ့တော့ဒါကကျွန်တော်တို့အတောင်းအရာမိတ်ဆက်ပြီးပြီးသွားပြီဆိုရင်တစ်ချိန်ပြီးသွားတယ်ပေါ့နော်ပြီးသွားကျွန်တော်တို့ဘာလို့ရအောင်လဲဆိုလို့ရှိရင်ကျွန်တော်တို့ပြောတဲ့ practice နဲ့ review ကိုပြန်တော့လို့ပေါ့နော် practice ကကျွန်တော်တို့ဒီစောစောကလေးတွေကိုအုပ်စုဖွဲ့ပဲပြီးဘာလို့တယောက်ကြောက်ပါလဲအမေးဖြစ်နေတယ်မေးခိုင်းတယ်နော်အဲတယောက်ကတစ်ဖက်ကနေပြီးတော့မမေးမလဲအပြန်အလှန်ပေါ့ကျွန်တော်နော်ကျွန်တော်ကြောင်းနေပါပဲဘာဖြစ်တော့လဲစာရပေါ့နော်ဒီကတော့အပြန်အလှန်မေးခိုင်းတယ်ပြီးလို့ရှိရင်အပြန်အလှန်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ review ဘိုင်းမှာကျွန်တော်တို့ပါလေပြန်ပြီးပါလေသုံးသပ်ပေးရမယ်ဒါလေးပါပဲကျွန်တော်ဆက်ပြီးတော့ပြောမယ်ဆိုလို့ရှိရင်တော့ဟဲ့လားအကြောင်းအရာဘိုင်းကိုတရက်တစ်ချိန်ပေါ့အကြောင်းအရာဘိုင်းကိုတရက်အချိန်ပေးလိုက်မယ်အဲ့မှာကျွန်တော်တို့ all water ဒုပြုတ်ကိုစိုခိုင်းပေးပါနော်အတန်ဒီအတန်ထားမှန်မှန်တယ်ပါလေစိုခိုင်းရပါမယ်ကျွန်တော်စိုခိုင်းတာကလည်းဟဲ့လားစိုခိုင်းမှကျွန်တော်တို့ပြောပါလေအလေးအကျင့်ဖြစ်ပါဘူးဥပမာတယောက်ကိုဟဲ့လားအမှတခန်းထဲမှာရှိတယ်တယောက်ချင်းလေးထဆူမလားနော်အဲ့တော့တယောက်ချင်းဆူခိုင်းလေပို့ပြီးတော့မှအဆင်ပြေပါတယ်တက်ကတော့ရောက်တဲ့အချိန်ကိုဆိုးသလိုရှိရင်အတန်နေအတန်ထားပါလေမှန်မှန်နဲ့မရွတ်တက်တဲ့လူတွေရှိပါတယ်နော်အဲ့တော့ငယ်စဉ်ကလေးတော့ပါလေအသေးအချင်းလေးလုတ်ပေးနိုင်ရင်ပို့ကောင်းတော့ပါစမ်းပါနော်ဆိုတော့ဒီမှာရာဇာဘုံချီတီလုံးမိကိုနီတီကျန်းရင်တစားစီတို့တို့ဒီတိုင်းပြည်အိုးချုပ်တဲ့မင်းကိုတော့ကျွန်တော်တို့ဒီဒီဂျန်နေတယ်ဗျာဂုံပြင့်နေစီတယ်သူ့ကိုပါတယ်တစားစင်ပေးထားတယ်เนาะအဲဆိုတော့ဒီတိုင်းပြည်အုပ်ချုပ်တဲ့မင်းဟာဆိုတော့ဘယ်လိုလဲရာဇာတပသင်္ဃာဂျန်လို့ပေါ့เนาะအဆိုဘယ်လိုလဲဒီဂျန်နေကိုဘယ်လိုလဲလိုက်နာရမယ်သိရမယ်ဓမ္မဆိုဘယ်လိုလဲမင်းကျင်တရား7ပါးနဲ့အညီအုပ်ချုပ်မှာဖြစ်တယ်เนาะအဲ့တော့မင်းကျင်တရားနဲ့ဒီအုပ်ချုပ်မှာဖြစ်တာလေတိုင်းပြည်ကအေဂျင့်တာရမယ်ဟာလို့ဆိုဘယ်လိုလဲအေဂျင့်တာမှုရှိမယ်အဲ့တော့ဒီရာဇာအဲ့တော့တနိုင်ငံလုံးကိုအုပ်ချုပ်တဲ့ဘယင်ကိုအလားတစားစင်တာကဂုံတိနေတယ်ရပါလေကျွန်တော်နီတီဂျန်နေဆိုတာဖြစ်တယ်ဆိုတော့အရင်ဦးဆုံးစဉ်းစားမယ်နောက်တစ်ခုကကျွန်တော်တို့လားဒီဂုံကျေးဇူးရှိတဲ့လူတွေကိုပေါ့နော်အလားဂုံကျေးဇူးရှိတဲ့လူတွေကိုကျွန်တော်တို့လားဆက်ဆံပေးလို့ရှိရင်နှိမ့်ချခြင်းနဲ့ပြောပါလေဆက်ဆံပေးပါလေနှိမ့်ချပြီးတော့မှဆက်ဆံပေးရမယ်ပေါ့နော်နှိမ့်ချပြီးတော့မှဆက်ဆံပေးရမယ်နှိမ့်ချခြင်းကဘာဖြစ်တာလဲကုန်ပြင့်တယ်ကုန်ကျေးသူရှိတဲ့သူတို့ဆက်ဆံရင်ကျွန်တော်တို့ကလည်းနှိမ့်ချပြီးတော့မှဆက်ဆံရမယ်ဆိုတဲ့အကြောင်းလေးပေါ့နော်နောက်နံပါတ်3ကျတော့ဟဲ့လားကျွန်တော်တို့ဒီ main ကလေးတွေပေါ့နော်အဲ့တော့ငယ်ရွယ်နှုတ်ပြတဲ့ main ကလေးတွေကကျွန်တော်တို့
ာဖြစ်ရမလဲအင်တွေသိခါတွေရှိရမယ်အစဲအကြောက်တွေရှိရမယ်ဒါလေးတော့ဘယ်လဲဒဇာစင်မဂုံတင်ကြီးတယ်ဆိုတဲ့ချက်ကလေးပြန်ပြီးတော့ပါရှင်းပြရမယ်အဲ့တော့ကျွန်တော်ဒီဘက်ခက်ပါသဘောကြည့်ပါဗျာအဲ့တော့ကျွန်တော်အဝေးအစားဟုတ်ပြီနော်အင်တွေသိခါဒါတွေဘာဖြစ်လာလဲအစဲသိခါတွေနင်းလာတာပေါ့ဆရာမနော်အဲ့ကျွန်တော်တို့ကဘာလို့တွားပြီးတော့မှအတူတူကိုရီးယားကိုတွားတူတူတည်းဗျာအဲ့ကျွန်တော်ပြောလို့တော့ဟလာကိုရီးယားကားတွေကြည့်နေကြည့်တော့ဘာဖြစ်တာလဲဟလာအင်ဂျင်တစ်ခါရောလဲမဲ့လာတယ်တို့နိုင်ငံကျွန်တော်ကရင်းချမှုချင်းကမတူဘူးတို့ဆိုလို့ဆိုပါဗျာဟလာစကတ်ကိုရီးလေးဝတ်တယ်ဟလာဘယ်လိုအင်ဂျင်တိုလေးဝတ်တယ်ဒါတို့ကအတွက်ကအရေးမကြီးဘူးဆိုတော့ဆိုတော့ကျွန်တော်ဒီဘက်ကျတော့ဟလာငယ်စင်ကလေးကဘာဝတ်လို့ရင်ထပ်ပေးဝတ်တယ်ဟိုမှာကြောက်ပြရတယ်စကတ်ဒူလေးငယ်တဲ့ကလေးကဝတ်တယ်သူတို့ကသူတို့ကလည်းအရေးမကြီးဘူးပေါ့နော်ပြီးလို့ရှိရင်သူတို့ဟာကားပေါ်ကိုတက်တယ်ပြီးရင်ချင်းချင်းလေးလေးရှောင်းကြတယ်ကျွန်တော်ကဘာစီလဲစပယ်စီတယ်စိုင်ကယ်စီတယ်နော်စကတ်အတူလေးကြပါလေတက်ပြီးတော့မှအဆင်မပြေဘူးပေါ့အဲ့ဒါလေးတွေရောလည်းအဲ့တော့ဒါနေ့တူပေါ်မှာလည်းချက်ပြီးတော့မှပြောပြရအောင်ပေါ့အင်းဒီသိခါရှိပါပါပဲဒါလည်းဂုံတင့်တယ်ဒီအကြောင်းလေးပေါ့နော်ဒါဘယ်ရပါလဲငယ်ရွယ်နှုတ်ပြူတယ်အဲ့ဒီမင်္ဂလာနော်နောက်တစ်ခုနံပါတ်၄ကျတော့ဟလာရင်းနေမရဘယ်လိုတွေ့ကြပါလဲရင်းနေမရနေမှာကြာသူတို့ဘာလို့လို့ဆိုရင်ကျွန်တော်တော့ဟလာအဲ့ကျွန်တော်ချစ်ချစ်ငယ်ငယ်ရှိရမယ့်အကြောင်းဟုတ်ပြီနော်အဲ့တော့လူလူဘုံအလဲမလဲဘာလဲတကယ်လို့ရောယူတင်တင်ဆက်ဆက်ရမယ့်အကြောင်းတချို့ကရှိတယ်လေဘယ်မှာဖြစ်တာလဲလူလည်းမဖြစ်တာလေရံဖြစ်တာနော်တအားချစ်တာလေနော်လူလည်းမဖြစ်တာလေရံဖြစ်ကြတယ်အဲ့တော့ဘာဖြစ်တာလဲသူများကဘာဖြစ်တာလဲမယူသေးတော့ဘူးပေါ့ဆရာလေနော်အဲ့လိုပေါ့နော်အဲ့တော့အဲ့မှာတစ္ဆာရှိရမယ်ခေတ္တစ္ဆာရှိရမယ်ဒါမှမဟုတ်အဲ့တော့လင်းနေမရမှာဒီကဘာဆိုရင်တစ္ဆာရှိရမယ်ဆိုတဲ့အကြောင်းပြောရတယ်ဗျာချစ်ချစ်ခင်ခင်ရှိရမယ်ဆိုတဲ့အကြောင်းပြီးတော့လည်းရိုးသေးစွာဆက်ဆံရမယ်ဆိုတဲ့အကြောင်းပေါ့နော်ချိုးကရှိကလေးငယ်လာလေးယူထားတယ်အဲ့အသိမရိုးသေးချင်ဘူးအဲ့မပြတ်တာတဲ့ပြတ်တာချစ်တယ်နော်အဲ့ဒါအဲ့ဒီချစ်မောက်ငယ်လို့လာပေါ့နော်ဒါဝိရိယပေါ့နော်ပြတ်တာဒီအဲ့တော့ငယ်တဲ့သူကဆက်ဆံပြန်လို့ရှိရင်လည်းတမျိုးပြန်ဖြစ်လာပြန်ရောနော်အဲ့ဒါမြင်ကမလေးစားဘူးတော့ဘောရကနေ့တည်းအကြီးပေါ့အဲဒါဝိရိယပေါ့နော်အဲ့တော့ဘာဖြစ်ရမလဲဂျိုတိလေးစားမှုရှိရမယ်တစ္ဆာရှိရမယ်ဟုတ်ပြီနော်ဒါဆိုဘယ်လိုအမုန်းတရားတွေလည်းမရှိကြဘူးပေါ့တန်းတပတ်နောက်တစ်ခုကတော့ကျွန်တော်တို့ဟလာတကယ်ဆိုတော့အိမ်မာတဲ့နော်အဲ့တော့အိမ်ရဲ့တစ္ဆာကဘာလဲဆိုရင်ဘာလဲအိမ်ရဲ့တစ္ဆာဘာလဲဆဲလဲဆဲတော့ဘာလဲကလေးကလေးစမဘာလဲအိမ်ဟာအပြစ်တဲနေတာဂုံတဲနေတာဖြစ်တယ်အစင်းစားလည်းဖြစ်တယ်ဗျာအားမေးထားပါနော်နောက်တစ်ခုကကျွန်တော်တို့ဆက်ပြီးတော့ပြောပြလို့ရှိရင်နောက်တစ်ခုတင့်တယ်နေတဲ့နေရာတစ်ခုကတော့ဟုတ်ပြီနော်ပညာရှိနော်အဲ့ပညာရှိတွေကသူကဘာလဲတင့်တယ်နေတာလို့ဆိုကြည့်ရင်ကြပြာလင်္ကာတွေဆက်တာတွေပိုင်းနေပေါ့နော်အရှင်ဘုရားဆိုရင်တော့ကြပြာလင်္ကာဆက်တာတွေပိုင်းနေပါလေဒီလိုပါပါလေပညာရှိကိုတင့်တယ်ဇီတဲ့လို့ဂုံတင့်တယ်ဇီတဲ့လို့ဖြစ်တယ်ဆိုတော့အကြောင်းအပြီးတော့နောက်တစ်ခုကတော့အဲ့ဒါကျွန်တော်ရဲ့နော်အဲ့တော့ခန္ဓာကိုယ်ဟုတ်ပြီနော်အဲ့ကျွန်တော်ကအဲ့ဒါနေစင်နေအများရေချိုးတယ်ဟုတ်ပြီနော်အဲ့ဒါတန့်စင်အောင်လုပ်တယ်ဒါတည်းကသူတို့ဘာပဲရလဲအပေါ်ပိုင်းမှာကျွန်တော်တို့ကလည်းတန့်စင်လို့ရတယ်နော်ဒါကြောင့်ကျွန်တော်ဘာလို့ရမလဲဆိုရင်ဒီကျွန်တော်ခန္ဓာကိုယ်မှာဟုတ်ပြီနော်ပို့ပြီးတော့ဘာဖြစ်လာလဲတန့်စင်စေချင်ဘာလို့ရမလဲနံပါတ်1ဘာလို့ရမလဲအဲ့မှာပြောထားပါလေဒေါသမရှိရဘူးဟုတ်တော့ဘာဖြစ်လဲဒေါသကင်းရမယ်နောက်တော့ဘာဖြစ်လာလဲအကျင့်ဒီလာတည်းဘာဖြစ်တာလဲပြည်စုံနေရမယ်နော်အဒီချက်တွေလည်းပြည်စုံမှာဘာဖြစ်တာလဲကိုယ့်ရဲ့ခန္ဓာကိုယ်ဟာတန့်စင်တယ်လို့သူကပါလဲပြောချင်တယ်နော်နောက်တစ်ခုကကျွန်တော်တို့ဆက်ပြီးတော့မှာပြောတာကတော့ခလာအရွယ်လုံနေတဲ့ဘာတွေ main ကလေးနော်အရွယ်လုံနေတဲ့ main ဘာဆိုရှင်ဘာဖြစ်ရမလဲတော့ကျွန်တော်တိမ်ငွေချင်းတွေဘာဖြစ်တာလဲတစားစင်အတည်းနော်ဒါတိမ်ငွေချင်းတော့ဖြစ်တာလေတစားစင်အတည်းဟုတ်ပြီနော်အဲ့ဒါကိုတင့်တယ်ကြီးတယ်ဟုတ်ပြီနော်အဲ့လိုညီတဲ့ရမယ်တိမ်ပွေးရမယ်ဒါမိုးလေးပေါ့နော်အဆူရှိပါလေဟုတ်ပြီနော်အဲ့ဒါကြည့်လိုက်လို့ရှိရင်တော့ဖြစ်တာလေအသက်ကကြီးပြီတိုးတော့ဖြစ်တာလေတိမ်ပွေးမွေးမရှိတာဒီလေရှိတယ်အဝယ်စားလေးပါလေပေါ့နော်ဒါမိုးလေးပေါ့ဒါမိုးလေးလည်းတွေ့ရတာနော်အဲ့တော့ပြထားပါတော့နော်အသက်ပေါ့နော်ဒါမိုးလေးပေါ့နော်အဲ့တော့နောက်တော့ကျွန်တော်တို့အဲ့ဒါကိုယ့်ရဲ့စိတ်နှလုံးကိုဟုတ်ပြီနော်အဲ့တော့ပျော်ရွှင်စေဖို့အတွက်ကတော့ကျွန်တော်ကုသိုလ်ကောင်းမှုရှိတယ်မကောင်းမှုရှိတယ်အဲ့နှစ်ခုတော့သူကဘာလို့ဆိုရင်အဲ့တော့ကိုနှစ်ပဲညာနေပါလားလေပျော်မွေ့ဖို့လိုတယ်အဲ့တော့ကျွန်တော်ဘယ်မှာကောင်းမှုမှာဟုတ်တာလေနှစ်သက်သလားအကောင်းမှုကိုတကယ်တော့ဘာပဲလုပ်ရမှာလဲကောင်းမှုပါပဲဟုတ်တာလေလုပ်တင်တာနော်
အဲ့တော့ဇာစင်စင်ကျွန်တော်ဘယ်လိုလဲဆယ်ပါးကိုကြည့်တာပြောသွားတယ်နော်အဲ့တော့ဂုံတင့်စီတဲ့လူပါဝတ္တလည်းဂုံတင့်စီပဲဇာစင်အစင်သာဖြစ်တဲ့ဆယ်ပါးကိုသူပြောသွားတယ်ဒါလည်းကျွန်တော်တို့တကယ်ပွားမှာရောက်ပါပြီအင်မတန်ကောင်းတဲ့အချက်နော်ကျွန်တော်စာသင်နေကြဗျာအရှင်သာရိပုတ္တရာရဲ့ဂုံကြီးတင့်နေဗျာအဲ့ဒီမှာဘာတွေပါလဲပညာရှိကိုညံ့တော့တယ်ဒါကလေးကလည်းအတေးပွားမှာပဲကနော်အဲ့တ
လေးကကျွန်တော်တို့စာထဲမှာပဲကြံနေခဲ့ပါဘယ်မှာပေါ့လဲလက်တွေ့မှာမပါဘူးပေါ့နော်တကယ်ဘယ်မှာပေါ့လို့ရတယ်လက်တွေ့မှာပါဘူးကြိုးတာပေါ့နော်အမကျွန်တော်တို့ပုံဝင်ချင်းဟုတ်ပြီနော်ဘာဖြစ်လာလဲတန်ရှင်းဖို့တာယာဖို့လှပဖို့ဆိုတော့ဘယ်နိုင်ငံသားပေါ့ကြာလဲဖြစ်ဖို့ကဘာဖြစ်လို့ရတယ်စာထဲကဟာရီယာပါလေလက်တွေ့ဘဝမှာပါတာဖို့လုပ်ရပေါ့နော်ကျွန်တော်တို့သတိထားကြည့်မိပါလေတရားမှစိတ်ဝင်စားဘူးဟုတ်ပြီနော်တော့ပုံဝင်ချင်းတန်ရှင်းဖို့လေအဲ့တော့ဟာပစင်ဝင်စားဘူးပေါ့နော်ဒါမို့လို့ပေါ့နော်စာထဲမှာတော့သင်တော့ဒီလိုကြတယ်ဘယ်ပေါ့လဲလက်တွေ့လည်းကိုမပါလာတော့နော်ဒီမှာလည်းပဲ important အကျိုးများပါတယ်ပေါ့နော်ဘယ်ထဲယူသွားရဲ့လက်တွေ့ဘွားလည်းကိုယူသွားရဲ့အဲ့ကျွန်တော်တို့ကဟိုနော်အဲ့တော့ကလေးနဲ့မလုပ်မလဲ practice ပါဘာလို့ရမလဲ teaching ဘိုင်းပါကျွန်တော်တို့အရေးသားတွေပြောသားမယ်ပေါ့နော်ပြီးလို့ဆိုရင်ဒီမှာလည်း practice ဘိုင်းပါဘာလို့ရမလဲအတဖွဲ့နဲ့တဖွဲ့ဘာလို့ရမလဲပြောခိုင်းရမယ်ပေါ့နော်တပွဲတစ်ပွဲအပြန်အမေးအပြေတွေလုတ်ခိုင်းမယ်ဟုတ်ပြီနော်ကျွန်တော်တို့တပွဲကိုမေးခိုင်းမယ်ဟုတ်ပြီနော်အဲ့တော့ဘယင်းကိုတစားစင်တာကပါလဲဆိုလို့ရှိရင်ဘယင်းကိုတစားစင်တယ်ဘာဆိုရင်နီတီချက်တွေကတစားစင်တယ်အကြောင်းနော်အဲ့တော့ဘယင်းကိုတစားစင်တဲ့နီတီချက်ကဘာဒီလဲနော်အထာလေးတွေမတူပါနဲ့စိတ်ဝင်စားလာအောင်ပြောပေးရမယ်ဒါမှမဟုတ်သူတို့ကဘာဖြစ်လာလဲဟောဘယင်းဆိုတာဘာဖြစ်ပါလဲဘင်းကျင်တရားဆယ်ပါးတဲ့အညီအုပ်ချိုးရမယ်အဲ့တော့ဒီမှာလည်းမိုးလီလေးမှန်တယ်ပေါ့ဗျာတိုင်းပြည်အေဂျင့်တာယာမှုတွေရှိတယ်ပေါ့ဗျာဒါမိုးလီပေါ့နော်ဆက်ပြီးတော့မှကျေးဇူးရှိတဲ့သူကိုအားလို့ရမလဲဟလာဆက်တဲ့အခါမှာနှင်းချပြီးတော့မှဆက်ဆံပေးရမယ်ဘလို့နှင်းချရမှာလဲပေါ့ကျေးဇူးရှိတာဘသူတွေလဲပေါ့နော်အဲဘာဖြစ်ပါလဲအဖေတွေအမေတွေအဖိုးတွေပေါ့နော်ဆရာသမားတွေဒါဘာဖြစ်ရမလဲနှင်းချပြီးတော့မှဆက်ဆံရမယ်ကျွန်တော်လက်တွေ့ပါဟုတ်ပြီနော်ကျွန်တော်တို့ကြည့်မယ်ဆိုလို့ရှိရင်နော်ဘန်းဆောင်ပွားတယ်ဆရာကိုဆရာမလဲပတိဘူးဝင်တိုက်သွားတယ်ဟုတ်ပြီဒါဝိုးတွေပေါ့နော်ဒါတွေကဝိုးတာလည်းမရေမလို့တရားတွေဖြစ်လာတယ်နှင်းချတာဆိုတော့ဝေးစားပေါ့နော်အဲ့ဒါဝင်တော့တိုက်သွားတယ်ပေါ့နော်အဲ့ဒါကဟုတ်ပြီစောစောကတည်းကမိကလေးဆိုဘာလို့ရမလဲအချင်းချင်းပါလဲအပြန်အလှန်နေထိုင်တယ်ပေါ့နော် practice ပါဒါပြီးလို့ရှိရင်ကျွန်တော်တို့ဘာလို့ရမလဲ practice စောစောကတည်းနေဝင်လေးပါလဲဖြေခိုင်းပေးရမယ်ဟုတ်ပြီနော် practice ပါပေါ့နော်မေကူလေးတွေဖြေခိုင်းပြီနော်အဲ့ကျွန်တော်မေးပဲအဲ့တော့စာရေးခဲ့နော်အဲ့မှာရှိပါတယ်ဩဝါဒကိုဖတ်ပြီးတော့မှမြည်သည့်အစ်င့်လောင်ကိုရရှိသည်တူတူရရှိတဲ့အစ်င့်မြင်ပါလေရေးခိုင်းရတယ်ဟုတ်ပြီနော်ကျွန်တော်ကဘောင်းပိတ်ထားလို့မရဘူးပေါ့တူတူအတွေ့နဲ့တူတူရေးတာပေါ်မှာလည်းလက်ခံပေးရမယ်ဟုတ်ပြီနော်အဲ့ဒါပေမဲ့ဘောင်းကျွန်တော်ပြောချင်တာကဒီ access တဲ့ချက်တွေကတော့ဖြစ်ရပါပေါ့နော်သင်္ကန်းစာတွေကတော့ဖြစ်ရတယ်တော်တော်မတရားမရောက်လေပင်ငန်းစာချက်တော့ကြုံပြီးရောနော်ဒါမို့လို့ဒီသူ့ရဲ့အတိအမြင်ရရှိတဲ့အတိအမြင်တွေပါလေရေခိုင်းပေးရမယ်ပြီးရင်ကုန်းပေါင်းခေးရပါလေသဒ္ဓါသုံးမှုတွေပါလေလေးတော့နေတာတပြောက်ပါဒါလေးမလို့ပြောင်းမလဲလေးစင်ကလေးတွေအင်စာဖြစ်ပါလေပေးရမယ်ပြီးရင်ပါလေစစ်ပေးရမယ်နော်နောက်ဆုံးကျွန်တော်တို့ review ပဲမလို့ရှင်ရင်ပေါ့နော်ကျွန်တော်သိချာပြန်ပဲဆက်စစ်ရမယ်တို့တကယ်တတ်မတတ်နော်တကယ်လက်တွေ့စိတ်ဝင်စားခြင်းရှိမရှိပါတော့အဲစိတ်ဝင်စားခြင်းရှိမရှိတတ်မတတ်ကိုပါကျွန်တော်တို့ကလည်းပြန်ပြီးတော့မှစစ်ပေးရပါမယ်ပေါ့နော်အစောစောကပြောတဲ့အချက်တွေနဲ့ဘာဖြစ်လို့ရေးသွားသလားမရေးသွားဘူးလားဘာစားလို့ကိုပြန်စစ်ပေးရမယ်အမှကျွန်တော်တို့အဲ့မှာသင်္ကန်းစာရဲ့ရည်ရွယ်ချက်ကလည်းပြီနော်ဖတ်ခိုင်းလိုက်မယ်ဟုတ်ပြီနော်စာလုံးကိုပြီးပါလေပြီးမှသူတို့ပြန်ကောက်ခန်းစီလေကောက်ခိုင်းလို့ရတာပေါ့နော်အဲ့တော့တို့ရေဖတ်ခိုင်းပြီးပြီပါလေပြန်တော့ခိုင်းမယ်ဆိုလည်းရပါတယ်အဲ့တော့ဒါပဲနော်အဲ့တော့နောက်ပါမယ်နော်ကျွန်တော်အချိန်ရတော့ကျွန်တော်ကျေးဇူးများပြင်ပါတယ်ကျွန်တော်လောကတာရှိပဲချွေးလေးပေးပါအောင်ကျွန်တော今天嘛，包邮，你今天嘛，包邮，你咋去的？咱们，咱们。
ဒီတော့ဒီကြားရေးအတွက်ထောက်ကူပြုနိုင်ပါစေ။ဆရာရေဒီနဲ့စာညွှန်းအောင်ပေါ်ပြထားတဲ့စာအုပ်တွေကိုကြည့်ကြည့်ကြည့်ဖတ်ရှုလေးတာထားပြီးတော့ကြားရေးအတွက်ထောက်ကူပြုစေဖို့ပဲရည်ရွယ်ချက်ရှင်းထားမယ်။ဒီတော့ဘုရားလေးကျင့်မှုလို့ဆိုတဲ့နေရာမှာတော့ဒီမှာဒီရေးတဲ့ဘာသာတော့ကျောင်းသားတွေကဆရာမင်းကိုဝယ်စာရေး
ဒီကြားတယ်ပေါ့နော်ဒီကြားတယ်မှာတော့တစ်ထောက်ကိုပစ္စည်းတွေကိုလုံးပြီးပြောတယ်ဒီကြားတော့စာအုပ်မှာပါတယ်ဆိုတော့
ဒီလိုမျိုးရတယ်ပြင်နေကြပြရပါဖြစ်ပါတယ်ဒီလိုရုပ်ပုံကားချက်တွေဆိုင်းဆိုင်တွေစောင်းစားနေရှိတယ်ဆရာရုပ်ဆံမာတွေကဒီလိုကြောင်းပြီးတော့မှာပြပြလာပြီးတော့မှာသင်ကြားပြရပါဘူးပို့ပြီးတော့ကြည့်အောင်ရှိပါဆိုင်းအတွက်အထောက်အကူတွေပတ်သက်လို့လည်းဖတ်ရှုရဲ့ပို့လို့ပဲစောင်းစားနေကိုလမ်းညွှန်ပြထားပါတယ်အကျဉ်းချုပ်နောက်ရှင်းပြခြင်းတွေလည်းသင်ကြားပြီး သာမန်တွေချိန်မှာပါအောင်တဲ့အကြောင်းအရာလေးဆရာကိုပြုဖြစ်တဲ့သင်ကြားပေးရပါမယ်အဲ့တော့ပြန်လဲတုံးသက်ခြင်းနဲ့စစ်ဆေးရဲ့ဖြတ်ခြင်းတင်ယူလေးချင်းပြီးမြပြန်လဲတုံးသက်ခြင်းစစ်ဆေးရဲ့ဖြတ်ခြင်းဟာကျောင်းသားဖို့ပြုနေဆိုင်ပါတယ်ဆရာနဲ့ကျောင်းသားတွေဟာသင်ကြားရေးအတွက်တင်ယူဖို့လေးလာကြည့်ရှုပြေးနဲ့တင်ယူဖို့ကောင်းဖို့လေးကိုပြုပြီးတော့လေးထားကြတယ်ကျောင်းသားတွေကလည်းเนาะ ဒီအားပါလို့လောက်ဆောင်ရပြောတာမဟုတ်ဘဲနဲ့ဘာလို့ရမယ်လို့ပြောပြမလို့ပဲနဲ့เนาะဘာလို့เนาะသင်ငါတို့သင်ယူရမလဲသင်ယူပြီးလို့ရှိရင်ဘာသင်ဘာတွေထပ်ပြီးသင်ယူရမလဲငါတို့ဘယ်လိုပြောပြနားလဲဆိုတော့ဘာလို့နားမလဲတဲ့ဟာကိုဆရာကဘယ်လိုမျိုးမလဲဒါမျိုးတွေပဲကျောင်းသားတွေနဲ့ပြောပြီးတော့ဟောဆက်ရှိဖို့ပြောပြပြီးတော့ပြီးကြတဲ့အနေနဲ့ပြောတော့ကျောင်းသားဆောင်ကလည်းကျန်တဲ့မိန်းမ
ဒါတော့ကျမတို့ဘလုံးရဲ့တင်ယူမှုအဆင့်အတိုင်းဘလုံးရဲ့တင်ယူမှုအဆင့်နဲ့လိုက်ပြီးတော့เนาะကလေးတွေကမမီရမယ်เนาะအချက်လက်တွေကိုသတိရနေရမယ်เนาะနားလည်ရမယ်အချက်လက်တွေဆိုလိုတဲ့အဓိပ္ပာယ်ကိုသူတို့နားလည်ရမယ်အချက်လက်တွေစီးမြင်းတွေသဘောတရားတွေစိတ်ကူးတွေကိုလက်တွေ့ပြီးတော့အသုံးချနိုင်ရမယ်အကြောင်းအရာတွေကိုစိတ်ပိုင်းဖြစ်နေခွဲခြားစိတ်ပြဆင်းစားနိုင်ရမယ် အစိပ်ပိုင်းမျိုးပေါင်းဆက်ပြီးတော့တက်တခုပြုလုပ်နိုင်ရမယ်ဆိုတဲ့เนาะဒီထွင်ဖန်တီးနိုင်ရမယ်ဆိုတဲ့အချက်တွေလည်းကလေးတွေမှာရရှိသွားမှာဖြစ်ပါတယ်။ဒါကတော့ကျမတို့ကျမအခုပြောခြင်းတဲ့ဒီစာရေးသားလမ်းညွှန်တဲ့ပတ်သက်ပြီးတော့ချိတ်ဆက်တင်ကြားတဲ့ပုံစံပါ။เนาะဟိုစာတွေကိုတော့ကျမကထည့်မရေးတော့ဘူး။ထည့်မရေးတော့ဆိုတော့အကုန်လုံးစာတွေကစာအုပ်ထဲမှာရှိပြီးသားပဲ။เนาะအဲ့တော့
ာပြောသွားတာဖြစ်ပါမာစာပေသမိုင်းကလည်းတီချီနေနဲ့ကျမတို့ကပေးထားပြီးသားဖြစ်ပါတယ်เนาะအဲ့တော့ကျမတို့ဆိုတော့လည်းပဲချိတ်ဆက်တဲ့နီးနဲ့ပဲကျမရှင်းသွားမှာဖြစ်ပါတယ်เนาะအဲ့တော့မာစာပေသမိုင်းမှာလည်းကျမတို့ကဆွေးနွေးမဲ့အကြောင်းအရာနေနဲ့ဆိုရင်ကျမတာဝန်ကြတာတော့ကျမနဲ့ဒေါက်ဖီဆွေမင်းနဲ့ခွဲလိုက်တဲ့အခါမှာသူကကိုလိုနီခစ်လိုချင်တယ်ဆိုတော့သူ့ကိုကိုလိုနီခစ်ပေးလိုက်ပါတယ်ကျမလွတ်လပ်ရေးခစ်ပေါ့ဟုတ်တက်စ်ပို့တော့ရှိမှာမဟုတ်ဘူးလေဆရာကြီးလို့ဆရာပါလို့ဆရာတိုင်းဆရာခိုင်ထဲမှာပါပါတယ်เนาะတက်စ်ပို့တော့ရှိမှာမဟုတ်ဘူးဟုတ်ဆရာကြီးတို့ဆရာမကြီးတို့ကအဲ့ဒီစာအုပ်ရှိတယ်အဲ့ဒီစာအုပ်မကြည့်လိုက်ရတယ်เนาะအဲ့ဒီစာအုပ်ရှိပြီးသားတော့ကျမဒီချိတ်ဆက်ပြီးတော့သင်ကြားတဲ့ပုံစံပဲကျမပြောရအောင်ပါလေနော်ဟောဟာကြတော့အချိန်နေကုန်လို့နော်အဲ့တော့သင်ခန်းစာနဲ့သင်ကြားခြင်းရည်ရွယ်ချက်ပြောမယ်ချိတ်ဆက်လေးလာသင်ကြားခြင်းပြောမယ်ဆရာမကြီးတို့ဆရာကြီးတို့သင်ကြားတဲ့အခါမှာသင်ကြားမှုသင်ယူဆိုင်အနည်းလမ်းတွေပြောမယ်ရေးချင်းမှုဆိုင်အနည်းလမ်းတွေပြောမယ်ပြန်လည်သုံးသပ်ခြင်းနဲ့စစ်ဆေးကဲဖြတ်ခြင်းဆိုင်အနည်းလမ်းတွေပြောမယ်သင်ယူခြင်းအဖြစ်ရရှိလာမယ်ရလက်ကောင်းတွေပြောမယ်နော်ဒါကကျမတို့နောက်တစ်ခုကရည်ရွယ်ချက်ပေါင်းပြအောင်ဒီဥတည်တင်ကြရမယ့်အချက်တရားနွားစားပေတိုးတက်ပုံအစဉ်ကိုသိရှိဖို့စကပြေကပြားလိုရဲ့ဟိုဒီကိုဝေဖန်အကဲဖြတ်နိုင်ဖို့စားပေမျိုးစားတွေကိုခွဲချမ်းသိနိုင်ဖို့ကိုလိုနီခေတ်ကနေမျက်မှောက်ခေတ်တိုင်းပေါ်ပေါက်ခဲ့တဲ့စားစုတွေရဲ့အမည်တွေစားပေလက်ရာတွေစားပေမျိုးစားအစုံတွေကိုဘဝတ္တရရရှိစေဖို့ဒါကျမတို့ဥတည်တင်ကြရတဲ့ရည်ရွယ်ချက်ဖြစ်ပါတယ်နော်အဲဆိုကျမတို့ကဒီတန်းမောင်ကခင်ဗျားခေတ်ပဲတင်ရတော့မှာ grade 10တော့ကကျမတို့ကပကံပင်းရအင်းဝတင်ခဲ့ပြီ grade 11မှာကတောင်ကူညောင်ရန်ကုန်းပေါင်တင်ခဲ့ပြီဒါဆိုရင်ကျမတို့ကဒီမှာကိုလိုနီနဲ့လွတ်လပ်ရေးပဲကျန်တော့အဲ့တော့ကလေးတွေကလည်းဟိုခေတ်6ခေတ်နဲ့ထိတွေ့ပြီးသားဖြစ်နေပြီပေါ့အဲ့တော့နှစ်ခေတ်ပဲကျန်တော့ပါဆိုလေဒီဘဝလမ်းညွန်နေတဲ့ဆိုရင်မြန်မာစာပေတိုးတက်ဖြစ်ထွန်းမှုလမ်းကြောင်းကိုပေါ်လွင်ထင်ရှားအောင်ဥတည်တင်ကြားပေးဖို့လိုပါတယ်အဲ့ဒီမှာဆိုရင်တော့ကျမတို့ခေတ်ရဲ့လိုအပ်ချက်နဲ့အရာဥတည်ချက်နဲ့လေးပေးပုံသဘောတွေကွဲပြားလာတယ်ဆိုတာကိုကလေးတွေသိဖို့လိုပါတယ်ရေးဖွဲတဲ့အကြောင်းအရာတွေကလည်းကျယ်ပြန့်လာတယ်ဆိုတဲ့အကြောင်း
Sekarang ni bermain macam tu, sekarang ni bermain macam tu. Sabit bongsan ni ada satu satu dua lah ni sura cebu. Ayam biu biu, tenja biu cepa. Tenja ni kah macam ni, mau ke macam tu je cepa lah. Tapi saya cek le dia ni, baru tu dah sini teh tu, tenja biu cepa. Tenja ni cawan lanyon ni ni, ramai masa sabit tapi mau ke dek siapa, macam siapa bawa ni lanyon je dah uti tenja awam ni. Cawan ni ada kuih ni, lain tenja ni kah macam tu, bogo sah tenja ni, cecah pun tak mahu biu tenja. Ain awak tu bau cinta ni jadi, juga je tidi bau mian, tenja biar mana? Jauh nari, biar masa biar butuh dah tu wang le, lanyon tenja biar mana? Tu bau cinta suri le cinta mula lanyon ini suri, jauh nari bau cinta cinta ni ada bau bau kulo tu, suri le cinta mula lanyon cinta, mekan ni pita mana? Tu bau cinta pita le mekan ni, jauh nari pita si ramu, suri si ramu siaga, jauh nari, no, amam hangu, ya milo. Pesa beramu, jadi ujian lainnya beramu tadi, ni lece mungkin pak. Sanyo ni ni solusi, no, terus mana ni, masa caj ni masa, ni betul betul ni, no. Sabit sama ini, masa sabit sama ini betul betul solusi. Ayuh kui mau dia masa sabit sama ini, no, mau tu dah sah solusi. Atau beti ye, aku kini dah nunggu ni masa sabit kiri ye. Tapi usulnya ni, nasi asam ni masa isi aye, solu ye bukan kini masa, no. Tapi kemarin ada ngaku, kita lah, no. Sanyo ni usaha kui pasu le dah jadi apa ni? Tapi saya tengah dari tu, ni asal tau gupi sendal tu jom cibar. Siapa ni ni sanyo apa dia dah sah dia, jadi dia pun pasu le dah beli tengah dari tu, tau gupi bulu tu le, pesa beli apa pesa tahu tu apa. Kalau lezat muka, lezat muka lezat muka tu sebab bayi malu, jauh nari ya, kita kesi ya sabit muka sari, kita kesi like tengah le dah beli nama. No, tu lor lelak mata thale cedih, tengah zari usah sen mata lelak biro sejam je le, tengah umuru, no juga jago pamiya awam je semua apa. Ah, sesi kerja je malah, soalnya leh, no jangan je jangan umuru, jangan leh je tengah ini sesi mabia kerja tuan eh, sekarang ni jawab sesi kerja je payu le, tu leh tahu do apa. No, yang si lama koye kodo ini ni solusian. No, cuma masa biasa main go deh lah tinggal kama. Apa yang hand suri ramu ni, lecengan ni go, mego ni, lecengan mego ni go. Oh sulai, no, pesa ramu ni, tapi bang sahaja jamu go, cuma lo yang si si macam apa ni? Sebab dia orang ini lecengan mego ni, apa yang hand mego ni apa ni? Sebab musuh ini ada yang si lama macam apa ni? Aku dah jamu le, cuma lo biasa nak go pesa ni ni sulai. No, hubungan sesi musuh ini le, tu dia lama macam apa? Kalau ni kena lalu lagi ke macam orang ni sabit muka ini, macam ni tu ya, tu muka ni sabit sama macam tu. Tetapi ye dah ni ni, tetapi ye dah sejenis ni le, tapi muka ini tu yang si lama cipta. Tu dah sabit ni ni, yang si dia buat tu dah jamie ni, yang dah sabit ni, yang si dia buat timie ni, tu cekam ni lo, sebab ni saya pun muka tu dah labi lo, nengen nakang dia le, cek nama ni lu jom cipta. Kalau seni macam yang ni ada, susah biar dulu lelai ikut masa betul main. Tengah zaman ni UHC, no cecil ni dah tengah bohong ni, tengah pun ni, tengah musanya ni la ni, lece musanya ni la ni, jangan tunggu je ni, susah gap je ni. Nada kan, awak kem so, no ya si lah, macam la kau ni, ya si lah. Kalau lelai ikut masa betul main masa tu seni, no tengah zaman UHC ni ni, lelai ikut kala pancaan ni, sekebi kebi amu sahle, uti si bodoh apa ni, no. Tiup jalan ni ni, orang lelai ikhmal bawa bawa ke dalam sahur ini, sape pungkiran ni, lelai ikhmal masa ini tadi, oh tu si labu lepas apa? Saat ini kau yang kerja kamera, cuma lo di tiada siapa aje, tapi dia jam lo tu orang tu, langsung mama ini lagi dia tu jam lo, cuma lo sejak cing lau tiup esway tak, apa? Orang wudhu sih, saat ini dia mah wudhu sih, saat ini dia mah wudhu lo bantu. Saat ini itu mah wudhu lo banyak ni, saat ini lima biasa banyak ni, saat ini enam biasa banyak ni, saat ini cakap macam kebiri, saat ini kuning mah jadi sahaja, saat ini sih mah kebiri banyak ni, saat ini kau mah kebiri banyak ni, saat ini desa mah kebiri banyak tu, saat ini sete mah kebiri banyak ni sebelum mah, saat ini mah, alam sorry ngah cina mah, sete cina tu, no, sete cina ni kau ibu jadi jam mah cipta. Taro sen, cemaru IDP ani ni sesuatu apa yang dulu eh, cemaru tenjam eh, sulit jauh, cemaru berapa. No, tahun lalu sen, tiada mukti me, no, biasa me tenjam eh, leje me biar le tunggu me, no.
เออตีวิ่งเต็งงานสายเนี่ยประเทศพี่รอจะมาดูจำยำหมูซื้อซื้อไหมตีวิ่งเต็งงานสายไปลองมาไม่ได้เลยดูไม่ไหมเนาะถ้าเลยจะมาดูยังเต็งงานเนี่ยเต็งเนี่ยปงใจได้มาไหมอาจารย์อยากดูเปลี่ยนไหมไหมตัวน้าเลยจำยำหมูจะมาดูซื้อซื้อไหมเนาะถ้าสมมติเช่นตัวเชิงไปมาเลยที่รู้ไว้เต็งเท้ากูจะซื้อเลยเนี่ยจะมาดูตรงนี้รอไม่ไหมไม่รอไม่รอเปลี่ยนไหมเนาะรู้ไว้เดี๋ยวสาวสาวเนี่ยเลี้ยงอย่างไหมถ้าที่เชิงไปหมด เนาะซาตินจะมาดาวซาตินที่ชิงอารอสยาบุกยุบบ้านแล้วทุกวันเราไปเที่ยวเนาะจะมาดูเนาะจะมาดูคนเดียวเนี่ยเป็นเนี่ยพอไม่ได้เซสเมนต์ยาเวสซาตินจ้าเซสเซจินจ้าอ่ามาเต็นจ้ามีเซสเซียเมเต็นจ้าเซสเซียเมเต็นจ้าปีเดนนามาเซสเซียเมเนาะฮัลโหลเราเชียนเซียจะมีอยู่แล้วเนี่ยไปยังเนาะไปเที่ยวสบาย รีวิวอะไรเนี่ยต้องได้ทำมาคุณเต็มที่ทำยาวสิอารมณ์เนาะที่เมื่อก่อนเลยเรื่องมีมีอะไรไม่รู้เนาะไปเจอสิ่งรีวิวอย่างเราไหมที่เขาจะรู้เช่นจะมาดูโอ้เจ้าตัวสาวมาป่าเนี่ยเรื่องเช่นนี้โอ้เป็นวิดีโอตัวเราใครไหมถ้ารู้เช่นเช่นเรารีวิวอะไรเปลี่ยนสุดแล้วมาเนาะถ้ารู้เช่นจะมาดูเรื่องเซนซิทีเรื่องอะไรปงสันเรื่องไว้จะมาเปลี่ยนตัวเราอะ มาพิโรสาวเท่ามาโกลงสายยาชีนี่พิลาพิเศษเนาะอาศัยรู้เสียมาอีรู้ปลาบลูเข้มยาชีเมลูเข้มมาดีชีบ่าวเนาะโอเคบ่ายอารมณ์ที่ตีน้าเมย์ที่เดินมาถึงนี่ยาที่เดินมาถึงนี่เอาหมูที่มันเสียสีว่าจะไปยังเนียนเดียวเราไม่ยังที่เนียนเราเนี่ยโอเคที่เดินมาถึงนี่เสียสีหมูอันที่นี่เป็นสามหมูที่เนี่ย ไม่ใช่พี่เด็กสาวพี่เด็กสาวเด็กเด็กเฮ้ยคิดการเลยสุดาลีโอทะเลจังหวัดจังหวัดนี่ที่เด็กเรียนไปถึงแล้วจังหวัดจังหวัดนี่เลยโอ้ไม่ใช่พี่เด็กสาวพี่เด็กสาวเฮ้ยน้องชิ้นยาวมีอะไรบ้างน้องชิ้นยาวตีเลยมีแต่สาวดีเลยตัวที่แกชิ้นนี้พี่เด็กที่แกชิ้นนี้อาชีพที่แกชิ้นที่สาธิตที่แกชิ้นนี้ดูบ้านเราพอได้เนาะที่ตัวยาสาธิตอยู่สบายเนาะที่แกชิ้นที่ดูพอได้สุดาลีโอ เที่ยงชิงเที่ยงชิงเที่ยงอยู่มาความยิ่งลุกเที่ยงเช้าเมื่อตู้เย็นมีมาน้องลุกเที่ยงเช้าเช้าน้องมีอะไรอยู่ในเย็นเนี่ยเช่นตามนี้เอ้ยวันนั้นยังอยู่เลยจ้าวันนี้เดี๋ยวสามเดียวพี่แกยังเดียวเท้า ส่วนผู้แก่หมู่เดียเนี่ยคงรู้กันสักหน่อยเนี่ยที่ว่ามีเด็กสาวที่มาตลาดเราหูมาตลาดเราหูสุดยอดแค่นี้เรื่องไม่มีเลยเนี่ยมีแต่สาวสูงรุ่นเนี่ยยิ่งทำให้เจ้าหนี้เนี่ยสาวไม่เสพติดมากขึ้นที่เราทำสาวเป็นเจ้าจริงจริงเนาะเสียงเราฟังเราเทสต์ดูมาใช่ไหมยุทธศาสตร์ในบรรดาพี่เราไม่จำเป็นเป็นอาชีพยากคน ที่การสิ่งนี้อันที่ด้วยมีดสายผู้ปัญญาเองอันที่ด้วยมีดสายสารพัดเพียรพัดเพียรเรียกกันมาอย่างนี้เงี้ยตัวเล็กคนนี้เงี้ยอะไรเจ้าที่การสิ่งนี้รู้ตัวเล็กเล็กแค่ไหนไอ้รู้ไหมใช่ออนไลน์มันจะเกิดอะไร ว่าเลยที่การสิ่งนี้เจ้าเช่นสารนั้นคือเด็กตุเดนนาสารเอ็มบ้าไปไอ้เรื่องนี้เราเก็บไปไอ้เราจะเอาเนี่ยบ้าไปเลยเนี่ยบูดีเลยบอกอย่างไอ้เราจะบูบีรอเนี่ยเรื่องเยอะแยะมาดูว่าจันทร์เราบูชาละกันเรื่องมีบูชาไม่ติดกัน สเต็กก็เสียดีจริงๆรู้ว่าปูชาไม่ติดกันนับวันนี้ก็เกลียดกูเต็มนี่ปูชาน้ำยาลงกูจริงๆรู้ว่าหลวงฮัลโหลเลยสเต็กก็เสียดีกูปูชามาเลยสุดทุกทีงานอะไรดีๆอะไรพี่นี่ดูดูมันด้วยอะไรพี่นี่มาจริงๆรู้เป็นยังสุดลูกชิ้นกับยาเรียวจะกับยีเรียวเนี่ยอะไรดีแล้วจะมาดูดูมาเล่นละเฮ้ยเรื่องรูปยาวเฮ้ยเรื่องสุดเรื่องดูดูจะบูดูได้จริงๆรู้ว่าไม่เอา
别比嘛，都说南米什么，像马路标的，要管的话，快点路，小心快点路，哪里啊？人家你的话嘛，去办的，那马路嘛，堵了我，对这个路啊，不抢钱的，单独不抢的，不抢去办的。那老不他妈就，你这咋叫交换的？你今天单独嘛，你这咋叫？咋呢？他就放不会嘛的。我讲讲恐怖的啦，反正不他妈说，如今的也不没了，或者你爸妈爸啦没了，你咋咋个，你咋咋的，啥没了？俺那没好苦，俺那伢都对呀的，一般的嘛来对呀来，我们没得咋，对不啦？你咋咋，俺那些心里，他们俩的没怪，俺那些心肝没得咋，他们俩的骂人。侬马人啊，那得西的哎种啊，我冇去马的，伢去马个的，你是咋个？那得西巴的，哎啦，有时候糊涂大嘞，你呢？像我比如对吧嘞？马呀，那些石头、奥利达、诺利达，啥嘞？你打的，去看比着，现在三五六，你这是咋个？可怕嘞！那咱们话，你打咋个？可怕嘞！毛主席讲，打伊，你打的么？老难过，不打的个伤过，不打的个伤过。哪里都没弄得过，哪里都弄不完的。你打咋办呢？你这咋就不弄？哪里叫我平常心里啊？要不要谈话的？你这咋？我看你这咋叫嘛？湖南话，人个多，几干？几干呢？不代表牙一斤呢，牙半斤呢，不是嘛？就怪别个话题的。那里啊，你嘛，大伯嘛，老说牙一斤是不着，几干是多少？亚边基地，俺家的那几个部分的奥家嘛是的，几个皮带是不标价弄弄，然后这个龙年嘛是的，几个是不标价弄弄，然后这种家伙，你嘛是别贵啊，你说，家鸡鸭鸭那得鸡，伢那两个都三元是吧？两个嘛，三元的嘛八的，几个八个，几个估计鸡，别的，你那米要毛肉。喏，现在啥不都几干啥？几干不都也啥都不？喏，补充点吧。几干那咯？今朝我考古啦，去巴嘞，嘛考古啊，先嘛嘞，去巴嘞。我考古也特别干，也是做细的，也是做些老板嘛，养细的。阿里干的也是做，也是做那个养一点古多嘞，零个多菜园去巴，起码零个多五下，干净的多它，估计零个多。老人那边零干多，你妈零个多是不是？干净的，一条，喏，那个路那边刮那里，对呀，零个多，零干多，那就零，干净的零干多，哎那边，零干多，干净的零干多，都是原先那个零干多，几干过人家，将来要开发的，一干你不能现在的，现今年是不是？你的计划啥意思啊？你，上午你来出发，对呀。教育都有点啥呀？都有教你不能洗碗的，没么老牛，喏，老板娘们都有我。洗干净洗的嘞，几干？俺那我说你不能做几干，我皮带就丢了。那几干吧？给了俺了，咋的？不然咋着咯？没干啥，毛希望他们没得啥，没得啥也得包的呀，得过去弄掉啊，把没。家里头先买几头干。这个是阿吉罗先买一段，别的咋个？不买就买，对呀，阿嘞，这个罗不他妈你买，这个，顶别个家的，是啊，喏，我这不多是阿的，顶个不比，这罗不买是咯，别的咋讲表没？那这个，别的咋也应该也得讲表吧？那把顶这家伙没？那把你，都表情也不表来，那把都，明天拉给。所以说那把都拿着了，对吧？伢子话的都是个偏老婆，有点吧？啊，阿里妈我也是，我也是比较偏老，这看人家都偏不老，没嘛的呀？伢子大家都没，没伢乱拉比瓜，没伢乱拉比瓜，这靠着个岳父、小老伯翁手脚，一家子的，阿妈、伢妈、伢子，吃点啥吧？你这啥？我阿拉今年的娃娃的皮薄了的，啥的吧？这你妈这样，他妈的话说，对
တဲ့အတိုင်းမှာပဲမောင်ရွှေအောင်ဖြစ်တဲ့သူကအောက်တိုင်းမှာရောက်နေပါလေတဲ့နေတိုင်းနေ့ရက်လရှိနှစ်လီပေါင်ကူဝဲကျူရက်မြည်ကြာရှာနေတော့ကြောင့်ကြာပါပြီတဲ့ဒါကြောင့်မလို့မင်းတို့ပြန်လာပါဆိုပြီးတော့ပထမတော့မိဘတို့ကြံပြန်လာခဲ့ဈေးချင်းပါပြီဆိုပြီးတော့ပထမဆုံးပြောလိုက်တို့သားမောင်ပြန်လာခဲ့ပါဒါလေးပဲပြောမပြန်လာခင်မှာပဲသူသားကိုသူကစိတ်မချပြန်ဘူးเนาะအောက်ကဒုတိယအောက်ဒုတိယတော်တော်လေးကြံနေပြောတယ်အောက်ဒုတိယတော်တော်လေးငါသားကိုအင်းတမျိုးမျိုးလုပ်လိုက်ငါရင်ကျိုးရစီရဲ့အောက်ဒုတိယနဲ့ရရင်တော့ငါစီပြန်မလာတော့ဘူးအဲအဲ့ဒီမှာဆက်လာเนาะဒီစားတွေကညောင်နေတာဥပုံညာစားတွေလည်းဒီလိုပဲဖြစ်နေကြဒီစားတွေရှားကြည့်နော်သေမသာလာတိမဟုတ်တာပါဝေမသာရတိမဟုတ်ပါမသေးဘဲနဲ့လာပါဒီမဝေဘဲနဲ့လည်းရပါငါတိပိသားပါသေသေးလေးကလာတာမဟုတ်ဘူးပစ္စည်းဥစ္စာရှားတာဝေးပြီးသွားကြမလိုပါဘူးကွာဒါလေးပါပဲနော်နောက်ပြာမကလည်းဒီတိုင်းပါပဲနောက်ထပ်ကံတာဥစ္စာဒနာဖြစ်ခြင်းဒီကံညာဝရိယမင်းသာပြီးတော့နော်ဥစ္စာရှားသမ်းပါကွာကံမရှိတော့လေဝရိယလေဝရိယမချွတ်ပါနဲ့နောက်တစ်ခါဟောလူမှုဆက်ဆံရေးကြတော့လေပြောထားတယ်ကြောကြမ်းလင်မုန်းတတ်သည်တော့သွမ်းလင်ဘာလဲတော့ဆုံးတတ်သည်ပေါ်ရမ်းလင်ရှုံးတတ်အဲ့ဒါမျိုးတွေပြောတယ်နောက်ဂူပြက်ကိုလည်းမပေါင်းနဲ့ဂူပြက်ကိုလည်းမပေါင်းနဲ့နောက်ဂူပြက်ကိုပေါင်းရင်ဘာဖြစ်တယ်ဂူပြက်ကိုအဲ့ဒါလေးကရောတော်လေးတွေပါနောက်ဆုံးကြတော့ဒါပါပြီသူသားကိုမှနေတာထန်းလျက်နဲ့ဒူတီတော့ကြောက်ကြည့်ကိုလည်းမနှမ်းနဲ့ကျောင်းလျက်နဲ့မြူတီတို့ပါတော့အောက်သူကိုလည်းမစမ်းနဲ့ဒါတွေတော့တော်တော်လေးပြောလို့နားလည်းလေကြားနေပါတော့နော်ဒါသူသားကိုအောက်သူလေးလည်းရမှာတိတ်ကြောက်နော်သူသားကိုတကယ်ချစ်တာဘူးကြားတိုင်းကုန်းပြီးတော့မကောက်နဲ့တဲ့ကြားတိုင်းလည်းမဖြောင်းနဲ့ဒါမျိုးလေးတွေပြောပြီးတော့နောက်ဆုံးကြနေကုန်းချက်ပြီခဲအဲ့ဒီမှာကျွန်တော်တို့စဉ်းစားကြလေးပါလာတယ်အတီးဒီမာကြဒီစကားရများကိုဆုံးစားကြည့်ရှုစရဏီရဲ့စရဏီဆိုတာတော့ဒီပဲစရဏီကအသေးစိတ်ကြည့်တာကိုစရဏီလို့ခေါ်တယ်။တရားစကားစရဏီဆိုတာတဖန်တုံတုံတဖန်တုံတုံရှိတာရှုတာအဲ့ဒါကိုတရားစကားနဲ့စရဏီတယ်လို့ခေါ်တယ်။ဒီလိုပဲဆုံးစားကြည့်ရှုစရဏီရဲ့အထယ်နဲ့အနံဟောအဲ့ဒါလေးအဲ့ဒါလေးပြဿနာဖြစ်ပါတယ်။အားလုံးကြမ်းကြည့်ပါအထယ်နဲ့အနံစင်တန်ယုံကြံစားတယ်ကားတွေဟုတ်တယ်စင်တန်ယုံကြံစားရွေးတွေ့ဦးတယ်စင်ချင်ယုံကြံစားရွေးတွေ့ဦးတယ်စင်တန်ယုံကြံစားရွေးဒေဗယ်ဒီခုနာကျွန်တော်တွေ့ခဲ့ဘူးလားယောက်ျားပိသားသာလိမ္မာမြောင်မြင်သည်နဲ့ညီတလီတနာမယ်တို့ကြံပြန်လာမည်ရေးဆိုပြီးတော့တားကိုပေးပါအရင်တစ်ခါတော့ပထမဆုံးဟန်တာဝီမူပဲဖြစ်နေစင်တန်ယုံကြံစားရွေးဒီမှာကိုအဓိပ္ပာယ်ပြန်ထားပါလေ။ဘာလဲတော့ဒီစင်ကျန်စာရေး။အဲသူကျန်စီ။တခါပြန်ထားတာတွေ့ဘူးတဲ့။စင်နေကျန်စားတာတဲ့။စင်ကငါတပွေစားမယ်ဆိုရင်တပွေပဲစားတယ်။နှစ်ပွေစားမယ်ဆိုရင်နှစ်ပွေစားတယ်။စင်ကျန်စားတယ်လို့စင်ကျင်ပြီးတော့ဆိုလိုလားစင်ဒီမှာသူကဒီတိုင်းပဲရေးတာစင်တန်ယုံကြံစားယူမဲကြည့်ဘူးလေလားเนาะအဲ့လိုလဲပြောတယ်တချို့ကတော့ကြံစားပြီးတော့ကြံစီပြီးတော့ဒီလောက်ပဲပြောတယ်ဟိုကခန္ဓာဝရီမူမှာတော့အဲ့လိုတွေ့ကြတယ်ရှင်သည်ကြံစားသည့်အခါတွင်တဲ့เนาะစင်စင်ချင်းချင်းဟိုသဘောနဲ့အောင်မစားဘူးဆိုတဲ့သဘောကြံကြံစီစီကြံစားပြီးတော့စားတယ်လို့ပဲမင်းလဲလုတ်တင်တာတွေကိုကြံစားပြီးတော့လုံးပါအဲ့ဒီလိုကျွန်တော်တို့ခါမှတ်ခဲ့ရဘူးတဲ့ဆရာကြီးဥတည်မြင်ပြောတာလားအန္တရာယ်တက်ဘူပါမောက်ခဆရာကြီးဥတည်မြင်ပြောဘူးလားနော်စင်တန်ယုံကြံစရွေယောက်ျားပီစွာလိမ္မာမြောင်မြင်သိနေတလီညံညံမဲတို့တန်းတို့ပြန်လာမြည်ရေးကိုခဲ့ထားပါတော့အလုံးပြီးလို့ရှိရင်ပြန်လာပါဆိုတဲ့အကြောင်းလေးတွေကိုဒီမှာရေးထားပါတယ်ညစ်တစာဖြစ်တဲ့အတွက်ကိုသည်ဆရာကြီးဆရာမကြီးတို့ရဖို့ညစ်တစာအကြောင်းနဲ့သိစေဖို့နောက်တကမြစ်တစာအ내အဓိပ္ပာယ်လေးနဲ့အကောက်မလွဲစေဘူးအဲ့ဒါဒီကျွန်တော်တို့ပို့ချရမယ်ဆရာဆရာမတွေတာဝန်ဖြစ်ပါလေအဲ့ဒါလေးကိုခုကောင်းနေမှာဆွဲထည့်ထားပြီးတော့သူတို့ကိုပြန်ပို့ချပြီးခုနကတော့တပည့်နှစ်ခုခွဲလာတယ်သုံးခုခွဲလာတယ်သူတို့
တို့လုပ်ပါလိမ့်မယ်တစ်ဖက်ကပဒါတစ်ဖက်ကအဓိပ္ပာယ်ပေါ်တာနောက်တစ်ခါတကြောင်းနဲ့ဥမာကံရှိမှတတ်သည်ညာရှိမှမြတ်သည်ဆိုတာပါလဲလို့အဲ့လိုမျိုးနေမေးလို့လည်းရပါတယ်တင်တဲ့အခါမှာလည်းဒီတိုင်းပဲတင်လို့ရတယ်ဆိုတဲ့အကြောင်းကြံပြောပြရင်လည်းဒီနေ့ကျွန်တော်ပို့ချချက်ကလေးဒီကုန်းချုပ်ပါလေအားလုံးမင်္ဂလာပါကျွန်မတို့ဒီမြစ်တစားကိုလေ့ကျင့်ပေးဖို့နဲ့ရီဗျူးပြန်လုပ်ပေးဖို့ပေါ့နော်ရှင်းပါဆရာကြီးဝန်တန်းမှုကပြောသွားတာတွေကတော်တော်ဆုံးနေပါတယ်ကျွန်မတို့ရဲ့အကိုကြီးကျွန်မတို့အထူးလဲတန်တက်ခဲ့ဘူးပါတယ်ကျွန်မတို့လေးလဲလေးစားပါတယ်အကိုကြီးတွေမာကြီးတွေစားသူတို့တွေပြောသွားတဲ့အတွက်ကတော့ဟိုခြုံမိငုံနေနေပေါ့နော်အဲကျွန်မတို့ဒီဆရာကပြောတယ်လို့ပဲဒီမြစ်တစားတင်တဲ့အခါမှာကျွန်မတို့ပထမဦးဆုံးဟိုပေါ့ကလေးနဲ့ဓာတ်ရိုက်တင်မှာဆိုကလေးကိုကျွန်မတို့ကမြစ်တာဆိုတာသိလားလို့ကျွန်မတို့မေးရင်သူကမြစ်တာဆိုတာချစ်တာလို့ပြောခြင်းပြောမှာပေါ့နော်ကျွန်မတို့ကအဲ့မြစ်တာနဲ့စာနဲ့နှစ်ခုခွဲပြမှာမြစ်တာ1928ခဲရှိတယ်ကျွန်မတို့ခုဒီနေ့သင်ကြားပူချမဲ့စာတော့928တွေတော့မြစ်တာပေါ့အဲ့ဒါလေးတွေကျမတို့ပြောပြပြီးတဲ့အခါမှာတို့ကိုကျမတို့ကဒီကလေးတွေအခုဒီမြစ်တစားကိုနားလို့ပေါ့ဂရုဖွဲ့ပြီးတဲ့အခါမှာကျမတို့ဒီပုံစံဒီဒီပုံစံတိုင်းသွားမယ်ဆိုလို့ရှိရင်ဂရုဖွဲ့ပြီးတော့ဖတ်ထိုင်းမယ်ပေါ့နှစ်ချောင်းသုံးချောင်းစီပေါ့တစ်ခွက်စီဖတ်ထိုင်းတဲ့အခါမှာကျမတို့ကမေးဖြေနည်းတွေပူပေါင်းပါဝင်ဆောင်ရွက်နည်းတွေညံဖွင့်ဆွေးနွေးနည်းတွေကျမတို့သုံးသွားမှာပေါ့အဲ့လိုသုံးသွားတဲ့အခါမှာတို့ကိုဖတ်ထိုင်းလိုက်တဲ့အခါမှာတော့ဖတ်တဲ့အခါမှာအတန်အချက်ရမှန်မှုရပြကတော့ကျမတို့ကဒီမြစ်တစားဖတ်ဖို့ကတော့နန်းညွန်ပေးရမှာ။ဘာလို့လဲဆိုတော့မြစ်တစားကကျမတို့ကဒီဟာသူကဒီကာယံနေနဘေးတွေနဲ့ရေးထားတာဖြစ်တဲ့အတွက်ကျမတို့ကအဲ့ဒါကိုသူတို့တရားနဘေးစက်နီးနဲ့ရေးထားတယ်။ဒါကြောင့်မို့ကျမတို့ကမှားလို့ရှင်ဆရာဆရာမကနန်းညွန်ပေးရမှာဖြစ်ပါတယ်။အဲ့တော့တခြားစကားပြေတွေလို့မဟုတ်ပါဘူး။ကာယံနဘေးစက်နီးနဲ့စက်ထားပါဘူး။အဲ့တော့အပြန်အလှန်ကျမတို့ကအကဲဖြတ်ခိုင်းမယ်ပြောခိုင်းမယ်ပြောခိုင်းပြီးတော့ဒီမြစ်တာစာကထူးခြားတယ်ကျမတို့ကစကားပြေကြပါတယ်မင်းဒီမှာဒီမြစ်တစာဟာထူးခြားတယ်ဘလို့ထူးခြားတာလဲ928တွေသောမြစ်တာကိုအခြေခံပြီးတော့မောင်နဲ့အမိသားနဲ့ညီမသားနဲ့ဟိုပါပေါ့အမေနဲ့နောက်တစ်ခါဆရာနဲ့တပည့်နဲ့ယဟန်နဲ့ဒါယကာနဲ့အချင်းချင်းအပြန်အလှန်ပေးဖို့တဲ့စာဖြစ်တဲ့အတွေ့အမတန်မှဖြူစင်တန်ရှင်းတယ်မြစ်တာလို့လည်းပြောလို့မြစ်တာစာလို့လည်းပြောလို့ရအဲ့တော့ဒါလေးတွေကိုသင်ရင်းနဲ့ចောင်းသားတွေရဲ့ရှင်နေကိုကျမတို့ကရည်ကြည်မှုတွေလည်းတင်အောင်သွားအောင်အားလုံးဟာတဦးနဲ့တဦးမြစ်တာတွေအပြန်အလှန်ပေးဖို့နိုင်အောင်နောက်ပြီးတော့သူပေးခြင်းနဲ့အထူးသဖြင့်ကျမတို့ပေါ့နော်ဒီရက်လက်ကတော့ဒါမိဘနဲ့မိဘကမိဘရဲ့မြစ်တာပြောခြင်းတာပါတာသမီပေါ်မှာမလို့ထားတယ်ဆိုပေမိဘရဲ့မြစ်တာကိုပြောခြင်းနဲ့နောက်တစ်ချက်ကပုံပေါင်ခေတ်ကဒီလိုမြစ်တစားရေးသားဟာဒီလိုရှိတယ်ဆိုရင်သူပြောခြင်းနဲ့ဒီစကားပြေရဲ့အောက်ကန်လေးရတော့ဒီတိုင်းပေါ့နော်ဒီမိဘမြစ်တာဘွယ်လေးကိုပြောခြင်းတာဖြစ်ပါတယ်အဲ့တော့ဒီမိဘမြစ်တာဘွယ်ပြောတဲ့အခါမှာလဲသူကဒီမှာဘာတွေပြောလဲဆိုတော့စီးပွားရှာတဲ့အခါမှာကញ្ញံဝရိယဆိုတဲ့ရေးကြည့်တဲ့အကြောင်းအနေထိုင်ပြောဆိုကိုနှုံနှလုံးသုံးပါးကအမှုရာစပြီးတော့တတိနဲ့နေထိုင်ဆင်ញင်မှုအကြောင်းလေးကိုတားတယောက်ကိုမှားချသွားတဲ့စကားတွေဖြစ်ပါတယ်ဒါရီဆရာကြီးဆရာမကြီးအကုန်လုံးဆရာမကြီးတွေဆရာကြီးတွေအကုန်လုံးလည်းတည်ပြီးသားပါကျမတို့တွေပထမနှစ်တည်းကလည်းသင်ခဲ့ရပါတယ်အခုချိန်ကြီးလည်းပြန်လည်ပြီးတော့မှသင်ကြားနေရတဲ့စာတွေဖြစ်ပါတယ်ကျမက practice ဘိုင်းနေနေတော့ဒါပဲပြောရမယ် review ဘိုင်းနေနေတော့ကျမတို့အကြောင်းအကြောင်းသားတွေကိုကျမတို့အပြန်အလှန်မေးမှာပေါ့မေးဖို့မေးမှာပေါ့နော်ကဲမြစ်တစားရဲ့အခုနကျမတို့ပြောသွားဖို့ဆရာကြီးတို့ပြောသွားသလိုမြစ်တာဆိုတာဘာကိုပြောတာလဲမြစ်တာစာဆိုတာဘာကိုပြောတာလဲစာရေးသူရဲ့ငင်းနာမယ်တွေဘွဲ့တွေပြီးတော့စာမေးဆက်မှာပါပြီးသားဖြစ်တဲ့အတွက်အကြောင်းအကြောင်းသားနဲ့အပြန်အလှန်ဆွေးနွေးသွားပါမယ်အဲ့တော့မြစ်တစားတွေကဘယ်ခေတ်မှာပေါ်လာတာလဲဘယ်ခေတ်ကြမှာအတုံးတွေတွင်ကျဲလာတာလဲဘယ်ခေတ်မှာပို့ပြီးတော့တိုးပွားကျဲပြန့်လာတာလဲကျမတို့ကဒါလေးတွေပဲပြောဖို့ဖြစ်ပါတယ်ရှေ့မှာဆရာကြီးပြောသွားပြီးဖြစ်တဲ့အတွက်ကျမရဲ့သင်္ကန်းဆောင်ရောက်မယ်ပဲရန်နာပါမယ်ဒီထဲမှာကျမတို့ရဲ့မြန်မာစာစကားလုံးတွေမှာဆိုရင်ပြာဆိုတဲ့စကားလုံးကိုတော်တော်တုံးတာတွေ့ရတယ်အပြာဆိုရင်ဥပုံညာဆိုရင်လည်းပြာလောင်ကြီးပေါက်လို့ပါလို့တော့တုံးတာပေါ့နောက်တော့ဒီပြာထဲမှာအရင်စနေဟောင်းထဲမှာရှင်နဲ့ယူမပန်းစကားမှာအညလပြာစင်ဆိုတော့သုံးသွားတယ်မိန်းကလေးရဲ့အတိုင်းကြီးဒီအဟိုမြန်မာစာမှာအများကြီးမိန်းကလေးတွေအတိုင်းမျိုးပြာညင်းဆိုတော့သုံးနိုင်လည်းရှိတယ်ပေါ့နောက်လာပြာဆိုတဲ့စကားလုံးသုံးသွားတယ်ဆိုတော့ဒီမှာသုံးတဲ့ပြာမှသာနှတ်တယ်မဟုတ်ဆိုတော့ဟောပြာဆိုတာဗါတယ်တချို့ဆိုချုပ်ကလေးတွေကလည်းမသိဘူးချုပ်ဆရာမကြီးဆိုရင်ဟဲ့အတားပြပြကြီးလားဟောဒီလိုမျိုးတင်တယ်တကယ်တော့မဟုတ်ဘူးနှတ်ရှင်တော်က
mana kah jodoh ni? Nahu kelihaya, lah. Nahu kelihaya, lah. Kau dah kahwin? Biar biar lah lah. Momo ni ni, wenxian sah tu semua tau mal. Ada ni belau lah dale, belau nunya dale. Adi biar di tuah biar dale, mibo leh biar biar tu dale, mibo leh biar so dale. Pudar suang ku biar lah, ngah. Adi biar di nunya, ngah nunya lai dah mal. Tiada yang baju mana orang ni ada. Nara, ada ayat le nunya tayumui buat kanan lah lau jola. Ada daruk le ayat ayat le mian nunya le tayumui lah dapat. Nara nunya le niat le. Tiada yang baju mana. Jadi dah ini nampi ni lu tu apa jola. Biar biar lala mumu niat niat. Wenxian sah tu so. Nara di biar sura segalonga. Sama lu mengeli dia lari terus mian mah. Tahu ni lah tu ya. Nara jamu biar mah dah lara mahu. Nara mah biar benar le lara le. Menunya le lain lah mah bo. Nara kau tin nara dah kerja sih nasi le. Tapi bom juga le. Nara biar dia lara le. Nara macam le. Nara tu bodi apa. Nara mah wala le. Lara le wala le lara le. Sari je. Cuma wala je. Cuma pena je. Biar aja je. Mah biar aja je. Sari je. Biar sura segalonga lor. Eri apa aje ya. Menunya mah tengui mah le. Nara lara mah tu apa biar lah. Tiga tahun je. Nara Jesus yang mana? Ayam apa biar? Ayam biar tak aje. Nasi nak ayam. Mee boleh ke? Biar tu biar biar. Mee boleh ke? Biar lewat kain lainnya. Nunya ada. Ada aje nunya rau tu biar lah. Ada aje nunya berlasat. Ada lewat biar jenuh. Nyalah biar jenuh. Cuma yo mama tunggu ada ni. Ada aje nyet. Ada aje nyet nyolah biar tu. Nyu biar nyet lo tunggu ni sekarang. ดังอยู่แล้วเลยต้องมาเพราะทำไมไม่ใช่น้องเราตัวเราเป็นคนน่ารักนุ่งยามุ่งเนี่ยเป็นน่ารักบ่น่ารักดังอยู่ดังอยู่ดังอยู่นุ่งยามุ่งก็ติดอยู่ตัวเลยจีนในนั้นเป็นปามาบ่จีนยามุ่งมาซาอินาดูได้สิเนี่ยเสียอยู่เป็นมันเดียวกับเดียวเด็กกูเป็นมิโลมาแดนดี้ยายทายสาวอีเสียอยู่เป็นมันเดียวเจ้าเรา โอ้สองตัวอินโฟนี่เนี่ยเดียวไม่ใช่เนาะเสียโอ้เสียมีวัยยุ่งยี่ตัวเลยสามมาเลยทำดีตาเช่นเดียวกันคุยกูเนาะเดียวเราบอกยี่ไปอยู่ที่ไปหมดที่เชื่อไม่เลยเนี่ยเดียวจะมาเสียเย่ดีกว่ายี่เจ้าเราอีตัวเสียสิ่งนั้นได้ไหมเนี่ยมาซาเย่ตาตัวเสียสิ่งนี้สิสันนะสิบาร์เลยดีกว่าเราตัว ดีมาดีกว่าเดือนหน้าเราบาดาเดียวเราไม่รู้ยามยาเราเสียใจเนี่ยตัวบ่บาดาเดียวเราไม่ยามยาเราบ่ดีกว่าสาบียาตัวเดียวลามเอลูตัวเดียวเนี่ยนะเออเรามาอุดมอินทรมาสนี่เรามาบ่ตัวเดียวเดี๋ยวมาซาตัวเดียวสิ่งนี้เสียใจไม่รู้ดีเลยเสียไม่มาเลยสาบียาตัวมาเดี๋ยวมาสามาทุ่งนั่นเองก็ยาสักกี่นั่นมีอุศิบาลเออเราไปกันเขี้ยปูระบาดา叫来的妈妈，比个动物，巴黎内地安的巴达边的，内地安的巴达边的，这个叫，这个比潮州某某边那边某某，巴黎的车，棉花边那的车，巴黎的车棉花边那的车，巴达边那牛的吧？哎呦，新疆这个比，弟弟娃娃潮州某某，这个比四十五平方，哎呦，哎呀，一个动物内地安的巴达边的，喏，这个比那巴达边也没出了哈，那个出桥多的都收集嘛的。 哎呀，你啥好玩的？哦，然后你妈说嘛，这个比高，你们是不容易的。你帮我瞧呀，因为先把地来问到路，先把路上打了路去嘛。喏，这个比一路，你西街路，比如讲，另外一边一打，两个的。比如这个比是路，把人家那边嘛，亚洲人叫那苦海，先把地来问到一个的西街。喏，另外一打呢，哎嘛，我不麻烦你，得搞嘛的。另外一打呢，这个比八卦的嘞，喏。 下季，另外说的嘛，生产者老板面子皮，他们都要为有路的监管。而另外说啦，像那路另外的话，真的是要搞那慢慢的，喏，虽然是要搞那慢慢的，他们没，表面料是拉表的，干嘛？干样的那边的呢，另外，搿边搞的嘛，生意表里表了，不稀罕。而咯，表面是讲，表是个屁股，表是个屁股，表里表他是稀罕。而那个。 老板，现在是七兆的，慢的，那边没拉的，那边没捏的多，没家务事的多，不要紧了。这个边上，你是老的主人，有人地拿来拿的，就是。俺说这个边那表，这个边那几大，有人都地拿的。这边那属于新疆的伢子的，对吧？这边是路线，这边都江西啊，啥什么的啊，江苏江南的拿的啊，新疆的伢的路线。这个边上，你都拍起话说的拿来，说的多牛不？俺说。
ဒီကမှာပြောရရင်တိတ်ဥပမာကောင်းပါလေလင်္ကာမှာမိန်းကလေးများဆယ်နာဆယ်နှစ်နဲ့တူပြီးအလားကျင်းအတွက်တင်းလျော်ပြီးတကယ်ပဲမိန်းကလေးလေးမှာသာလာလေးအစင်းတစားဆင်းရည်ရောထိုင်ကြည့်နေအင်္ဂလန်ရလာရှိပါတယ်အဲမဲ့စကလေးကြတော့စောင်းလို့နေပြီးအလုံးမလုံးပဲမနေနိုင်နဲ့ရောက်ကြတဲ့တူပြီးတော့ကျမ်းမာတန်စွမ်းမှုလိုပါလေအဲ့စကလုံးလေးထည့်ထားတယ်ကျမ်းမာတန်စွမ်းမှုလိုပါလေဘာလို့လဲဆိုတော့အလုံးလု
细腻奶吧，剔剔摇摇，喏，哦，哪里奶软，细腻剔摇奶奶，所以叫我表姐了。啊咯，十几了，十几了，个了嘛，爷爷来接的，奶奶路线的，今年他爸来接，奶奶没进来嘛，这边了嘞，路哪里啊？华大边我不来吧，边里了，那边边我不来吧，大家个了嘛，圣诞节好老大，定了吧嘞，圣诞节。六块八嘞，现在咱们包子呢，五，你另外一家里去嘛，这啥生意？这啥生意？一个家家里吧，那，就那这边啊，没包子，我就那话皮大吧，生产啥吧，喏，这啥没包子，啊，炒白的没包子，啊，炒白的吧，喏，奶奶的，我就那嘞，这炒啥的呀？木麦、麦麦、甜米的，稀的吧嘞，就那，我话马斯拉酱，马斯拉酱那不往底下加嘛，就那肉，哦。文革奥迪，文革奥迪嘞，文革奥迪，文革奥迪嘞，标标的啦。现在又往当就那苏巴嘞，印尼马自达人要的比巴文革奥迪嘞，买文革奥迪了，咱出巴嘞，文革奥迪吧，文革巴出的，咱就出达吧。好咯，哎，你我话你哩，那路嘞，马伊拉的伢是巴嘞，就那布拉迪亚路拍路嘞，苏丹巴嘞，马自达叫那帮嘛，布拉迪亚路拍的苏维哈里哩，阿拉哩中路奶奶去标了吧。啊咯，以前六年嘞，六来年嘞，哎个，咱啥生活老大代表话嘞，这个为嘛咯？六六年前六个都讲嘛，咱双啥六年嘛，奥运没？啊，六年六六年前表里还是自家红路，对吧？六年六，喏，要家嘞住嘞，六六个没奶奶，要家嘞住嘞，哎，你有个嘛里里嘞，那一家多话嘞？啊咯，讲嘛，咱说六六年嘛，奥运没？这个为六年哪里六奥运来帮忙？多路经验好，就带要方便。啊咯，像那啰，伢子咯，哦，这个的节假话嘞，多罗伢伢家嘞，喏，给他跟我斯卡他都哩，妈哩家哩，多罗伢伢对伢话嘞，不，就出得人家哩来提咯，对你伢话比，出得给阿三伢出得啥哩，就那男的话。要话嘞，就那，俺老嘞，我家跟那表五话嘞，俺三家都在山里，这边就那南来话五路，俺老，这边一带嘛，跟咱我是搞干嘛嘛？那六一这边不六一，那哪里哦？一带也嘛，你个七七八嘞，对嘛嘛嘞？山里嘞干嘛？喏，跟咱跟我是搞慢慢的，到罗里。哦，这边六月多来天，表面这多来天，这边的，哎，就别看这多多心里都暴露出来，是俺们有点破了吧的。然后小来这里嘛，然后这边六月嘛就都过来，然后九月的露露，这边比较别看这多来心里，这咱们就这边包的。周转的，也知道这个六月六月呢，这个六年呢，一点不就大家子讲，假如假如们那个。你表弟俺干嘛嘞？自家表弟干嘛？自家老多路表了，自家有多路表了哈，多路呢表了。路因我天天咪咪要那个速度路啊，自家别嘛嘞，多里了老麻烦。多路呢，喏表了，不比了，天天要死吧嘞。那就啊，为别咱们那必须的，刚刚奶奶年年都奶奶卡所以咯，咱们要把国家学习一路下来，好嘛？只有老路，不过就叫了。我叫刚刚奶奶奶奶爷奶嘛的，那里边你到五毛几路所以，我叫十一的爷爸的，那边没两多包五，哪里包的？好咯。这个区域呢，比方说呢，一大群有高明高家多的，哪里哪个没来领呢？要加九块钱币，那边这个都便宜八厘米。要加九块钱币，那边是不？俺们这个别墅啊，要加两万多，哪里拿不着？直接来来看一下嘛，新内部路了，哎嘛，喇叭先拿哪里？对车大户，不落户都不要了。
Di kene jauh jauh dari ya, tinggi lapa senja, selim siwa u, lor selim wili, lor lapa ni tinggi selim siwa u, nenek sen lapa suin, tinggi lapa cai lapa suin, nanti jauh aje. Lapa cai lapa suin, ia jauh tinggi hulu, lor nenek lapa ni aje, ah, apa tu dia punya bau ni aje, sebenarnya tuan gua luar aje, ya pesen ini yang lulu ni aje, juga aje, sah dia aje bo. Ini ni aje, tinggi pokok gua lapa sen lapa suin, mana, jenuh lu ah. Yang jari ya, lau kan rade. Lau korang tensa deh tu, mau. Jadi orang jauh, minggu ni dia lau tensa deh tu. Tua, tu tu kau tu lau ni apa ni? Tu ni aji he, lau ni dah lupa. Yang kau cakap, dah tua, tu tensa mau ni lah. So, hello. Ini apa? Ini tu orang ni tu, siapa dia tu orang apa? สักทีว่าชีเรเนี่ยเด็กอะไรเนี่ยก็เสียดายเนี่ยเดี๋ยวอาจารย์จะยืนเลยสุยเนี่ยตอนนี้ตอนนี้ตัวเนี่ยน่าเลยไหนมุมมันเรื่องเนี่ยอยากจะดูไปยังยี่ร้อยจุดเกิดขึ้นในวันนี้เจ็บเจ็บตาไปดูไปทุกสิ่งที่อยู่เสียมใจบ้างสักทีว่าชีเรเนี่ยลูกยานน่าเลยไหนยืนเลยตัวยังยามาซายืนตาตัวเนี่ยสีมายืนจีนุกที่ดูเสียสุยมาเลยสักทีว่าชีเรเนี่ยลูกยานน่าเลยตัว ลูกยานน่าเลยด้วยอ๋อยี่ระตัวนี้ยามาเนี่ยมาซายี่ตาตัวเด็กสีมายี่จีนุกจะไปไอ้ยุ่งจ้าเรามาจันโอ้ลูกข้าอย่างเนี่ยดีทำยังเนเน่เลยปงท้าดูเลยเนเน่เลยเปลี่ยนอะไรกูเสียเนี่ยสักทีกูเสียเนี่ยลูกยานน่าเลยเนี่ยยี่ระตัวยังเนี่ยเนาะสัวก็น้องมาทายกูมีอยู่ยี่จีนุกจะดีเสียมาทายกูมีอยู่เส้นจีนเลยไม่รู้จะมาเนเน่รู้เสียมารู้เส้นอะไรไปบ้างเนี่ย เอาล่ะเอาล่ะจันโอ้เล่นแทนท่าตัวเลยสิจันโอ้สาธิตบุรุษวะเดี๋ยวมาตายิ่งตาตัวเด็กสิเสร็จแล้วดูแลนะเสร็จแล้ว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 เส
အဲ့တော့ချက်ချင်းသူတို့ဘာသာစကားနဲ့ဘာသာပြန်ပြစ်တယ်အဲ့တော့ပြန်ပြစ်တဲ့အတွက်ကြောင့်ချက်ချင်းတွေ့တဲ့တယ်ရှင်းပြရင်ဟိုကဂျပန်တွေကဒုတိယဘုရားဆင်မှာဆရာကြီးတယောက်ပြောဦးတယ်ဒုတိယဘုရားဆင်မှာခံရရတာဒီတော့အဲ့ဒီနီးတွေကဘာကြောင့်လဲဆိုတော့သူတို့ပြန်နေတုံးသက်တယ်သမိုင်းဆိုင်ကြီးတယောက်ပြောဦးပါတယ်အဲ့တော့အဲ့ဒီတုံးသက်ပြီးတော့တွေ့တဲ့အောင်လုပ်တဲ့အခါမှာအဲ့ဒ
siapa orang ni ulo si dia lepas dia, di dalam kemau ni ulo baru sama ni lembaga yang ulo baru, no, oh, di tipan, cikam ah tipan bahasa ya dia ulo sama ni juga baru, no, tapi me, oh, tipan tu baru ya lo tip lembaga ni, baru ni so tu lo, dah ni lusa ni ada, tu ah di sana lo ni bahasa dia lah, bahasa macam ni tu bahasa dia macam ni ya lo, ni ah ini, eh dua, oh, tu lo, tipan ni lah ni ah ini tipan lusa ni. Oh, saya udah jual itu kan, ni am ni kat jual ni. Apa malu, jual ni tenet tu jang, konsep dia tu lalu, mami ni jual ni. Oh, nama dia tu lalu selain awam dia, fizik tu kan, fizik tu tu lalu tiga tu gaya lah, mahu dua. Tapi, oh, alu ini dah dulu bawa mata kah dulu, tu lalu, ni ni pinky sah ni jual mah, ni semua. Ini dah dulu bawa tu lalu meja jual, fizik tu baru. Jual tu ye gaya tu ni dah wu. แต่ดูพวกผู้สูงเนี่ยอยู่ในอุณหภูมิเท่าไหร่แต่ดูยี่แจงนี่เรามาเท่าไหร่เด็กดูยี่แจงนี่เรามาเท่าไหร่แต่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 ดูยี่แจงนี่เร
ကျွန်တော်တို့ဆရာပြန်လိုက်တဲ့အားလေးတွေပါအဲ့လိုလေးဆွဲနေတာဆောင်းအပူရှုံးပုံရက်နဲ့ပတ်သက်ပြီးတော့အဲ့ဒါလေးတွေပေါ့အပူပူရှုံးပုံရက်ကဟိုတెంပရေချာနဲ့မဆိုင်ဘူးဒုထည်နဲ့ဆိုင်တာဒုထည်နဲ့ဆိုင်တဲ့အတွက်ကြောင့်ရေတိုင်ကြီးတွေကဟာကအရင်ပြိုသွားတာပေါ့အဲ့တော့ဒုထည်နဲ့ကြောင်းနဲ့အချိုးကျတယ်ဆိုပြီးတော့အထောက်တော့အဲ့တော့မြမလိုသင်စေခြင်းနဲ့အဲ့ဒါကို
Jenaruk ke mana mereka awal ni? Siapa yang ikut dia? Jadi, apa sahaja lainnya tahu juga, jauh dua hari bah. Inilah dia uji bah. Inilah tu mah rusuh ni, terus dia ajar dia sekarang dia pun ada ke jenjau. Lulai di mana ni? Nenek jauh kan mana ya? Cincah bah. Terus leh hoshi sih tu mah Christian ni mahuk bah. Jenaruk leh ini ni boleh kerja ni. Siapa Maria? Orang bawa jauh dari kacau. Ini sahaja yang kau tahu. Siapa? Apa ya? Nanti aku biarkan dia, sebab dia tak ada nak biarkan dia. Cucu orang itu biarkan dia sekarang, biarkan kau. Khusus siapa Christian ni mubah, nak kau beri tu dia. Tuh tu Christian tu orang yang lain siapa, kalau kau beri dia kau beri dia. Christian tu orang jangan aku dunia nari ni, aku bawa dia lagi cari. Nau, tu sini tu sini. Kau tu kau biar ni mubah ni dia kau mah. Tu orang jangan English tu dia dah mah. Kau tu, sini dia tu dia apa? Ini lo. Bila dua bulan dah, biangai bilo, sendiri biangsih ni, dua bulan mohon lagi. Jangan usah kami, jangan lupa bala dia u, tinjau ini ber, sekarang ini tapi nyawa kau kau, tinju bila, cedah naik mal. Kalau memang, malay bila dua bulan, memang sekali ni jangan nak macam ni cuma, ini dah, nasi ya kau ni cuci je cili vali, memang sekali mana ni panai apa, buk dua. Kalau demari dah suji mal, no. Tu yang tu biar dulu biar ramu bawa. Jemaah di sana tetap biar apa. Sebab ini aku kau yang jadi tu, mahu ni ni tu jauh ni nak buat apa? Kalau ni jauh jauh ni biar ini lah ini mah. Aku hobi orang mah nak orang ni le, mau main itu set biar le. Mau nak ke mana? Lagi siapa jauh yang di kena ke biar mah? Jauh jauh ni biar biar mah? Tapi jauh lagi. Lagi ni ya, tiba hari hari ni pasal ini bahasa dia ni jadi. Lagang, lagang mah, lagang, apa yang ni, kau yang gampir pergi, kau yang itu, tunggu sama lu, tak jauh luar. Ye dah le sahul ni mah le, segelung bawa lu ni ni, wajah mama awak, ye mah le, jam musi kami, jam musi si ye dah kah le, nak, lah nak dah mian tu, kau dah cuma balik ni. Kalau jono luar, di, kau ini dah nak kerja lu, saudara lu, ini asli lu, osa kerja apa sih dia lu, jauh jalan. Kami ada guru guru biasa sini, cincang ni mungkin ada. Tapi kalau di jono sena ni, oh, sejajar ni, sepo ni ni ni, niapa sini ni, dekat sini orang awal ni. Enak ni guru, soal jual tu, sebab ni jangan jangan ni je lah ye, nampu ni, ini dah tahu deh mah. Tuh kebiasaan lu kau lagi, kebiasaan lu kau orang, dia kebiasaan dia pun mana biasa sejajar ni, nampu, cuci sari bari, tiga, macam mana ni je deh, enak dong sini macam mana ni, cincin cincin ni bari. Kalau semua tu saya ini orang kebawa kan biro, ini hal itu nenek le, kau tu nenek kau, itu apa dia? Kebiasaan ni, tak biro, macam ni. Kebiasaan kau ni orang lepas ni, jangan masa tu cerewa, jadi juga mogo kebiasaan, mogo kebiasaan, mogo mogo baru je, jangan mami le, baru ye le, jangan masa tu macam ni dah lah, jadi juga di sana lain dah lupa dah ni tu, ini tu jangan mami le, apa itu kebiasaan, mogo di sini jangan ada. Kebiasaan ni, mahu ni ni semua, mami dua ni, awak baru jual ni ni semua. Cenol ni kat tingkat jual ni korang. Cenol tu, mungkin orang sampai buat satu macam mui ni semua, jauh dia mami bawa ulu. Eh kebiasaan ni, jual itu, mui ni ni yo, akhir yo, mui yo, aku lu mami bawa ni elu. Cenol ni, aku bayar kerja biro, aku biar aku bawa, siapa yang buat dia jangan dia nak bawa, dia tahu lah. Kau mana kebiasaan, tapi mai. Ini lo, Maya luar ni di sini mana? Sebab ni lo tiga sini, kai mau belum mau, kalau saya dah yang bawa sahaja ni, wajar tu. Mungkin orang tadi saja, wajar bima ni lo kau mari. Wajar mungkin mulai sahaja di kalai, ni berarti ada yang belum tahu. Saya dah wajar tahu, mungkin mulai ni yang tepat pun juga. Jadi orang ni je, jadi kau ni orang ni jadi apa? Saya tu kalau Jika kalau untuk lihat mereka, tu dah di dah yasui lalu, tu kalau yasui lalu, yasui ni buat tak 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 apa bilo. Kita kan waska ni lari, mana tahu lekau mana ni lari tu, mana me, no. Yang itu kami kapa mara leka, ini asyik riche kaisu dulu, me mario ye le, no. Riche ni segala ni, mario kadar ni, sesi sesi, satu kudu bari, ye o saudi. Kemudian dia lulus pabi di sana bukan ya pak? Ini sahaja pabi cawe bukan lagi. Ini macam bukan ada lagi dia pak. Jadi mama le, jadi sahaja dia kah mah. Ini sahaja dia pabi lor jadi di sana bukan ada belum buat baru. Tapi macam
တတိထားပြီးတော့သူများကြီးတဲ့စာကိုဖတ်ရင်အော်ဒါဘာလို့လဲနေသလားเนาะဒါမှန်သလားဒါလေးကကောင်းတယ်ဝကြရေးတာလေးကောင်းတယ်ဒါကိုဘာအဓိပ္ပာယ်ဘာဖြစ်လို့လဲနေရလဲဘယ်လိုပြင်လိုက်ပုံမကောင်းလားဆိုတော့တတိထားဖတ်တဲ့အလေးချင်းလေးနည်းနည်းကျွန်တော်ရတာတော့စာဖတ်တာဟိုကိုရေးတဲ့စာလေးပို့ပြီးတော့အစင်ကြည်သွားပါတယ်အဲ့တော့အစင်ကျော်ပါတယ်စာဖတ်တဲ့ခါမှာတိုင်းဟိုကျွန်တော်တို့တတိထားပြီးတော့ဖတ်ပါတယ်စာတင်တဲ့ခါမှာလည်းစာဖတ်ပြီးတင်တဲ့ခါမှာလည်းတတိထားပြီးတော့ပြောပါတယ်အဲ့တော့ဟိုဆရာကြီးတွေပါဟိုဗရမယားကျောက်စီသားမှာပြင်းပြန်စွာဓာဖြင့်ခုတ်တီလို့ဆိုတာမျိုးလေးနေဆရာကြီးတွေတော့ပမာဒလေးခဖြစ်တတ်ပါတယ်အဲ့တော့ဓာဖြင့်လင်းမြန်စွာခုတ်တီလို့မရေးပဲနဲ့လင်းမြန်စွာဓာဖြင့်ခုတ်တီလို့အဲ့ဒီဟာမျိုးလေးတွေကိုကျွန်တော်ကလေးတွေကိုလည်းပြောရင်ကိုယ့်ကိုယ်လည်းတတိထားရင်းနဲ့အဲ့လိုဟိုတတိထားတဲ့အလေးကျင့်လေးလုပ်ထားပါတယ်နော်အဲ့တော့စာဖတ်တဲ့အခါမှာဝေဖန်တိလုပ်ရဲကိုလူတိုင်းလုပ်စီလို့တယ်ဆရာကြီးတိုက်တွန်းထားလို့ကျွန်တော်လုပ်ပါတယ်သောမှာမြည်သည့်နေရာတွင်ချွတ်ရည်တွေသည်မြည်သည့်နေရာမှာစာကြနေသည်ကြံနေသည်လို့ပေါ်လေလာသိတာပါလိမ့်မည်။မောင်တို့ရေးသားပြီးစာတွေကိုလည်းအချင်းချင်းဝေဖန်ကြည့်ကြစေလို့ဒီဆရာကြီးကတော့ညံတိုက်ပြီးတော့ပါရဲ့။အချင်းချင်းဝေဖန်ပါ့တဲ့။ဝေဖန်ရင်းဆိုဒီမှာကိုတယောက်ကိုတယောက်ပြစ်ရှာခြင်းဖြစ်ပါသည်။တို့အတွက်ရင်းနှီးသူကိုဖတ်စေပြီးအပြစ်ရှာခိုင်းခြင်းဖြင့်ကိုယ်နဲ့ပြိပခဖြစ်သူကိုတော့ဝေဖန်ခိုင်းကကိုယ်ရဲ့အပြစ်ပေါ်လာတတ်ပါလိမ့်။တို့ပေမဲ့ခရီးသူဖြင့်ပြည့်စုံပါမယ်ကိုနေမတည့်တဲ့အတွက်ပြည့်ပြောတာမျိုးကိုပြည့်စုံတင်ပါဘူးဆိုပြီးတော့လမ်းညွှန်ထားပါတယ်အဲ့တော့ဆရာဆိုလိုတဲ့အတိုင်းလိုက်လာလို့ဆောင်ပါလိမ့်မြမစာအမှန်တိုးတက်ပါလိမ့်မည်ပြေးကြပါလိမ့်တကယ်တိုးတက်မယ်လို့ကလေးတွေကိုနော်ယုံကြည်နေသူတို့လည်းအဲ့အလေးချင်းလေးတွေတိုးထောင်ပြီးတော့တိုက်တွန်းပေးလိုက်ရင်နော်တိုးတက်လာမှာပါမြမမှာအခုဒီအဘိဓမ္မာတို့ဗြဟ္မာတို့ဆိုပြီးသရာကျမ်းမရှိသေးဒီမှာဝမ်းလေးပေါ်ရကောင်းပြီ၎င်းတို့ကိုအစိုးကြီးလုံးကပဲလုတ်ထားနိုင်လို့ကောင်းပါပြီအခုခေတ်တရာကိုမြမလိုပြန်ထားတာမရှိတော့မရှိသေးပါတရာကျမ်းကိုကျွန်ုပ်တို့စတင်ရေးရပါမည်တို့မှာကအကြောင်းသားတွေမြမစာရေးသားတိုးတက်နိုင်ပြီစာရေးရရင်စကားမှာရိုးနိုင်ရင်အကောင်းဆုံးဖြစ်သည်အမှန်လည်းအမှန်ဆုံးဖြစ်သည်ရိုးနိုင်ရင်အကောင်းဆုံးဖြစ်သည်အမှန်လည်းအမှန်ဆုံးဖြစ်သည်သိကောင်းပါလေစကားစမ်းရင်စာရင်းမှပြီးအဓိပ္ပာယ်မပေါက်ပဲနေတတ်ပါမည်ဘိဗေပေါက်ရအရေးကြီးဆုံးဖြစ်သည်တို့ကြောင့်သကလုံးရိုးရိုးနဲ့ဝကြရှင်းရှင်းရေးတတ်ကိုဆရာဩဝါဒပေးလိုက်ခြင်းသည်လို့ဆရာကြီးကလမ်းညွှန်မှာကြားထားပါလေဒီနောက်ဆုံးဘက်ကတော့အရင်ပြထားတဲ့အထဲမှာမပါပါဘူးဒီမှာဒါအစုံကြီးပြည့်အောင်ဖြည့်ထားလိုက်တဲ့သဘောပါအရင်ဆယ်တန်းလို့ဟိုပရမနိတို့ပြထားတဲ့အထဲမှာအဲ့ဒီအစစ်ပြပြအောင်လုပ်တာရှင်းအပိုင်းမှာပဲပြီးတော့တာပါအဲ့တော့အဲ့ဒီလမ်းညွှန်ချက်တွေကိုကျွန်တော်တို့ကဆရာကြီးရဲ့တင်ပြစည်းရုံးချက်ဘယ်လိုကောင်းနေဆိုတာအစဉ်စဉ်စည်းရုံးပြီးတော့ရင်းသွားတဲ့အကြောင်းအရာလေးတွေနောက်တစ်ပိုင်းနဲ့တစ်ပိုင်းအချိန်ဆက်မိမိရေးသွားတာလေးတွေကိုဒါစာအရေးသားเนาะရေးသားနီးကလေးတွေတိုးတက်အောင်တိုးတက်လာအောင်ကိုယ်တိုင် create ခံစင်းလာနိုင်အောင်သူများစုစုပြည့်ပြည့်လုပ်တတ်တဲ့အလေးအကျင့်လေးရအောင်ကျွန်တော်တို့ကတစ်ဆင့်စီတစ်ဆင့်စီပြောပြပြီးတော့ကလေးတွေကိုပြောထောင်ပေးသွားရင်တို့ရေးတတ်လာမယ်တတိထားတတ်လာမယ်တော့အမားတွေရှာရတာပဲသူများအမားမြင်ရင်ကိုကသူများအမားမြင်ရင်အဲ့မားမျိုးကိုမလုပ်မိတော့အဲ့ဒီအလေးချင်းလေးတွေရလာဆိုပြီးတော့ကျွန်တော်သုံးသက်ပါတယ်ကျေးဇူးတင်ပါတယ်